မင်္ဂလာပါရှင်ကျော် Audio Book YouTube Channel ကနေကြိုဆိုလိုက်ပါတယ်နေ့စဉ်နေ့တိုင်းမှာစိတ်ဝင်စားဖွယ်ရာကောင်းတဲ့ဇာတ်လမ်းကောင်းတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးလျက်ရှိပါတယ်ဒီကနေ့မှဆိုရင်လေကျမတို့ပရိသတ်တွေကိုတင်ဆက်ပေးမယ့်ဇာတ်လမ်းကောင်းတစ်ပုဒ်ကတော့စာရေးဆရာမင်းဆက်ကရေးသားထားတဲ့နှစ်ဘဝချစ်သူဇာတ်လမ်းကိုအစအဆုံးတင်ဆက်သွားမှာဖြစ်ပါတယ်တင်ဆက်မှုကိုမစခင်မှာ Channel ကို Like and Subscribe နဲ့အားပေးဖို့တောင်းဆိုချင်ပါတယ်ဇာတ်လမ်းတစ်တွေတင်နိုင်သိရှိစေဖို့အတွက်ဘီနာနူတီခေါင်းလုံးကိုအချက်နှိပ်ထားပေးပါရှင်။စိမ့်ဆူလန်းဆန်းနေသောတောင်တန်းဒေသလေးတစ်ခုဟာအရှိမအနောက်သို့တွေ့တန်းနေတယ်။၎င်းတောင်တန်းအနီးရှိရေကန်လေးတစ်ခုကငြိမ်သက်နေတယ်။ပတ်ဝန်းကျင်ရှိအတန်တွေရလည်းငြိမ်သက်နေတယ်။တခါတခါကျင်းငတ်တွေအော်တန်ကိုကြားနေရတယ်။အဲ့ဒီနေရာကိုသူရောက်လာသည်မှမကြသေးဘူး။တကယ်တော့ဒီနေရာလေးကိုသူ့အနေနဲ့ရောက်ချင်၍ရောက်လာခဲ့ခြင်းမဟုတ်ဘူး။သူ့ရဲ့စိတ်ကလုံခြုံမှုကြောင့်သာသူရောက်လာခဲ့ခြင်းဖြစ်ပါတယ်။နေသူတိုင်းတယောက်မိမိနဲ့တပါးတည်းပါလာခဲ့တဲ့ကြောပိုးအိတ်ကိုအောက်ကိုချလိုက်တယ်။အဲ့ဒီအိတ်ထဲကပစ္စည်းတွေကိုတစ်ခုချင်းထုတ်ပြီးတော့ဘေးမှာစုပုံထားလိုက်တယ်။ပစ္စည်းတွေဟာရင်ငုံရာမှာတုံသောပစ္စည်းတွေဖြစ်လေတယ်။မိမိဝတ်ထားသောအဝတ်အစားတွေနဲ့လဲပြီးတော့ရင်ငုံအဝတ်အစားတွေဝတ်ဆင်လိုက်တယ်။ပြီးတော့မိမိရဲ့အဝတ်အစားတွေကိုကြောပိုးအိတ်ထဲပြန်ထည့်ပြီးခြုံတစ်ခုထဲမှာဝတ်ထားခဲ့လေတယ်။ပြီးတော့ရေအောက်ကိုဆင်းလာခဲ့တယ်။နေသူတိုင်းတယောက်ရေကန်ထဲကိုဆင်းလာခဲ့တယ်။တပြေးပြေးနဲ့ရေနှပ်ပိုင်းကိုရောက်လာတယ်။နေရဲ့အလင်းရောင်ကြောင့်ရေအောက်ကိုအလင်းပေါက်နေတယ်။သူ့အနေနဲ့အခုအချိန်ထိတော့ဘာအန္တရာယ်မှမတွေ့ရသေးဘူး။လက်ထဲမှာတော့မြားတနက်တစ်ခုလက်နှိပ်ဓမီတက်လက်လည်းပါလာတယ်။ဒီလိုနဲ့ရေကန်ရဲ့အလယ်ကိုရောက်လာတဲ့အခါအဆောက်အအုံပြတ်တစ်ခုလိုလမ်းမြင်နေရတယ်။အဲ့ဒီအချိန်မှာနေသူတွေက၎င်းအဆောက်အအုံနာကတ်သွားပြီးအခြေအနေကိုစောင့်ကြည့်လိုက်တယ်။ခဏကြာမှအဲ့ဒီအဆောက်အအုံထဲမှာရှေ့မျောမျောလေးတစ်ကောင်ထွက်လာခဲ့တယ်။အဲ့ဒါကြောင့်သူကကြောက်တုံးတုံးနာကပ်ပြီးပုံနေလိုက်ရတယ်။၎င်းရှေ့မျောမျောကောင်လေးကသူရိန်နားမှာကပ်ပြီးသွားလေတယ်။အရှိနာကြောက်တုံးနှစ်တုံးကြောင်ဝင်ရောက်ပြောက်ကွယ်သွားလေတယ်။သူရိန်နဲ့နောက်ထပ်ဘာတွေထွက်လာအောင်မလဲလို့ခဏဆောင်ကြည့်နေလိုက်တယ်။မကြလိုက်ပါဘူး။နောက်ထပ်တစ်ကောင်ထပ်ထွက်လာပြန်တယ်။ဒီတစ်ခါထွက်လာတဲ့အကောင်ရဲ့ပါးစပ်မှာကျိုးလိုအစကလေးတစားကြိုက်လာတာကိုတွေ့ရလေတယ်။ဒီလိုနဲ့သူရိန်လည်းသူ့နောက်မှာဖြတ်သွားတဲ့အကောင်လေးရဲ့ပါးစပ်မှာပါလာတဲ့အရာကိုတိတိကျကျကြည့်လိုက်တဲ့အခါရွှေဆွဲကြိုးလေးဖြစ်နေတာကိုတွေ့ရတယ်။သူရိန်လည်းအံ့ဩသောအကြည့်နဲ့ရှေ့မျောမျောအကောင်လေးကိုတေးသေးချာချာလိုက်ကြည့်နေမိတယ်။အဆောက်အဦထဲမှာတစ်ခုခုတော့ရှိလိမ့်မယ်။တိကျင်သောစိတ်နဲ့အထဲကိုဝင်ကြည့်ခြင်းနဲ့စိတ်ကထိမရအောင်ဖြစ်နေမိတယ်။အဲဒါကြောင့်ဘာပဲဖြစ်ဖြစ်ဆိုကအထဲကိုအရေးစွန်ပြီးဝင်လိုက်လေတယ်။အဆောက်အဦထဲရောက်တော့နေအောင်မရပဲမဲမောင်နေတယ်။သူရိန်နဲ့တမီထိုးကအထဲကိုဝင်ငယ်လေတယ်။အဆောက်အဦမှာနန်းဆောင်ပုံစံမျိုးဖြစ်နေတယ်။သို့တော့နှစ်ပေါင်းကြာခဲ့ပြီဖြစ်လို့ရှင်းမှုတွေမပြတ်ဖဲရှိနေလေတယ်။သူရိန်ကပတ်ဝန်းကျင်ကိုရှောက်ပြီးတမီနဲ့လိုက်ထိုးကြည့်လိုက်တယ်။အဲ့ဒီအခါအခန်းတစ်ခုထဲမှာအလင်းတန်းလေးတစ်ခုတံမြန်ထွက်လာတာကိုတွေ့လိုက်ရတယ်။သူတိုင်းလည်းဘာဖြစ်မှမသိလို့ထိတ်လန့်သွားလေတယ်။၎င်းအခန်းသားကိုကတ်သွားပြီးအခန်းထဲကိုလက်နှိပ်ဓမီနဲ့ထိုးကြည့်လိုက်တဲ့အခါအခန်းထဲမှာတက်တာနှလုံးကိုတွေ့လိုက်ရတယ်။အနားသို့တိုးပြီးကတ်ကြည့်လိုက်တဲ့အခါရှေးအောင်တက်တာတစ်လုံးဖြစ်နေတာကိုတွေ့ရတယ်။တက်တာရဲ့ပတ်တာရှေ့မှာချင်းသေးခေါင်းပုံနဲ့ချင်းသေးခေါင်းဤနှာခေါင်းမှာတန်ခွင်းတစ်ခုတက်ထားလေတယ်။၎င်းတက်တာမှာအဖုံးပွင့်နေပြီးအထဲမှာကြောက်တံပရံများနဲ့ရှေးအောင်ရွှေတွေဖြစ်တယ်။၎င်းအထဲမှာစိန်တလုံးရဲ့အလင်းပြန်မှုကြောင့်အလင်းနှန်းတစ်ခုထွက်ပေါ်လာခြင်းဖြစ်ကြောင်းလည်းတွေ့ရတယ်။တက်တာနောက်တစ်လုံးကိုဖွင့်ကြည့်ခြင်းနဲ့စိတ်ကြောင့်မနေနိုင်တော့ပဲမိမိမှာပါလာတဲ့တန်ကောက်ကလေးထုတ်ခါတောပေါက်ကိုကလန့်ပြီးဖွင့်လိုက်တယ်။တက်တာနဲ့ပွင့်မမျောလိမ့်မယ်မြင်လိုက်ရတဲ့မြင်ကွင်းကြောင့်သူရင်တယောက်အိယာမှာလန့်ပြီးအော်ကနိုးလာခဲ့တယ်။နေသူရင်တယောက်တကယ်လားအိမ်မက်လားဆိုသည်ကိုဝေခွဲပြီးမရနိုင်မဖြစ်နေတယ်။အဘဲကြောင့်ဆိုတော့သူရောက်နေသောနေရာဒေသဟာလေအိမ်မက်ထရာနေရာဒေသဖြစ်နေသောကြောင့်ပဲဒီအိမ်မက်မျိုးမြင်မှတ်ခဲ့ဒီမှာ3-4ချိန်မကတော့အိမ်မက်မြင်မှတ်တိုင်းလည်း၎င်းနေရာမှာပင်အဆုံးသက်သွားခဲ့ကြကြီးပဲအဲ့ဒါကြောင့်နေသူရင်တယောက်အိယာထဲမှာမထသည်ပဲစဉ်းစားနေမိတယ်၎င်းနေရာကိုမိမိသွားရန်စိတ်ဖြစ်ပေါ်နေမိတယ်စိတ်ထဲကလည်းတိုက်တွန်းနေတယ်လို့ခံစားနေရတယ်ငါသွားရင်တပည့်မောင်အေးကိုခေါ်သွားမှဖြစ်မယ်ငါတယောက်တည်းအဖို့မပါပဲသွားရင်မကောင်းဘူးမောင်အေးကလည်းဒီနေသားဆိုတော့သူနဲ့မှအဆင်ပြေမှာပါသူရင်တယောက်စိတ်ထဲကတွေ့ရင်အိယာမှာထလာခဲ့တယ်မိမိမှာဒီဒေတာကိုတစ်တော့အရာရှိလေးဘဝတည်းရောက်ရှိလာခဲ့သည်မှမကြသေးဘူးရောက်ချင်းပဲပတ်ဝန်းကျင်အားလုံးကိုလိလာခဲ့ပြီးဖြစ်တယ်၎င်းမျိုးသည်မြောက်ဒီမျိုးတို့သွားရလမ်းမှာရှိလေတယ်တောင်ကျနဲ့လည်းနေတယ်တစ်ဖက်နိုင်ငံမဲဆောက်မျိုးကိုသွားရလမ်းပေါ်မှာရှိတယ်အဲဒီဒေတာလူတို့အရောက်အပေါက်နေလေတယ်တစ်တော်တွေထူထပ်ပြီးဤဒေတာမှလူတွေကတက်ခုတ်ဝါခုတ်အလုတ်တွေသာလောက်ကင်ညာလေတယ်ဒီဒေတာကိုမိမိရောက်နေသည်မှာ6လပင်ပြေတော့မယ်ဒီဒေတာကိုမရောက်မီရန်ကုန်မှာနေစဉ်ကလည်းဒီဒေတာရဲ့ပတ်ဝန်းကျင်အကြောင်းကိုအိမ်မက်ထဲမှာမကြာခဏမှတ်လိရှိတယ်
အခုတော့ဒီဒေတာကိုမိမိအမှန်တကယ်ရောက်ရှိနေခဲ့ပြီမဟုတ်ပါလားအလောက်တာဝန်နဲ့ပြောင်းရွှေ့လာခဲ့ရတော့လေအိမ်မက်ထဲမှာဒေတာဖြစ်နေတယ်နေသူတွေအံ့ဩနေမိတယ်ငါရဲ့မတိစိတ်ကများနှိုးဆော်နေလို့များလားဒါမှမဟုတ်မိမိကံကြမ္မာကြောက်မယ်လားမသိဒီဒေတာကိုတွန်းပို့နေတယ်လို့ဖြစ်နေပြီလားလို့ထင်မိတယ်ဆရာလေးဘိုးတရဲ့အရှိဘမှာသူ့ကိုလှမ်းခေါ်တန်းကြားလိုက်ရတယ်ဒီအတန်းကိုသူမှတ်မိနေတယ်မောင်အေးရဲ့အတန်းပဲမောင်အေးဘာဖြစ်လို့လဲမနဲ့အစောကြီးပါလားငါလဲနိုးနေပါပြီကွာဆရာလေးဒီမှာဧည့်သည်လာပို့တာပါမောင်အေးပြောလိုက်တဲ့စကားကြောင့်အံ့ဩသွားလေတယ်ဒီတော့ဒီတောင်ထဲမှာငါမှအသိမရှိပါဘူးဘယ်ရများပါလဲသူရိန်တယောက်ကိစ္စတွေပြီးပြအောင်လုပ်ပြီးနောက်အိမ်ရှိကိုထွက်လာခဲ့တယ်အိမ်ရှိရောက်တော့ဧည့်သည်ကိုတွေ့လိုက်ရတဲ့အခါပို့ပြီးတော့လေအံ့ဩသွားရလေတယ်ဧည့်သည်ကမိန်းကလေးတယောက်ဖြစ်နေတယ်အဝေးကနေလှမ်းမြင်နေရတာမို့တဲကွဲစွာမမြင်တွေ့ရသေးဘူးတကယ်တော့မိမိဘိုတဲနဲ့ဝင်းတကားခြံကအနှင်းငယ်အလှမ်းဝေးတာကြောင့်တေးသေးချာချာတဲကွဲစွာမမြင်ရသေးဘူးမောင်အေးဘယ်ရလဲကွအဲ့ဒါတော့ကျွန်တော်လည်းမသိဘူးဆရာလေးနာမည်မင်းနေလို့လာပို့တာပါခေါ်ခဲ့လေကွဟုတ်ကဲ့မောင်အေးလည်းပြောပြီးဘိုတဲရဲ့ခြံနှောင်းကိုသွားပြီးရက်နေတဲ့မိန်းကလေးကိုသွားပြောတယ်မောင်အေးကရှေ့မှဦးဆောင်ပြီးအမျိုးသမီးကိုခေါ်ခဲ့လေတယ်အနောင်ကိုရောက်တဲ့အခါမှာအင်းတော်တော်လှတာပဲဒီဒေသကိုရောက်ကြရတခါမှလည်းမမြင်မိပါလားကိုလုံးကိုပေါင်းနဲ့အရက်အမောင်ကကြည်ကောင်းနေတယ်အင်းစိုးမျက်နှာနာတို့ကိုလုံးနဲ့အရက်အမောင်ကြောင့်ကြည့်လို့ကောင်းကောင်းဖြင့်ကြည်နေလိုက်သည်မှာတရားအကုသူမခေါ်နေသည်ကိုမကြပဲကြည်နေသည်မှာမြင်းမြကြသွားမှမသိတော့နောက်ဆုံးခေါ်လိုက်တော့အတန်ကြောင့်လန့်သွားပြီးတော့ဟုတ်ကဲ့ပြောပါခင်ဗျာကျွန်တော်ဗာများအကူအညီပေးရမလဲမိမိအနာကိုရောက်လာတဲ့ဧည့်သည်အမျိုးသမီးကိုနေသူတိုင်းကခရီးဦးကျော်နှုတ်ဆက်လိုက်တယ်ကျမဒီနာရွာပါကျမလည်းဧည့်သည်ပါပဲကျမကြီးစီယာမပါကျမဒီကအကိုကိုမြင်လိုက်ရတာကိုအရင်အော်မိတယ်ကျမနာမည်ကမတ်နေရှိပါဒီနာတော့ဝိုင်းမှာရန်ကုန်ကဧည့်သည်တအူရောက်နေတဲ့ကြားလို့ကျမရဲ့အတိတွေကများဖြစ်နေမလားလို့လာပြီးတော့မိတ်ဆက်တာပါအခုလို့ကျမအပေါ်အရေးတယူအိတ်ခန္ဓာကိုကျေးဇူးတင်ပါတယ်နေတယောက်ကျေးဇူးတင်စကားပြောပြီးစိတ်ထဲမှာအရင်နှီးဆုံးလူတယောက်နဲ့ပြန်တွေ့ရတယ်လို့ခံစားနေမိတယ်ဘာကြောင့်လဲဆိုသည်ကိုတော့ပြောမပြတတ်ဘူးနေသူတိုင်းကလည်းမင်းကလေးပြောတာကိုနားထောင်ပြီးစိတ်ထဲမှာတော့သူ့ကိုအရင်နှီးဆုံးသူတအူကိုတွေ့ဘူးသလိုခံစားနေရတယ်သူမကိုတော့ဖွင့်မပြောဒါပေမဲ့မပြောဘဲလဲမနေနိုင်ဖြစ်နေလို့တရားညီမကိုတနေရာမှာတွေ့ဘူးသလိုခံစားနေရတယ်ဘယ်မှလဲဆိုတာကိုတော့စဉ်းစားလို့မရဘူးဟုတ်တယ်အကိုညီမလည်းဒီအတိုင်းပဲခံစားရတယ်ဘယ်မှာတွေ့ခဲ့တယ်လဲဆိုတာစဉ်းစားမရဘူးဖြစ်နေတယ်တယောက်နဲ့တယောက်နာမည်တွေမိမ့်မဆက်သေးပဲစဉ်းစားနေလို့လည်းမပြီးသေးဘူးကျွန်တော်အားပဲစပြီးမိတ်ဆက်ပါမယ်ကျွန်တော်နာမည်နေသူရိမ်မှာဒီနယ်ကိုပြောင်းလာတဲ့တက်တော်အရာရှိပါကျွန်တော်ရောက်တာ6လမပြည့်သေးပါဘူးရန်ကုန်ကနေပြောင်းလာတာပါမိဘတွေကတော့ရန်ကုန်စားတီးပါကျွန်တော်အကြောင်းကတော့ဒါပါပဲခင်ဗျာကျမနေပါဒီနယ်ကိုရောက်နေတာတော့ကြာပါပြီကျမ်းမရင်မှုပါစားတီးကတော့ပသိန်းစားတီးပါပဲမိဘတွေကတော့မရှိတော့ပါဘူးဒါဆိုရင်ရတော့ပါပြီနော်အကိုကိုမြင်ရင်အကိုရင်တယောက်လိုစိတ်ထဲမှာခင်မဲမိတယ်မိတ်ဆွေဟောင်းတယောက်ကိုပြတ်တွေ့ရတယ်လို့မျိုးလေစိတ်ထဲမှာခံစားရတယ်အရန်လဲဝမ်းသာမိပါတယ်သူရင်တယောက်နေပြောနေသည်ကိုနားထောင်နေတော့လဲစိတ်ကမှုတနေရာကိုရောက်နေတယ်လို့ခံစားနေရတယ်နေသူရင်တယောက်တတိပြန်ဝင်လာပြီးတော့အော်ဟုတ်ကဲ့ပါကျွန်တော်လည်းမနေကြီးလိုပါပဲတွေ့ရတာဝမ်းသာမိပါလေဘာပဲဖြစ်ဖြစ်လေကျွန်တော်တို့နှစ်ယောက်စလုံးဧည့်သည်တွေဆိုတော့တယောက်ကိုတယောက်ကူညီရမှာပေါ့တရားမနေကြီးလေလိုအပ်တာရှိရင်အကူအညီလိုရင်ပြောပါရွာတရားဆိုတော့ဒီကောင်မောင်အေးလည်းရှိနေတာပဲမှားလို့ရပါတယ်ကျွန်တော်ကတော့ရွာပြင်ဖို့တဲမှာအမြင်ရှိပါတယ်ဟုတ်ကဲ့အခုလိုကြားရတာကျမဝမ်းသာတယ်နောက်မှပဲလာပြီးစကားတွေအများကြီးပြောတော့မယ်အခုတော့မိတ်ဆက်ရလို့ဝမ်းသာပါတယ်ကျမလည်းအလုပ်ရှိလို့ရွာထဲပြန်လာအောင်မယ်ကိုသူတွေမောင်ရီတယောက်ဆီယာမလေးပြောနေတော့စကားတွေကိုနားထောင်ရင်းနဲ့ချန်ထိတ်မှဆောင်းနေတယ်ဆီယာမလေးကိုသူလိုက်ဖို့ရအောင်မယ်မဟုတ်ပါလားဆီယာမလေးပြန်လာတာနဲ့မောင်ရီကဆီယာမလေးပြန်တော့မလားဟုတ်ကဲ့ကျွန်တော်ပြန်လိုက်ပို့ပေးပါမယ်အဲ့ဒီအချိန်မှာသူရိန်ကဆီယာမလေးကိုလှမ်းပြီးခေါ်လိုက်တယ်မတ်နေဆီယာမလေးကသူရိန်ခေါ်တန်းကြလို့လှည့်ကြည့်လိုက်တယ်မနှက်ပြန်တနင်္ဂနွေဆိုတော့ကျွန်တော်လာခဲ့မယ်နေသူရိန်ကသူရိန်လှမ်းပြောလိုက်တဲ့စကားကိုသူရိန်အားနှစ်လိုပဲအကြည့်နဲ့ကြည့်လိုက်ရင်လည်းခေါင်းညင်ပြလိုက်တယ်သူရိန်တယောက်မနေကြီးပြန်ကြည့်လိုက်တဲ့အကြည့်ကိုအထိပ်ပဲပါတော့မျက်လုံးဖြစ်ကြောင်းသိလိုက်တယ်နေကြီးအားမျက်စိအောက်မှာပျောက်ကွယ်သွားတဲ့အထိကြည့်နေမိလေတယ်ယခုမှတွေ့ရတဲ့နေကြီးတယောက်ကိုကာလာကြာမြင့်စွာတွေ့ခဲ့ရတော့သူတယောက်လိုစိတ်ထဲမှာခံစားမိသည်ကိုသူမလွယ်ပြီးမြည်သူကသိနိုင်မှမည်နီဒီညမောင်အေးကိုဘိုးတဲသူခေါ်ထားတယ်သူ့ကိုဒီကိုလာဖို့အတွက်အစားအသောက်နဲ့မြားခေါ်ရလေတယ်ဒီနေ့အမဲရထားသည်ညကြရင်စကားပြောရင်စားကြရအောင်ဒီညလာခဲ့ဖို့မှားထားလေတယ်တကယ်လဲသူအမဲပြစ်ထွက်ခဲ့တယ်အမဲပြစ်ရင်နဲ့သူမမျောလင့်တော့
နေရာလေးတစ်ခုကိုရောက်ခဲ့လေတဲ့ဒီနေရာလေးကိုသူဘလို့ရောက်သွားမှမသိလိုက်ဘူးသူ့အဖြစ်ကဒီလိုသူတိုင်းကအလုပ်သမား၄-၅ယောက်ကိုကြိုတင်ပြီးတော့ခေါ်ထားလေတယ်ဘာကြောင့်လဲဆိုတော့ဒီနေ့တောထဲသွားပြီးတော့တစ်တွေကိုတိုင်တာမယ်ခုတ်သိမ်းသည့်အပင်ကိုခုတ်လဲပြီးမခုတ်သိမ်းသည့်အပင်တွေကိုခြံခတ်သိမ်းရင်ခြံခတ်ရန်အတွက်ပင်ဖြစ်တယ်သူတိုင်းတယောက်အလုပ်သမားတွေကိုစောင့်နေရင်းနဲ့အတွေးရင်ကြောမှာနှမျောနေမိတဲ့ဆရာလေးကျွန်တော်တို့ရောက်ပြီးခြံဝတ်မှာအလုပ်သမားတွေစောင့်နေတယ်အလုပ်သမားတယောက်လာခေါ်မှမင်းသူတတိဝင်မိတယ်အော်အေးသူ့ကိုလာခေါ်နေသူမှမောင်ကျိန်ဖြစ်လေတယ်မောင်ကျိန်ကအလုပ်သမားခေါင်းဆောင်တယောက်ဖြစ်လေတယ်အလုပ်သမားတွေလိုချင်ရင်မောင်ကျိန်ကိုပြောလိုက်ရုံသာဖြစ်တယ်မောင်ကျိန်လာခေါ်မှသူ့အတွေးစားကိုဖျက်လိုက်ပြီးယူစရာပစ္စည်းတွေကိုယူပြီးတကားတွေပိတ်ခါမောင်ကျိန်နဲ့အတူတောထဲဝင်ငယ်လေတယ်အရှိမသွားနေသူမှအလုပ်သမားတယောက်ဖြစ်ပြီးတော့ဒီတောကိုကျွမ်းကျင်မိတာဖြစ်တယ်တနေရာအရောက်မှာသူရင်းတယောက်တစ်ပင်တပင်ကိုလှမ်းကြည့်လိုက်တဲ့အခါအလွန်ထူးခြားပြီးအလွန်ကြီးမားတဲ့အပင်တပင်ဖြစ်နေလေတယ်အဲ့ဒီအပင်ကကညမင်းကြီးဖြစ်လေတယ်အပင်ကြီးမှာလူလေး9ယောက်ဖက်ဆံမြတ်ကြီးမားလာတယ်သို့တော့အပင်ရဲ့ခါးလေလောက်မှအောက်ခြေအထိတဝက်ထိချိုင်ဝင်နေသည်ကိုတွေ့ရလေတယ်ချိုင်ဝင်နေတာကလည်းဓာတ်နဲ့ချိုင်နှမ်းတယ်လို့မျိုးသို့မဟုတ်ရေတိုက်စားပြီးချိုင်ဝင်နေတာမျိုးဖြစ်နေတယ်ဒီအပင်ကြီးကိုကြည့်ပြီးသူရင်းတယောက်စိတ်ဝင်တစားကြည့်နေမိလေတယ်အဲ့ဒီအခါမောင်ကျိန်ကဆရာဒီအပင်ကနှစ်တရာကျော်ပြီအခုထိဒီအတိုင်းပဲဒီအပင်ကရာဇဝင်ရှိတယ်ဒီအပင်ကိုဘယ်သူမှမခုတ်ကြဘူးခုတ်လဲမခုတ်ရေးကြဘူးဘလို့ရာဇဝင်ရှိတာလဲအကောကိုတီးတယ်လို့ပြောပြပေးပါလားဒီလိုဆရာအရင်ကတစ်တော်အရာရှိတယောက်ရောက်ဖူးတယ်ဒီအပင်ကိုခုတ်ဖို့ဆိုပြီးအလုပ်သမားတွေကိုတာဝန်ပေးတယ်အလုပ်သမားတွေကနေခန်းဆိုတော့ဒီအပင်အကြောင်းကိုသိတယ်ဒါပေမဲ့ဆရာရဲ့စကားကိုမလွန်ဆန်နိုင်လို့ဘာမှပြန်မပြောကြဘူးဒါပေမဲ့အလုပ်သမားခေါင်းဆောင်ကသူ့ဆရာကိုသတိတော့ပေးတယ်ဒီအပင်အကြောင်းကိုနည်းနည်းပါးပါးပြောပြတာပေါ့သူဒါကိုသူ့ဆရာမယုံဘူးလေဒါနဲ့နောက်တနေ့အပင်ကိုခုတ်ဖို့အလားမှာရှေ့ဆုံးကအလုပ်သမားသူ့ရှေ့ဆယ်ပေအကွာလောက်မှရွှေရောင်အစင်းရှိတဲ့ငွေကြီးတစ်ကောင်တွေ့တယ်အဲ့ဒီငွေကရှေ့ဆုံးကသွားတဲ့လူကိုပေါက်လိုက်တယ်ဒါကိုကြံတဲ့လူတွေကမြင်တော့ရွှေရောင်အစင်းရှိတဲ့ငွေကြီးကိုတီးနေတာကြောင့်အားလုံးလာရလန်းအတိုင်းပြန်ပြေးကုန်ကြတယ်တတော်ရာရှိလေသူကိုယ်တိုင်မြင်လိုက်ရတဲ့မြင်ဝင်ကြောင့်တုံလုံးခြောက်ချပြီးဒီအပင်ကိုမခုတ်ဖြစ်လိုက်ဘူးနောက်တော့တက်တော့အရာရှိလေဒီကပြောင်းသွားတော့တာပဲမောင်ကျိန်ကနေသူတွေကိုဆက်ပြီးပြောလိုက်တဲ့ဒီအပင်မှာအဆောင်ရှိတယ်ဆိုတာတရွာလုံးကသိကြတယ်အဲ့ဒီကလေးကဒီအပင်ကိုဘယ်သူမှမခုတ်ကြတော့ဘူးဒီနေ့ထိပါပဲဗျာနေသူရင်တယောက်ဒီအပင်ကိုကြည့်ပြီးတော့စိတ်ထဲမှာတဦးတယောက်ကိုမြင်ရတယ်လို့အာယုံထဲမှာအတိတ်ဘဝကိုပြန်ပြီးတော့မြင်အောင်နေတယ်လို့မျိုးခံစားနေရတယ်တခဏတာစိတ်အာယုံလွင့်မြောက်မှုကိုအတိစိတ်ကပြန်နေထိန်းချုပ်နိုင်လို့တတိအပြောင်းဝင်လာကအနားမှာရှိနေတဲ့တပည့်တွေကိုကြည်လိုက်မိတယ်တပည့်တွေကသူတို့စီကပိန်ကြီးကိုကြည့်ပြီးစိတ်ဝင်စားကြည့်နေတာကိုတွေ့လိုက်ရတာနဲ့မင်းမြန်ချင်းမပြုတ်ကြပဲဆရာထံမှထွက်ပေါ်လာမယ့်စကားကိုသာမျှော်နေကြလေတယ်ဒါကိုနေသူရင်တယောက်သတိထားမိလို့ကဲမောင်ကျိုင်မင်းတပည့်တွေကိုတာဝန်တစ်ခုပေးလိုက်ပါဒီရပင်ကိုခြံခတ်ပြီးစားတန်းတစ်ခုချိတ်ဆွဲလိုက်ပါညီသူမျှဒီရပင်ကိုမခုတ်ရလို့ဟုတ်ကဲ့ပါဆရာလေးကြံပင်တွေကိုဆက်ပြီးလေ့လာ၍လှုပ်เสียရှိတာတွေကိုလောက်ကင်လိုက်ရတာကြောင့်ပင်ပန်းပြီးဆက်လုပ်ခြင်းနဲ့စိတ်တွေမရှိတော့သဖြင့်စောစောအလုပ်သိမ်းကပြန်ခဲ့ကြလေတယ်နေသူရင်တယောက်ဖို့တဲကိုပြန်ရောက်တဲ့အခါစိတ်ထဲမှာမလန်းဆန်းမဖြစ်နေတယ်တော်ထဲမှာတွေးခဲ့ရတဲ့တစ်ပင်ကြီးကိုစိတ်ထဲမှာတမျိုးဖြစ်နေမိတယ်ဒီအပင်ကိုမိမိရင်းနှီးစွာတွေ့မြင်ဘူးသူတယောက်လိုခံစားနေရတယ်သို့တော်မြည်သည့်အချိန်ကဖြစ်တည်ဖို့တော့ပြောမပြတတ်ဘူးငါဘာဖြစ်လို့များဒီအပင်ကြီးကိုစိတ်ဝင်စားနေပါလိမ့်ဒီအပင်ကိုတွေးလိုက်ရတဲ့အချိန်စိတ်ထဲမှာတမျိုးကြီးပဲအေးလေဒါတွေသာတွေးနေရင်ငါယူသွားနိုင်တယ်ဒီတော့မတွေးတာပဲကောင်းပါလေဒီနေ့ညမောင်အေးလာရင်ဒီအပင်အကြောင်းကိုမေးကြည့်ရမယ်မောင်အေးကဒီရွာချက်မြုပ်ဆိုတော့သူသိနိုင်တယ်မောင်အေးခေါ်လာတဲ့ဆီယာမလေးနေကြီးကိုလည်းမြင်ကြရစိတ်ထဲမှာတမျိုးပဲသူကလည်းဘာကြောင့်ငါ့ကိုတွေးချင်ရတာလဲဒါတွေကိုတော့မောင်အေးလာမှမေးကြည့်မယ်တောင်ကျေရွာလေးဖြစ်လို့ညနေ9 နာရီဆိုရင်မှောင်လာတယ်နေသူတိုင်းတယောက်မောင်အေးလာအောင်မျှော်နေမိတယ်ဒီနေ့မောင်အေးလာအောင်လေသူကမလုံးပေးပြီးခေါ်ထားတယ်ဆက်သားမိဖုံးနဲ့ရန်အရက်တိုက်မယ်လို့ပြောထားတယ်မောင်အေးကဆီယာမလုံးပေးပြီးခေါ်မှန်သိနေတယ်သို့တော်လည်းသူ့ဆီယာခေါ်တဲ့အခါတိုင်းလာနေကြမို့ဆီယာဘာပဲပြောလာရမယ်မဟုတ်ပါလားမောင်အေးရောက်လာတယ်ဆီယာကျွန်တော်ရောက်ပြီမောင်အေးကချမ်းဝါမှလှမ်းပြီးအတန်ပေးလိုက်တယ်မောင်အေးလာလေးငါစောင့်နေတယ်အချိန်မှည6 နာရီထိုးတော့မယ်ပတ်ဝန်းကျင်ကနေမှောင်နေပြီအေးဓာတ်ကလည်းလွှမ်းခြုံလာပြီဒီလိုအချိန်မျိုးမှာဆက်သားမိဖုံးနဲ့ရန်လေးတစ်ပတ်2 ပတ်လောက်ချလိုက်ရရင်အတော်ပဲမဟုတ်လားအခုမောင်အေးလာပြီဆိုတော့သူရင်တယောက်ရင်တွေအိုးတဲ့သူရင်တွေထဲနေတယ်မောင်အေးဝင်လာပြီးဆရာဘာတွေလုပ်နေတာလဲမင်းလာရင်စားဖို့ဆက်သားမိဖုံးနေတယ်လေရင်တွေလေးထည့်ထားတဲ့ဒီမှာရန်လေးဝယ်ထားတဲ့ဟာဆရာကလေဒါတွေမလိုပါဘူးဗျာဖဲ့ကျွန်တော်လုပ်လိုက်မယ်
ဆရာသားအပြင်မှာသွားထိုင်နေပါဒါတွေကျွန်တော်တာဝန်ထားလိုက်ပါအေးပါကွာမင်းလာမှပဲငါနားရတာပေါ့ငါအပြင်ကပဲစောင့်နေတော့မယ်သူ့ဆရာပြောပြီးထွက်သွားတယ်မောင်ကြီးတယောက်ကအလောက်ကိုင်းကြံခဲ့တယ်သူတိုင်လဲဝေယနာမှာအစင်းသင်းချထားတဲ့ကလထိုင်မောင်ဝင်ထိုင်ရင်အရှိကိုငေးကြည့်နေမိတယ်မိမိရဲ့ဘိုးတိတ်ကလေးကတောင်ကြီးရင်းမှရှိနေလို့ပတ်ဝန်းကျင်မှာတိတ်ဆိတ်နေတယ်အိမ်ရှိမှာမီးပုံလေးတစ်ခုထွန်းထားတယ်မောင်အေးလိုက်ရင်ထိုင်ရင်စကားပြောရန်အတွက်စောင့်ဆိုင်နေလေတယ်ခဏကြာမှမောင်အေးတယောက်လင်းမတစ်ချက်နဲ့ရင်နွေးဦးကိုကိုင်းကထွက်လာတာကိုတွေ့လိုက်ရတယ်ဆရာပြင်းနေပြီလားမပြင်းပါဘူးကွာမင်းရောက်နေပြီပဲငါမှစကားပြောပေါ်ရပြီပဲအားလုံးပြီးခဲ့ပြီလားလာဆရာကူပေးမယ်သူရင်တယောက်မောင်အေးရှူလာတဲ့လင်းမနဲ့ရင်နွေးဦးကိုလှမ်းယူလိုက်ပြီးမိမိအနားမှာရှိတဲ့စပွဲပေါ်ကိုတင်ပေးလိုက်တယ်နောက်သူကအခန်းထဲဝင်သွားပြီးရန်တလုံးယူလာခဲ့တယ်ရန်ကတော့သူကြိတ်လာတာမဟုတ်ဘူးဧည့်သည်တွေလာရင်အိတ်ခံမှုအတွက်ဖြစ်တယ်အခုတော့မောင်အေးကိုအိတ်ခံရမယ်မဟုတ်ပါလားနေသူတွေတယောက်မောင်အေးပေနာထိုင်ကုန်မှာဝင်ထိုင်လိုက်တယ်ဆရာလေးဒီနေ့တနေ့လုံးဘာဖြစ်နေရလဲမျက်နှာလည်းမကောင်းပါလားအေးကွာငါလည်းကိုဘာဖြစ်နေမှမသိဘူးတခုခုကိုသိကျင်နေတယ်လို့ပဲဆရာဘာသိကျင်နေတာလဲကျွန်တော်ပြောပြမယ်လေမင်းကိုဆရာတခုမေးမယ်ဒီရွာဟာအရင်ကဘာရွာလို့ခေါ်တယ်လဲတောင်သာရွာလို့ခေါ်ပါတယ်ဒီနေရာဒီဒေသကိုငါစိတ်ထဲမှာသိနေတယ်လို့ပဲအရင်ကရောက်ဘူးတယ်လို့လည်းခံစားနေရတယ်ပြီးတော့ဟိုကညင်မင်းကြီးရဲ့ရေအိုင်ရဲ့ဒါတွေကိုလည်းသိနေတယ်လို့ပဲဆရာအရင်ကရောက်ဘူးလို့လားဒါမှမဟုတ်ကလေးဘဝတုန်းကရောက်ခဲ့လို့လားအဲ့ဒါတွေတခုမှမဟုတ်ဘူးငါစိတ်ထဲမှာတော့ဒီဒေသဟာမစိမ့်တယ်လို့ပဲဒါဆိုဆရာအရင်ဘဝတုန်းကဒီရွာသားဖြစ်လိမ့်မယ်မောင်အေးကနောက်ပြောင်တဲ့သဘောမျိုးနဲ့ပြောလိုက်တယ်ဒါအိုပင်ဆရာကအေးဖြစ်နိုင်တယ်မင်းပြောတာသူတိုင်းကထောက်ခံစကားပြောလိုက်တယ်ဒါပေမဲ့လည်းမင်းပြောသလိုမျိုးဒီရွာသားမဟုတ်ဘူးကွာဒါတွေထားလိုက်ပါတော့ကွာဒီရဲ့အကြောင်းပြောရင်ဝေးလေလေဖြစ်နေလိမ့်မယ်ဆရာသိကျင်တာတခုတော့မင်းပြောပြပါကျွန်တော်ငငယ်တုန်းကအဖိုးကခဏပြောပြတာတော့ရှိတယ်ပုံမြင်လိုပေါ့ဒါပေမဲ့လည်းအဖိုးကခဏပြောပြတော့ကျွန်တော်မှတ်မိနေတယ်ဆရာအနေနဲ့ယုံကြည်မယုံကြည်ရင်တော့ပုံမြင်လိုပဲမှတ်လိုက်ပေါ့အဲ့ဒီအခါမှာသူတိုင်းကမောင်အေးရပြောမှသာပြောစမ်းမမင်းဘာပဲပြောငါယုံနေမောင်အေးရရင်နွေးချမ်းခွက်တဲ့သူရင်နွေးချမ်းတွေထဲကသူတိုင်းထံကိုလှမ်းပေးလိုက်တယ်သူကိုယ်တိုင်နဲ့တစ်ခွက်ငှဲ့ကလဲချောင်းတစ်ချက်ရှင်းလိုက်ပြီးတော့မှဒီလိုဆရာရဲ့ကျွန်တော်အဖိုးကပြောတာကတော့လို့အစချီပြီးပြောလိုက်လေတော့တယ်ဟိုးတစ်ချိန်ကဒီနယ်မြေလေးမှာနန်းဆိုင်တဲ့မျိုးကြီးတစ်မျိုးဖြစ်ခဲ့ပြီးနယ်မြေကိုအုပ်စိုးသူမှာဘရင်မတစ်ယောက်ဖြစ်တယ်ဒီနယ်မြေကအရင်ကရွှေဝင်စတဲ့ရတနာတွေထွက်ရှိခဲ့တယ်ကြောက်တံဗရမများလည်းထွက်ရှိလို့တခြားတိုင်းပြည်တွေကလိုချင်နေကြတယ်ဒီလိုနဲ့တနေ့မှာတခြားတိုင်းပြည်တစ်ပြည်မှာဘရင်နန္ဒသူသည်အိမ်ဒီချင်းတိုင်းပြည်ကြီး၃ခုကိုစစ်ပွဲဆင်နွှဲတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့သူရဲ့တိုင်းပြည်ကိုလည်းငြင်းဝအောင်လုံနှဆောင်နိုင်ခဲ့တယ်သို့တော်သူရဲ့ခမဲတော်မတိဆုံးခင်ကလေးကထောင်ထားချားနာခဲ့တဲ့နေစားမလေးမနောဟရီအုပ်စိုးတဲ့အေးတင်မျိုးကလေးကိုတော့မသိမ်းပိုက်နိုင်ခဲ့ဘူးအဲ့ဒါကြောင့်ဘရင်နန္ဒသူကအေးတင်မျိုးကိုသူ့ရဲ့တပ်သားတွေနဲ့ဝိုင်းရံထားခဲ့တယ်အေးတင်ဘရင်မနောဟရီကလည်းသူ့ရဲ့တပ်သားတွေကိုကြမ်းကြမ်းခန်းခန်းပြန်လေခုခံခဲ့တယ်တနေ့မှာတော့ဘရင်နန္ဒသူကနေစားမလေးမနောဟရီထံသို့တန်တမန်အဖွဲ့တစ်ဖွဲ့ကိုစေလွှတ်လိုက်ပြီးတော့နေစားမလေးမနောဟရီထံကိုအေးတင်မျိုးသူမျိုးသားတွေအညံ့မခံမှာကမြို့ရိုးပြတ်မျှော်စင်ရေးတိုက်စတီတို့ကိုတမိုင်းမှပျောက်ကွယ်သွားအောင်တိုက်ခိုက်ဖျက်ဆီးပစ်မယ်လို့ရာဇသံပို့လိုက်တယ်။နေစားမလေးမနောဟရီကပြုံးလိုက်ပြီးတန်တမန်တွေကိုမင်းတို့ဘရင်ကိုပြောလိုက်ပါငါနာမည်ကိုလာတိုက်ရင်မင်းတို့သာစောက်ရုံမှာငါတို့မှလက်နက်အင်အားလူအင်အားနဲ့သူရဲကောင်းတွေအများကြီးရှိတယ်။ငါစိုးမိုးအုပ်ချုပ်နေတဲ့လာပေါင်းများစွာထက်ပို့ပြီးနေနိုင်တဲ့ရိတ်ခါတွေလည်းအလုံးအလောက်ရှိတယ်လို့တတော်ဦးတင်လိုက်ပါငါတို့ငတ်မသေးပဲသူပဲစစ်ပန်းပြီးစစ်ရှုံသွားနိုင်မယ်လို့မင်းတို့ဘရင်ကိုရှောက်လိုက်ပါပြီးတော့ရဲတိုက်ကိုဖြိုးနိုင်မှမြို့ရိုးကိုဖောက်နိုင်မယ်လို့လည်းရှောက်တင်လိုက်ပါလို့နေစားမလေးကအကြောင်းပြန်လိုက်တယ်နေစားမလေးပြောလိုက်တဲ့စကားကိုတန်တမန်တွေကမျက်မှောင်ကုတ်စဉ်းစားပြီးတော့ပြုံးလိုက်ကြတယ်သူတို့ပြုံးရတဲ့အကြောင်းရင်းကရဲတိုက်ကတောင်ကုန်းပေါ်မှာရှိနေပြီးမြို့ရိုးကအောက်အနှိမ်မှာရှိနေတယ်ဘလို့လုပ်ပြီးရဲတိုက်ကိုအရင်ဖြိုးပြီးမြို့ရိုးကိုဖောက်လို့ရမှလဲမြို့ရိုးကိုဖောက်ပြီးမှသာရဲတိုက်စီရောက်မှပေါ့လို့လဲတွေးနေမိကြတယ်အဲ့ဒါကြောင့်နေစားမလေးမနောဟရီယာလက်ကိုမြှောက်လိုက်ပြီးတင်ရတန်တမန်တူပါစကားအထိပ်ပဲဖော်သူတူမဟုတ်ပါဘူးငါမိန်နာကိုသာတင့်ဘရင်ကိုပြန်လျှောက်လိုက်ပါလို့ပြောလိုက်တယ်တန်တမန်အဖွဲ့ပြန်သွားပြီးတော့သူတို့ရဲ့ဘရင်နန္ဒသူထံသို့အကြောင်းစုံကိုလျှောက်တင်လိုက်ကြတယ်ဘရင်နန္ဒသူကတန်တမန်တွေလျှောက်လာတော့ပထမဆုံးစကားကိုကြားရပြီးဒေါသထွက်နေလေတယ်နောက်ပိုင်းမှာစကားတွေကသူ့ကောင်းနဲ့ရောက်မလာဘူးအဲ့ဒါကြောင့်ဘရင်နန္ဒသူက3ရက်တိုင်အပြင်းအထန်တိုက်ခိုက်တယ်မနောဟရီရဲ့ရဲမှတ်တွေကလည်းနေစားမလေးရတော့ဘရင်နန္ဒသူမဖြစ်နိုင်တဲ့အလုပ်ကိုလှုပ်ခိုင်းလိုက်တာပဲဒီနမီကိုသူဘလို့မှပေးအပ်မှာမဟုတ်ဘူးဆိုတာသူစကားကပြလိုက်တာပဲသူဖခင်ထံမှာတို့သစ္စာရှိ
အမှုထမ်းခဲ့တယ်လို့အခုနေစားမှလေမနောဟရီအပေါ်လေတစ္ဆာရှိစွာဆက်ပြီးတော့အမှုထမ်းကြမယ်လို့စိတ်ဆုံးဖြတ်ထားကြတယ်ဘယင်နန္ဒသူက3ရက်တိုင်အပြင်းရန်ထန်တိုက်ခိုက်တော်လဲမအောင်မြင်လို့တလကြာတဲ့အခါတန်တမန်အဖွဲတစ်ဖွဲထပ်မံပြီးတော့စီးလွတ်ပြန်တယ်အေတင်မျိုးကိုထွင်းဖောက်ဝင်ရောက်နိုင်မှုအတွက်အပြင်မှာဝိုင်းရံထားသည်မှာနန်းဆန်သက်တဝက်မြကုံရင်ကုံသွားပါစီဆက်ပြီးဝိုင်းရံထားမယ်လို့လေတန်တမန်တွေကိုပြောကြားလိုက်ပြန်တယ်ဒီအတိုင်းသာကြက်ညံ့ခံတိုက်နေရင်အေတင်မျိုးတစ်မျိုးလုံးအစာရည်စာငတ်ပြီးတော့ပြကျသွားအောင်တိုက်ခိုက်မယ်ဆိုပြီးတော့လေရာဇသံပို့လိုက်တယ်ဘယင်နန္ဒသူကဒေါသတကြီးနဲ့ရာဇသံပို့လိုက်ပြီးမယ်မနောဟရီကတခုံးနဲ့သာပြန်ကြားလိုက်တယ်မျိုးရိုးကိုမဖောက်ခင်ရဲတိုက်ကိုအောင်နိုင်မှဖြစ်မယ်လို့သာပြောလိုက်တယ်အဲ့ဒီစကားကိုကြားရပြန်တဲ့ဘယင်နန္ဒသူလည်းရမ်းမုံမိကြဖြစ်ရပြန်တယ်ပမာမခန့်နဲ့ငါ့ကိုယူမိုင်းမဲ့ဗဟေလိလာဖွာနေတယ်နေစမ်းမအောင်အဲ့ဒီနေစမ်းမလေးမနော်ဟရီကဘလို့လဲငါလည်းတခါမှမမြင်ဘူးဘယင်နန္ဒသူကသူ့ရဲ့တန်တမန်တွေကိုမိလိုက်တယ်ဒီလိုကိစ္စမျိုးမှာစကားကြွေတဲ့တန်တမန်အရာရှိတွေကတုံ့ပြန်ဖြေကြလိုက်တယ်နေလိုအလှရွှန်းဆိုပြီးလာလို့အင်ဒရီတိတ်ခါပြေဝလှပါပြီတဲ့ပေါက်ကရတွေဘယင်နန္ဒသူကဒေါသတကြီးရေရောလိုက်တယ်တန်တမန်တွေလည်းခေါင်းငုံသွားလိမ့်တယ်သို့တော်မကျေနပ်ဟန်လေးတွေနဲ့ရှိနေတဲ့သူစိတ်မှမှန်ရင်လားဘယင်နန္ဒသူကဆက်ပြီးမိလိုက်ရအပြည့်အဝစိတ်မှန်ပါတယ်အရှင်တန်အရာရှိရဖြေလိုက်တယ်တန်အရာရှိတွေထွက်ခွာသွားပြီးတော့သူတယောက်တည်းစဉ်းစားရင်းကြံရခဲ့တယ်ဘယင်နန္ဒသူလည်းတွေးလေစဉ်းစားလေခေါင်းကိုက်ကစိတ်ချင်းကျက်လာပြီးဒေါသတွေလည်းထွက်လာပြန်တယ်ဆက်ပြီးမစဉ်းစားတော့ပဲနေစားမလေးအားစုံမရန်အတွက်3ညင်3ငါတိတိမြို့ကိုထိုးစစ်ဆင်တိုက်ခိုက်ပြန်တယ်နေစားမလေးပြောတဲ့အတိုင်းရဲတိုက်ကိုအရင်တိုက်ခိုက်ဖို့အတွက်နတ်စစ်တီတက်မတော်တစ်ခုရှိမှသာဖြစ်လိမ့်မယ်လို့ယူဆနေမိတယ်တကယ်တမ်းမှာတော့ဘယင်နန္ဒသူကအေတင်မြို့ကိုစစ်ဆင်တိုက်ခိုက်နေရခြင်းကိုစိတ်ကုန်းနေပြီဖြစ်တယ်တက်ရောက်ခါပြန်ရင်စိတ်ပင်ဖြစ်မိတယ်သို့တော်မြို့ကိုတိမ့်ပိတ်ပြီးမှပြန်ခဲ့မယ်လို့မြို့တော်ကမထွက်ခွာမီလူသိရှင်ညာဟစ်ကြွေးခဲ့မိလို့လေအကျက်ရိုက်နေတယ်ဘယင်တစ်ပါးဖြစ်နေပြီမိမိစကားကိုမိမိယုံသိမ့်ပြီးပြန်လာသည်ဆိုသည်မှရှက်စရာအလွန်ကောင်းတယ်အဲ့ဒါကြောင့်ဘယင်နန္ဒသူခမရအေတင်မြို့ထဲသို့လည်းမဝင်နိုင်မြို့တော်ကိုလည်းမပြန်နိုင်နဲ့မိမိစကားနဲ့မိမိဒုက္ခလှလှကြီးတွေ့နေရတယ်အဲ့ဒါပြင်အေတင်မြို့တွင်မှပျော်ပွဲရွှင်ပွဲတွေကျင်းပနေသလိုစားတော့ပွဲကြီးကျင်းပပြီးအယိုးအရင်တွေကိုမြို့ရိုးအပြင်ဘက်ကိုပြစ်ချနေသည်တွေကိုကြားနေမြင်နေရလို့ဘယင်နန္ဒသူခမရမမခံရင်စိတ်နဲ့ဖြက်လို့ဖြစ်နေတယ်အဲ့ဒီအချိန်မှာနေစားမလေးမနော်ဟရီကသူ့ရဲ့ရန်ရွေတော်ရီအလယ်မှာထိုင်ပြီးတော့ပြုံးပျော်ရွှင်မျိုးနေတကယ်တော့တခါတလေမှတက်ပြင်းလေးချမိတယ်သူပေးလိုက်တဲ့ဗဟီလေးကိုဘယင်နန္ဒသူမှဘယ်တော်များမှဒိတ်ပဲကောက်တက်ပါမလဲလို့သာတွေးမိလေတိုင်းတက်ပြင်းအချင်းချင်းချနေမိတယ်ဘယင်နန္ဒသူရဲ့စစ်တပ်ကြီးထဲမှာပညာရှိရတိတပါပါရှိလာတယ်တညမှာဘယင်နန္ဒသူကသူ့ရဲ့ရွက်ဖြင့်တဲမှာစိတ်ပြက်လက်ပြက်ထိုင်နေစဉ်ရတိကြီးကသူ့စီသို့ဝင်ရောက်လာလေတယ်ရတိကြီးကိုတပည့်တော်မခေါ်မိပါလားဘယင်နန္ဒသူကပြောလိုက်တယ်အရှင်မင်းကြီးနဲ့နေစားမလေးရဲ့ပဋိပက္ခကြောင့်စစ်တီရဲမှတ်တွေလည်းအတော်ပင်ပန်းနေပါပြီဒါကြောင့်နေစားမလေးရဲ့အလိုကြဘယင်မင်းမြတ်ဆောင်ရွက်စီလိုကြောင်းမှာရတိကြီးကဒီလိုပြောလိုက်လို့ဘယင်နန္ဒသူလည်းအံ့အားသင့်သွားလေတယ်ဘလို့ဆောင်ရွက်ရမလဲဆိုတာမိန့်တော်မူပါဖေဟာသူကရဲတိုက်ကိုတိုက်မှမျိုးရိုးကိုဖောက်နိုင်မယ်လို့ဆိုနေတယ်ရတိကြီးလည်းမြင်တွေ့နေရမှာပါရဲတိုက်ကသူတို့မျိုးလယ်မှာရှိနေတယ်မျိုးရိုးကိုဖောက်မှသာရဲတိုက်ကိုအောင်နိုင်မှာပေါ့ဘယင်နန္ဒသူကအဲ့ဒီလိုဖြေးလိုက်တော့ရတိကြီးကပြန်ပြောလိုက်သည်မှာအရှင်မင်းကြီးကိုမိကုံတစ်ခုလောက်မေးပြရစီမေးပါရတိတက်မတော်ရဲ့ရဲတိုက်ကဘယ်မှာပါလဲမင်းကြီးတက်မတော်ရဲ့ရဲတိုက်မရှိဘူးလေမြို့တော်မှာရှိတယ်ခံတက်ရှိတယ်မြို့ရိုးကိုလေကုန်းမြင့်မြတ်မှာတေးလေးရှိတယ်ဒါပေမဲ့တက်မတော်ဆိုတာမြေပြက်မှာတက်မတော်မှာရဲတိုက်မရှိပါဘူးတက်မတော်ရဲ့ရဲတိုက်ကဘယ်မှာလဲမင်းကြီးရတိကြီးကထပ်မှန်မိလိုက်ပြန်တယ်တက်မတော်မှာရဲတိုက်မရှိပါဘူးအုံနဲ့ကြောက်နဲ့တီထားတဲ့မြို့တော်မှာသာရဲတိုက်ရှိပါတယ်ဒါပေမဲ့တက်မတော်ကိုအုံနဲ့ကြောက်နဲ့တီဆောက်ထားတာမဟုတ်ပါဘူးအသွေးအသားအကျော်အမြင်အုံနောက်အသေးတွေနဲ့ဖွဲ့စည်းထားတဲ့လူတွေသာရှိပါတယ်တက်မတော်မှာရဲတိုင်းမရှိပါဘူးရတိကြီးဘယင်ကဒီလိုဖြေးလိုက်တော့ရတိကြီးကတတိယအကြိမ်ထပ်မှန်မိလိုက်ပြန်တယ်တက်မတော်ရဲ့ရဲတိုက်ကဘယ်မှာရှိပါတယ်လဲမင်းကြီးရတိကြီးကထပ်တလဲလဲမင်းနေဒီမှာအဓိပ္ပာယ်တစ်ခုတော့ရှိလိမ့်မယ်လို့ယူဆပြီးဘယင်နန္ဒသူစဉ်းစားလိုက်မိတယ်သူဒီမင်းနဲ့တော့ကြမှစဉ်းစားနေတယ်ရတိကြီးလည်းတဲရဲလဲမှာမတုံမလို့ရက်နေပြီးဘယင်ကိုသာစူးစိုက်ကြည့်နေလေတယ်နောက်ဆုံးမှဘယင်ကဖြေလိုက်သည်မှာတက်မတော်မှာရဲတိုက်ရှိပါလေတက်မတော်ရဲ့ရဲတိုက်ဟာတက်မတော်ကိုဥဆောင်နေသူရဲ့ကြန့်ခိုင်တဲ့နှလုံးသားပါသူ့အသေးဟာရဲတိုက်ပါပဲရတိကြီးဟုတ်ပါသလားအရှင်မင်းကြီးအမှန်ကိုသိပါပြီရတိကြီးကအဲ့ဒါလိုပြောပြီးတဲအတွင်းမှထွက်ခွာသွားလေတယ်ဘယင်နန္ဒသူကစိတ်အားထက်သန်စွာနဲ့ထခုံပြီးမတက်ဖြစ်သွားတယ်မြို့တော်တစ်ခုလည်းဒီပုံနဲ့မချနိုင်ဘူးအေတင်မြို့တော်မြို့ရိုးကိုမဖောက်ခင်ငါရဲတိုက်ကိုတင်ရမယ်
နောက်တနေ့မှနေစားမလေးရဲ့ရှေ့မောက်တို့ရဲမတ်တွေကလူရွယ်တယောက်ကိုဖမ်းခေါ်လာခဲ့တယ်။လူရွယ်ရဲမတ်တွေကိုဖမ်းဆီးခြင်းကိုခံလာရတော့လေခတ်မပုံစံပဲသူရဲ့စပယ်မှာနှက်မောင်နေပြီးမျက်လုံးကလည်းပြားလဲနေတယ်။ခန္ဓာကိုယ်ကတွဲနဲ့ဖွံ့ဖြိုးမှုရှိတယ်။နေစားမလေးကလူရွယ်ကိုတစ်ချက်ကြည့်လိုက်ပြီးကြည့်ပြီးမစိုးလာလို့မှတ်ချက်ချမိတယ်။သူ့ကိုဘယ်ကဖမ်းလာတယ်လဲ။နေစားမလေးရဲမတ်တွေကိုမေးလိုက်တယ်။မင်းညာတောင်ဘက်မျိုးရိုးတကားပေါက်ကိုရောက်လာပါတယ်တခင်မဘယင်နန်းသူစီကနေထွက်ပြေးလာပါတယ်ကျွန်တော်တို့စီမှာခိုလုံငွေ့တောင်းနေပါတယ်လို့ရဲမတ်တွေရရှောက်တင်လိုက်တယ်ဒါဖြင့်တက်ပြေးတက်ရောက်ပေါ့မနော်ဟရီကမျက်မှောင်ကုပ်ပြီးမေးလိုက်တယ်ကျွန်တော်မျိုးတို့ကိုဘာတခုံးမှမပြောသေးပါဘူးတခင်မထံမှာဝင်ပြီးရှောက်ထားလိုပါတယ်ဆိုလို့ခေါ်လာခဲ့တာပါတခင်မဒါဖြင့်ပြောစီကဲရှောက်တင်လိုက်စမ်းအကျဉ်းသားရဲမတ်တူကပြောလိုက်တယ်ကျုပ်ကအကျဉ်းသားဆိုရင်ကျုပ်စိတ်ကိုကျုပ်နိုင်လာတဲ့အကျဉ်းသားပါကျွန်တော်မျိုးကတစ်ဆက်ပေါက်လည်းမဟုတ်ပါဘူးဘယင်ကိုသေးစီလိုတဲ့ဆန္ဒလည်းမရှိပါဘူးလူရွယ်ကပြောလိုက်တယ်ဘေးမသိစေချင်သူ့တက်ရုပ်ပြီးပြန်သွားဖို့ဆူတောင်းလိုက်ပေါ့နေစားမလေးကပြောလိုက်တယ်နေစားမလေးရဲ့စကားကိုရန်ရွေတော်တွေကသဘောကျနေကြပြီးသူရဲကောင်းများကမှပြုံးနေလေတယ်လူရွယ်ကသူတို့ကိုဥပိ္ပခါပြုတ်လိုက်ပြီးဆက်ပြီးလျှောက်တင်လိုက်တယ်ကျွန်တော်မျိုးဟာဘယင်နဲ့အတူဖွာဖွာထက်ချက်မကွာလိုက်ပြီးစစ်စင်ရေးအားလုံးဆင်နွှဲခဲ့ပါတယ်အခုအေတင်မျိုးစစ်စင်ရေးမှာလဲဘယင်မင်းမြတ်ကကျွန်တော်မျိုးတို့ကိုအလွန်အားထားပါတယ်ဒါကြောင့်စစ်စင်မှုကိုကျွန်တော်မျိုးပဲဦးစီးရပါတယ်တခင်မရဲ့ဗဟေလီကိုကြတော့ဘယင်မင်းမြတ်ကကျွန်တော်မျိုးကိုမေးပါတယ်ကျွန်တော်မျိုးကဒါဟာပမာမခန့်တက်ပြောလိုက်တဲ့စကားလို့ပြန်ဖြေလိုက်လို့3ညီ3ခါတိတိထိုးစစ်ဆင်ခဲ့ပါတယ်ဒါကြောင့်အသက်ပေါင်းများစွာဆုံးရှုံးခဲ့ပါတယ်နောက်ဆုံးဗဟေလီရဲ့အဖြေကိုကျွန်တော်မျိုးမသိရှိခဲ့ရင်ကျွန်တော်မျိုးကိုတက်ပြစ်မယ်ဆိုလို့ကျွန်တော်မျိုးတီကိုလာခဲ့တာမှတခင်မတင်တီကိုလာပြီးဘာလို့ဖို့ရည်ရွယ်တယ်လဲနေစားမလေးကမေးလိုက်လေတဲ့အဲ့ဒီဗဟေလီရဲ့အဖြေကိုကျွန်တော်မျိုးပါတာကျွန်တော်မျိုးအဖြေရှာကြည့်နိုင်အောင်ဒီမှာခဏနေထိုင်ဝင်ပြုစီလိုပါလေလူရွယ်လေးစီဟာအဖြေစကားကြားလိုက်ရတဲ့အခါမှာသူရဲကောင်းတွေဟာရှီမောလိုက်ကြတယ်ရန်ရွေတော်များကမူယခုကဲ့သို့ချောမောလှပတဲ့လူတွေတယောက်ဒုက္ခရောက်နေတာကိုကြည်ကဂယုဏတက်နေကြတဲ့ပုံတက်ပြင်းလေးတွေရှိုက်နေကြတယ်တခင်မလေးကတွေးဆဆနဲ့ခေါင်းငုံငုံစဉ်းစားနေတယ်ပြီးတော့မှခေါင်းမောလိုက်ခါသူ့ကိုစူးစူးဆိုင်ဆိုင်ကြည့်နေတဲ့လူရွယ်နဲ့အကြည့်ချင်းစုံသွားတယ်လူရွယ်ရဲ့ပြားလဲနေတော့မျက်လုံးတွေကရှောနဲ့တောက်ပနေတယ်လို့တခင်မလေးရဲ့ပါးပြင်မှာလည်းပန်းနုရောင်လေးပြေးသွားတယ်တရားဒီမှာ9ရက်နဲ့9ညနေဝင်ရမယ်ဒါပေမဲ့အဲ့ဒီ9ရက်ကုံလုံးတဲ့အခါမှာတရားရဲမှတ်တွေကတင့်ကိုတင်းတို့ဘယင်ထံကိုပြန်ပို့မယ်အဲ့ဒီအချိန်မှာတင်ဟာဗဟေလီရဲ့ဖြေကိုတိနေခဲ့ရင်တင်ဘယင်နဲ့တင်ရဲ့အတွက်ကောင်းတာပေါ့အဲ့ဒီအချိန်ထိမှမတိခဲ့ရင်တော့တင်ရောတင်တို့ဘယင်မှာလာရကောင်းပါစေလို့ပဲဆုတောင်းလိုက်ပါတယ်တင်ဘလို့သဘောရတယ်လေကျွန်တော်မျိုးလက်ခံပါတယ်လူရွယ်ကပြန်ဖြေလိုက်တယ်မနောဟရီယတက်ပြင်းလေးချလိုက်တယ်လူရွယ်ကိုခေါ်သွားရင်အချက်ပြလိုက်ပြီးကြံလူတွေပါထွက်သွားစေလိုက်တယ်နောက်တော့မနောဟရီတဦးတည်းသာအတွေးလုံးကကြံနေခဲ့တယ်လူစိမ်းလူရွယ်ကအေတင်မျိုးတော်မှာ9ရက်နဲ့9ညတိုင်နေထိုင်ခဲ့တယ်သူဒီနေ့စဉ်နေတိုင်းညီလာခံခမ်းမထဲမှာတခြားရန်ရွေတော့စစ်တီတော်မူးမသူရဲကောင်းတွေရှေ့မောက်မှာပဲတခင်မမနောဟရီနဲ့စကားတွေပြောပြခဲ့တယ်တီးကြ2ယောက်ထဲလဲစကားပြောပြခဲ့ကြတယ်လူရွယ်ဘယင်းကြီးအကြောင်းပိုင်ဆိုးခဲ့သောဒေတာတွေကျော်ဝချမ်းသာတဲ့စီးစိမ်တွေအကြောင်းကိုပြောပြတယ်သို့တော်၎င်းရဲ့အကြောင်းကိုမေးမြန်းရင်လက်မခံမင်းညင်းဆန်လေးရှိတယ်ကျွန်တော်မျိုးကဘယင်းမရှိတော့ရင်ဘာမှမဟုတ်တဲ့လူတယောက်ပါလို့သာပြောလေလေရှိတယ်အဲ့ဒီလိုမသိရလေအောင်မနောဟရီယသိကျင်လေးဖြစ်နေတယ်သူ့အကြောင်းကိုလာတွေးတောစဉ်းစားနေမိတယ်အဲ့ဒီအချိန်မှာဘယင်းနန္ဒသူရဲ့တက်များမှလည်းမျိုးရိုးအပြင်းမမှအေးအေးဆေးဆေးအနားယူနေကြတယ်တတိယနေ့မှာမနောဟရီယလူပြိုကိုမေးလိုက်ပြန်တယ်တရဲ့ဘယင်းမင်းမြတ်ကဘာဖြစ်လို့သူ့နိုင်ငံကြီးတစ်ခုလုံးကိုလက်လီကိုရှုထားပြီးငါတို့ရဲ့မြို့တော်လေးကိုတိုက်ခိုက်နေတာလေမင်းကြီးအားငြိမ်းချမ်းမှုစီးရုံမှုနဲ့အင်အားပြည့်စုံအောင်စစ်ပြုနေတာပါ၃နှစ်တာကာလအတွင်းမှာသူဟာတနိုင်ငံလုံးကိုငြိမ်းချမ်းစေခဲ့ပါလေဒီမြို့တော်တစ်ခုပဲကြံပါတော့တယ်မိတ်ဆွေကြားရန်သူတစ္ဆာခံသူတွေကြားကပုံကန်သူအင်အားကြားပြောခွက်တစ်ခုဖြစ်နေပါလေတိုင်းပြည်မရှိရင်မြို့တော်ဟာဘာမှမဟုတ်ဘူးမြို့တော်မရှိရင်တိုင်းပြည်အင်အားမပြည့်ဘူးမနောဟရီယမျက်မှောင်ကျုပ်လိုက်ပြီးလူရွယ်ရဲ့စကားကိုနားထောင်နေတယ်ခဏကြာတဲ့အခါမှာတကယ်လို့သာဘယင်းကြီးဟာအစကတည်းကဒီစကားမျိုးနဲ့သာတန်တမန်စေလွတ်ခဲ့ရင်ကျမနားထောင်ရင်နားထောင်ခဲ့မိမယ်အခုတော့ရာဇသံမေးပို့ခဲ့တယ်ကျမရဲ့မြို့တော်ကိုဘယင်းမင်းကြီးထံအနံအရှုံးပေးခဲ့ရင်အေတင်မြို့ရဲ့တခင်မဖြစ်တဲ့ကျမအနေနဲ့ဘာဖြစ်နိုင်မလဲမင်းကြီးကတခင်မကိုအမျက်တနုံနဲ့တလေးတစားရှိပါလိမ့်မယ်လူပြားပြန်ပြေးလိုက်တယ်ကျမမင်းကြီးရဲ့မျက်နှာမှုကိုမလိုချင်ပါဘူးဘယင်းမင်းမြတ်ရဲ့မျက်နှာမှုကိုတခင်မမသိသေးပါဘူးလူပြားညင်သားစွာရေရွတ်လိုက်လေတော့တယ်ပြစ်စမနေ့မှာမနောဟရီယလူရွယ်ကိုစင့်ခေါ်လိုက်ပြန်တယ်တကယ်လို့ကျမရဲ့မြို့တော်ကိုအနှံပြီးဒီတိုင်းတစ်ခွင်မှာကျမဖခမီးတော်လက်ထက်ကငိမ့်ချမှုမျိုးထ
ထပ်မံရှိလာမယ်ဆိုရင်ဘယင်မင်းမြတ်ကဘာလုပ်မလဲသူကတိုင်းပြည်ကိုကြွယ်ဝအောင်ဆောင်ရွက်မယ်တာယာဝပြောအောင်လုပ်မယ်လုံခြုံမှုရှိအောင်ကော့ကဲထားမယ်တင်အားရောဘာလုပ်မလဲကျွန်တော်မျိုးကကျွန်တော်မျိုးရဲ့ဘယင်အပားမှာခစားပြီးအခန်းအခွင့်တင်တိုင်းအကြံကောင်းတွေပြီးနေပါမယ်ဘယင်မင်းမြတ်ကတင့်ကိုထိုက်ထိုက်တန်တန်ကွန်ပျူတာချီးမြှင့်လိုက်မလားဒီပဟေလီကိုဖြေနိုင်တာနဲ့ဂုံမှန်သမျှကျွန်တော်မျိုးအတွက်ဖြစ်ပါပြီဘဟေလီအဖြေကိုမသိသေးဘူးလားတခင်မရဲ့မျက်လုံးကိုဖတ်ကြည့်ပြီးမှသိရလိမ့်မယ်ထင်ပါတယ်လူရွယ်ကရဲတင်းစွာနဲ့ပြန်ဖြေလိုက်တယ်မနောဟရီဟာဘဟေလီအဖြေကိုသူရွတ်ဖတ်မိမှစိုးတဲ့ပုံစံနဲ့တစ်ဖက်ကိုလှည့်သွားတယ်9ရက်မြောက်သောနေ့ညနေမှာတခင်မလေးကလူငယ်ကိုထပ်မံဆင့်ခေါ်လိုက်ပြန်နေသူရဲ့ရန်ရွေတော်များနဲ့ရဲမတ်တွေတယောက်မှမသိအောင်ဆင့်ခေါ်လိုက်ခြင်းဖြစ်တယ်သူထိုင်းနေခဲ့တဲ့ခမ်းမကြီးထဲမှာမီးအောင်မိမ့်မိန်လေးထွန်းထားတယ်မနောဟရီရဲ့မျက်နှာစပင်းနဲ့အဖြူရောင်ဝိယုံလေးသာအမောင်ထဲမှာထင်ရှားစွာမြင်နေရတယ်လူရဲမှာတခင်မလေးရဲ့ရှေ့တိတ်တိတ်မှရက်နေလိုက်တယ်မနှက်ဖန်နေထွက်ရင်ကျမတို့သဘောတူထားတဲ့အတိုင်းတင့်ကိုတင့်ပရင်မင်းမျက်စီကိုပြန်ပို့ပေးရမယ်သူတော်သားကိုပြေးပြောက်သွားအောင်တင်ပါများပြန်လေသေးဆောင်သွားပေးမှလေတခင်မလေးမနောဟရီကမင်းမြန်းလိုက်တယ်ကျွန်တော်မျိုးရဲ့လက်ထဲမှာရဲတိုက်ရဲ့ဗဟေလီအဖြေကိုတိတ်ဆောင်မသွားနိုင်ရင်အချင်းလေးပါပဲလူရဲကပြန်ဖြေလိုက်တယ်သူတို့နှုတ်အတန်ကြာငိမ့်သက်နေကြပြီးခမ်းမကြီးမှာအကြတန်ကြားရလောက်အောင်တိတ်ဆိတ်နေတယ်လူရဲကတခင်မလေးရဲ့အနာကိုတိုးကပ်ပြီးရက်လိုက်တယ်တခင်မလေးကိုနှုတ်ဆက်ခဲ့ပါတယ်တခင်မလေးကအตาရမော့ကြည့်လိုက်ပြီးတီတိုးလေးပြောလိုက်တယ်နှုတ်ဆက်ပါတယ်ကျွန်တော်မျိုးတို့ပြန်ဆောင်ကြအောင်ပါဘဲတော့လေနောက်တရက်အကြာမျိုးရိုးအပြင်မှာစုံရမယ်မျိုးရိုးအပြင်မှာဟုတ်ပါလေလူပြာမန်ဟော်ဟရီရဲ့ရှေ့မှာဒူးထောက်ပြီးတခင်မရဲ့လက်ကိုနမ်းလိုက်တယ်နောက်ပြီးတော့မှမျိုးတော်ရဲ့ရဲတိုက်ဟာမျိုးတော်ရဲ့အရှင်တခင်မရဲ့နှလုံးသားပါမနောဟရီဟာရုတ်တရက်မတ်တက်ရက်လိုက်ပြီးစကားပြောရင်ဟန်ပြင်းလိုက်စင်ပါပြီလူတွေကဟန်တားလိုက်တယ်လူတွေကမနောဟရီကိုကြာရှည်စွာစိုက်ကြည့်လိုက်ပြီးနောက်လေထွက်သွားတော့တယ်အခန်းထဲမှာမနောဟရီတယောက်သာကြမ်းရစ်ခဲ့လေတယ်မနောဟရီဟာလက်နှစ်ဖက်ကိုကြစ်ကြစ်ပန်းအောင်ဆုပ်ပြီးလူရဲထွက်သွားသောတကားပေါက်ဘက်သို့တမိတမော်ကြည့်နေမိတယ်။အိုးငါအသေးနှလုံးကသူ့သခင်ကိုသိတယ်။ငါဟာငါရှင်သခင်နဲ့စကားပြောဆိုနေခဲ့ပါလား။မနောဟရီတယောက်တီတိုးလေးရေရွတ်လိုက်မိတယ်။နောက်တနေ့မှာတိုင်းရင်းပြည်ရာကိစ္စနဲ့ခရီးထွက်သွားတဲ့ဘရင်နန္ဒသူကသူ့တက်စခန်းကိုပြန်ရောက်လာပြီးသူ့တက်ကိုစုစည်းလိုက်တယ်။အဲဒီနောက်အင်အားအလုံးအင်းနဲ့တောင်ဘက်မြို့ရိုးတကားသို့ချီတက်သွားနေတယ်။ကျွန်တော်တို့မြို့ရိုးကိုတိုက်ကြအောင်ပါလား။အခြေအနေကိုရက်ကြည့်နေတဲ့ရတိတ်တစ်ပါးအားစစ်တီတယောက်ကမိလိုက်တယ်မဟုတ်ဘူးဘယင်မင်းမြတ်ကရဲတိုက်ကိုသိမ့်ပိုက်တော့မယ်ရတိတ်ကြီးကဤသို့ပြောလိုက်သည်ကိုပင်ရတိတ်ကြီးကအရှုံးဖောက်တီထင်မှတ်ပြီးတော့အနီးအနားရှိစစ်တီရဲမှတ်တွေကရီမောလိုက်ကြတယ်ဘယင်နန္ဒသူဟာမျိုးရိုးနဲ့ဂိုက်နေရအကွာမှာသူ့ရဲ့မြင်ကိုရပ်တန်းလိုက်တယ်သူ့ရဲ့တက်ကိုထားရစ်ခဲ့ပြီးတန်တော်စင်တဦးနဲ့အတူရှေ့ကိုဆက်လက်ချီတက်သွားခဲ့တယ်ဘယင်နန္ဒသူကမနောဟရီရဲ့မူးမတ်ဘိုးဘစစ်တီရဲမှတ်တွေအစင်းစင်အစ်စ်ခံရနေဟာယူထားတဲ့မြို့ရိုးအောင်နောက်မှာရက်တန့်လိုက်ပြီးမနောဟရီကိုဘယင်းနန္ဒသူကိုယ်တိုင်တွေ့ဆုံစကားပြောဆိုလို့ကြောင့်တန်တော်စင်းမတဆင့်ကြီးညာခိုင်းလိုက်တယ်။ဒီကြီးညာချက်ကိုကြားလိုက်ရတဲ့အတွက်မြို့ရိုးထက်မှအတော်လှုပ်လှုပ်ရှားရှားဖြစ်သွားလိတော့တယ်။နိုင်ဝက်ခန့်ကြာသွားသည့်တိုင်ဘယင်းနန္ဒသူသည်သူ့ရဲ့မြင်းကြီးပေါ်မှာစိတ်ရှည်လက်ရှည်စောင့်ဆိုင်နေလေတယ်။မကြမီမြို့ရိုးတကပွင့်သွားပြီးတော့မနောဟရီဟာအနီရောင်ဝတ်စုံကိုဆင်ပြန်ပြီးအဖြူရောင်မြင်းကြီးကိုစီးလျက်ရန်ရီတော်တွေသူ့ရဲ့ကောင်းတွေခြံရံပြီးထွက်လာတယ်။ဒါအမျိုးရိုးကိုတိုက်တာမဟုတ်ပါလား။စစ်တီတော်အိုကြီးတယောက်ကရေရော်လိုက်တယ်။ဒါပေမဲ့မကြခင်မှာမျိုးရိုးကိုဖောက်နိုင်နိုင်မယ်ထင်တယ်။ရတိကြီးကပြောလိုက်တယ်။ဘယင်နန္ဒသူကသူ့မြင်းကိုမနောဟရီရက်ဆောက်နေတဲ့နေရာထိစီးနှင်းလာခဲ့တယ်။မနောဟရီဟာဘယင်ကိုတွေ့တာနဲ့မျက်လုံးလေးတွေမှာအယောင်တွေလက်သွားတယ်။သို့တော့အံ့ဩရိတ်တော်မှုမပြဘူး။ငါအသေးအတီးခဲ့ပါတယ်။မနောဟရီရဲ့ပြောဆိုတန်ကိုကြားလိုက်ရတဲ့သူမရဲ့ရန်ရွေတော်များနဲ့သူရဲကောင်းတွေကတန်းအံ့တော်ဖြစ်ကြရတယ်။ဘယင်ကသူမကိုဦးညွှန်လိုက်တယ်။ဘယ်စီကိုသွားမှလဲသခင်။မနောဟရီကမေးလိုက်တယ်။ဘယင်ကသူမရဲ့ခါးလေးကိုဖတ်ပြီးသူ့ရဲ့မျက်မှော်သို့ဆွဲတင်လိုက်တယ်။ကွဲမြင်ထဲမှာစစ်တီတော်များနဲ့မြို့ရိုးထက်မှစစ်တီတော်တွေကတောင်းတောင်းဖျားဖျားအော်ဟစ်ထောပနာပြုကြတယ်။ငါရဲတိုက်ကိုအောင်နိုင်ပြီ။အခုမြို့ရိုးကိုဖောက်မယ်။ဘယင်နန္ဒသူဟာဩဇာအာနာသန်အပြည့်နဲ့ဟစ်ကြွေးလိုက်လေတယ်။အဲဒီနောက်ဝမ်းသာအားရဟစ်ကြွေးနေကြတဲ့အတန်တွေကိုနားထောင်ရင်းနဲ့နှစ်ဦးသားမြို့တော်တွင်းကိုဝင်ခဲ့လေတယ်။ဘယင်နန္ဒသူနဲ့နေစားမလေးမနောဟရီတို့ကတိုင်းပြည်ထဲမှာအေဂျင့်ပျော်ရွှင်စွာနေထိုင်ရင်းနဲ့တနေ့မှလေကြီးမိုးကြီးကြာရောက်လာတယ်။မြို့ရဲ့ထပ်ဘက်မှတောင်တစ်ခုပြိုကျခဲ့တယ်။အပေါ်ဘက်မှာတိရှိသောရေကာတာကြီးကျိုးပေါက်သွားတယ်။တာကျိုးပေါက်မှုကြောင့်ရေတွေမြို့ပေါ်သို့ရှန့်ကျစီးဆင်းလာကြတယ်။စီးဆင်းလာတဲ့ရေတွေကအေတင်မြို့တွေတစ်မြို့လုံးကိုတိုက်စားပြိုပြက်သွားစေတယ်။အေတင်မြို့လေးမှာတောင်တွေကြားမှာတိဆောက်ထားတာကြောင့်လူအများမှလည်းပြေးပေါက်မရှိဘဲနဲ့အားလုံးရင်နဲ့တေဆုံးကုန်ကြတယ်။
မျိုးကြီးတစ်ခုလုံးရေလွှမ်းနှင်းမြုပ်မီကိုကြိုတင်တိထားခဲ့သောဘရင်နန္ဒသူကကဲနှမတော်မောင်တော်တို့မလွတ်မဲ့အတူတူငွေတိုက်တဲဝင်ပြီးအလုံးပိတ်နေကြတာပေါ့နှစ်ဦးသားတေးလေးအတူတူသစ္စာဆိုကြတာပေါ့ပြောပြီးသစ္စာဆိုကြတယ်နောင်ဘဝမှာလူသားပြန်ဖြစ်ရင်မိမိတို့ရဲ့ရွှေငွေရတနာပစ္စည်းတွေကိုပြန်လည်ရယူပြီးအတူပေါင်းသိမ်းရပါလို့ဤလိုသစ္စာပြုလိုက်တယ်အဲ့ဒီနောက်ချစ်သူနှစ်ဦးကတယောက်ကိုတယောက်ဖက်ခါရေနစ်သေးဆုံးသွားလိတော့တယ်အေတင်မျိုးတစ်ခုလုံးလည်းရေအောက်ကိုရောက်သွားပြီးတောင်ကြားတစ်လျှောက်ရေကန်ကြီးတကန်အဖြစ်ပေါ်ထုံးလာကအေတင်မျိုးလေးမှပျောက်ကွယ်သွားလိတော့တယ်ပုံမြင်လေးကတော့ဒီအတိုင်းမှာပဲဆရာကျွန်တော်အဖိုးကတော့ခဏခဏပြောပြလို့ဒီပုံမြင်လေးကိုအမြဲတမ်းရနေတာပါလာပြင်းနေတိုင်းတော့ရေကန်ထဲကနေပြီးအလင်းရောင်တစ်ခုထွက်နေတာတော့တခါတခါမြင်ရတဲ့တဲ့ဒါလည်းတွေ့ကြုံခဲ့တဲ့လူတွေကပြောပြတာပါဒီရေကန်ကရွာနဲ့ဝေတော့ဘယ်သူမှမသွားကြဘူးတခါတခါတောပြစ်ထွက်တဲ့လူတွေလာပြင်းနေနဲ့ကျုံတဲ့နေမှာတွေ့ခဲ့ကြတဲ့လူတွေကပြန်ပြောပြလို့သိရတာပါကျွန်တော်ကတော့တခါမှလည်းမရောက်ဘူးအခုလေဆရာခေါ်ပြီးမေးလို့သာပြောပြရတာသူရင်တယောက်တစ်ဖက်ဖြစ်သူမောင်အေးပြောပြတဲ့ဒဏ္ဍာကြီးလိုပုံမြင်လိုဖြစ်ပျက်လေးကိုနားထောင်ရင်ရှင်ထဲမှာအယမ်းခံစားရတယ်မိမိကိုယ်တိုင်လည်းဒီပုံမြင်နေရမင်းသားလေးများဖြစ်နေမလားဆိုသည်ကိုမိမိကိုမိမိမသိအောင်ဖြစ်နေမိတယ်ဒါနဲ့မောင်အေးတို့ဒီရေကန်နဲ့စင်းကြည့်ရအောင်ဆရာသဘောပဲလေကျွန်တော်ကတော့အစင်သင့်မယ်ဒါနဲ့ဆရာရေကူးတယ်လို့လားတတ်တာပေါ့ကွာကျောင်းတော်ကရေကူးအသင်းမှာနီးပြလေအလုပ်ရလို့သာဒီကိုရောက်လာတာဒါဆိုရင်ကျွန်တော်ဘာအကူအညီပေးရမလဲပြောပါမင်းကိုတခုပြောမယ်ဒီအကြောင်းတွေအားလုံးဘသူ့ကိုမှမပြောရဘူးလို့ခတိပေးပါပေးပါလေဆရာသူရိန်တို့နှစ်ဦးမှစကားပြောကောင်းနေကြလို့ညီအတော်နှက်သွားလေတယ်ကဲညီလဲနှက်လာပြီမနေ့ပြန်အလုပ်စင်းရအောင်မင်းအေးပြလို့တော့မဖြစ်ဘူးအိတ်ကြဆိုနေသူရိန်ကပြောလိုက်လို့နှစ်ယောက်သားစကားဖြတ်ခါအိတ်ရဝင်ငယ်ကြလေတယ်သူရိန်တယောက်ညီနှမအိတ်ရတာကြောင့်မနက်7 နာရီထိုးမှနိုးလေတယ်အဲ့ဒီအချိန်မှာဆရာလေးမထသေးဘူးလားဘိုးတဲချောင်းဝမှာအော်ခေါ်လိုက်တန်တွေကြားရတယ်ခေါ်တန်တွေကြောင့်သူရိန်တယောက်အိတ်ရမှာထလာခဲ့ရတယ်ဘိုးတဲတကားကိုဖွင့်ကြည့်လိုက်တဲ့အခါလောက်ခွင်ဝင်မှုအတွက်အလုသမားတွေရောက်လာတယ်အားလုံး9 ယောက်ရှိတယ်လာကြလေကွာခဏလေးထိုင်ကြအောင်မျက်နှာတက်လိုက်အောင်မယ်သူရိန်လည်းအိမ်နောက်ဘက်ကိုဝင်သွားပြီးတော့မျက်နှာတက်လိုက်တယ်မောင်အေးလည်းအပြင်ကအတန်တွေကြောင့်ထွက်လာခဲ့တယ်ဟာကိုအေးလည်းဆရာစီမှာအိတ်တာလားဟုတ်တယ်ညဆရာနဲ့စကားပြောရင်ညှိနှက်သွားလို့ရွာထဲမပြန်တော့ပဲဒီမှာပဲအိတ်လိုက်တယ်အခုတော့တရားနေပဲအလုပ်ထဲသွားရတာပေါ့မောင်ကျိုင်းရေခဏလာပါဦးကွာနောက်ဖေးဘက်ကသူရိန်ရဲ့ခေါ်တန်းကြောင့်မောင်ကျိုင်းတယောက်အပြေးတစ်ပိုင်းနဲ့ပြေးဝင်လာတယ်ဆရာကျွန်တော်ဘာလုပ်ပေးရမလဲဒီမှာကော်ဖီတုံးနဲ့ရေနွေးပန်းလေးကိုမသွားစမ်းပါအလုပ်သမားတွေကကော်ဖီတိုက်မလို့ပါဟုတ်ကဲ့ပါဆရာမောင်ကျိုင်းတယောက်ကော်ဖီတုံးနဲ့ရေနွေးပန်းလေးမလာရင်ပြင်ကိုထွက်လာခဲ့လေတယ်အပြင်ကိုရောက်တဲ့အခါရေနွေးပကံနဲ့သူရေနွေးတွေညှစ်ထိတ်ရင်ကော်ဖီတုပ်တွေဖောက်ခါထည့်လိုက်တယ်အလုပ်သမားတွေရှေ့ကိုတစ်ခွက်စီချလိုက်ပြီးတော့ဟိတ်အားလုံးတောက်ကြငါတိုက်တာတော့မဟုတ်ဘူးနော်ဆရာတိုက်တာမောင်ကျိုင်းကအရှုံးဖောက်ခါပြောလိုက်တယ်သူရင်တယောက်အလုပ်သမားတွေကိုကော်ဖီတိုက်ရင်အလုပ်ကိစ္စအကြောင်းကိုပြောကြတယ်မောင်ကျိုင်းကတော့ဆရာကျွန်တော်တခုပြောစရာရှိလို့ပါဘာလဲကွာမောင်ကျိုင်းဒီလိုပါဆရာကျွန်တော်တို့ကညင်မင်းကြီးကိုခြံခတ်ခဲ့တာမှတ်မိလားအေးလေကွာဆရာကိုယ်တိုင်ခိုင်းခဲ့တာပဲဟုတ်တယ်ဆရာဒီအပင်ကိုညကျွန်တော်အိမ်မက်မိတယ်ဘလို့မှတ်တာလဲကွာဒီလိုဆရာကျွန်တော်ကညင်မင်းကြီးကိုခြံခတ်ဖို့အလုပ်သမားတွေကိုပြောပြီးတော့ခြံခတ်နေတာအပင်ရဲ့အပေါ်မှာမင်းသမီးလို့ဥစ္စာဆောင်လို့အမျိုးသမီးကကျွန်တော်ကိုပြုံးပြီးတော့ကြည်နေတယ်အလုပ်သမားတွေဘက်ကိုကြည်လိုက်တော့တယောက်မှမမြင်ရဘူးထင်တယ်သူတို့အလုပ်ကိုသူတို့ဆက်လုပ်နေကြတယ်ဒါဆိုကျွန်တော်တယောက်တည်းပဲမြင်နေဆိုတာသိကြသွားပြီဒါနဲ့ကျွန်တော်လည်းကြောက်သွားပြီးအိယာကလန့်လို့သွားတယ်အဲ့ဒါဆရာကိုပြောပြမယ်လို့စိတ်ထဲမှာမှတ်ထားတာအခုဆရာစီရောက်လို့ပြောပြတာပါသူရင်တယောက်မောင်ရင်ပြောတဲ့အကြောင်းအရာကြောင့်စိတ်ထဲမှာတမျိုးကြီးဖြစ်သွားလေတယ်ကဲစားတော့ပြီးရင်အားလုံးအလုပ်ခွင်ကိုတွားကြရအောင်သူရင်ကစပြီးစကားဖြတ်ခါလုပ်ငန်းခွင်ရှိရာသို့ထွက်ခွာသွားကြလေတယ်သူရိန်တို့အဖွဲ့လုပ်ငန်းခွင်ကိုထွက်လာကြသည်မှာနိုင်ဝက်ကြော်ကြခဲ့လေပြီကညင်မင်းကြီးနားကိုရောက်တော့သူရိန်တယောက်မောင်ကျိန်ပြောဆိုတဲ့အိမ်မက်ကိုသွားတတိရမိတယ်အဲ့ဒီလိုနဲ့ကညင်မင်းမောင်ကိုမောကြည့်လိုက်မိတယ်ဘာမှလည်းမတွေ့ဘူးသူစိတ်ထဲမှာတော့ဒီကညင်မင်းကြီးနားရောက်ရင်စိတ်ထဲတစ်မျိုးဖြစ်နေမိတယ်မောင်ကျိန်တို့အုပ်စုခြံခတ်ထားသည်မှာတေးကြမှုရှိမရှိထပ်မံစုံစမ်းစစ်ဆေးလိုက်တယ်အဲ့ဒီနောက်ကညင်မင်းကြီးကိုကြော်ပြီးအချောင်းအပင်တွေကိုလုံးပတ်တိုင်းနံပါတ်မှတ်အရေးအတွက်ဖြည့်ကနေ့လည်စမ်းစားဖို့ပြင်ဆင်တယ်သူတို့အုပ်စုကအရေးကောင်းတဲ့အပင်အောက်ကိုရွှေ့ပြီးတော့ချက်ပြုတ်စားတော့ကြရင်ပြင်ဆင်ညလေတယ်အလုသမားကောင်းဆောင်မောင်ကျိန်းကကျန်အလုသမားတွေထဲမှာ2 ယောက်ကိုရေခန့်ရန်တာဝန်ပေးတယ်ကျန်လူတွေကထမင်းဟင်းချက်ဖို့ထင်းကောက်သူကကောက်ကြတယ်မောင်အေးကတော့ဆရာကျွန်တော်ဟင်းစားလေးရလို့ရညာရှာကြည့်လိုက်အောင်မယ်မောင်အေးနောက်ကိုအလုသမား1 ယောက်လိုက်ပါသွားလေတယ်
မောင်အေးကဒီအနီးအနားမှာရှာဖွေရန်ထွက်ခဲ့ခြင်းဖြစ်တယ်သို့တော့အမေကမရဘူးတောချက်မပြောနဲ့ယုံတကောင်တောင်မတွေ့ဘူးဒီလိုနဲ့သူတို့နှစ်ယောက်ရှေ့ကိုဆက်လျှောက်လာခဲ့တယ်ရှေ့နားကို9မိနစ်ခန့်လျှောက်လာတဲ့အခါချောင်းဆက်လေးတစ်ခုကိုတွေ့လေတယ်မောင်အေးကမောင်တီးတို့ဒီနားကပဲတောကောင်ကြီးတောက်တာကိုချောင်းရအောင်ဟုတ်ကဲ့အကူမကြပါဘူးတမင်နှကောင်ရေတောက်လာနေသည်ကိုတွေ့ရတယ်တမင်နှကောင်ကသူတို့ရန်သူရှိနေတာကိုမသိပဲနဲ့ရေတောက်ရန်သာအာယုံစိုက်နေတယ်အဲ့ဒီအချိန်မှာမောင်တီးကအကူဟိုမှာတမင်နှကောင်ရေတောက်နေတယ်ဘယ်မှာလဲကွာချောင်းဆက်မှာလေမောင်တီပြောပြီးသားချောင်းဆက်ကိုကြည့်လိုက်တယ်တမင်မပြောနဲ့ယုံတကောင်ကြောင်တမီတောင်မတွေ့ရအောင်ဒီကောင်တော့တောချောက်ခံရပြီနဲ့တူတယ်မောင်အေးကချောင်းဆက်နာတော့မျက်တောင်မခတ်တန်းကြည့်နေတယ်မောင်တီကအားမလို့အားမရဖြစ်ပြီးတော့အကုတ်ပြက်လေပြက်ကွင်းထဲရောက်နေပြီမောင်တီကကောင်းစွာမြင်နေရတော့လေမောင်အေးကဘာမှမမြင်ရတော့ကြောင်မပြက်ဘူးအဲ့ဒါကြောင့်မောင်တီကသူ့မှာပါလာတဲ့ဒူလေးနဲ့ချိန်ရွယ်ပြီးတော့ပြက်လိုက်တယ်ဒုတ်မောင်တီမှာဟင်ကနေဖြစ်ခါအံ့ဩစိတ်နဲ့ကြည်နေမိတယ်ဘာကြောင့်လဲဆိုတော့သူပြက်လိုက်တဲ့မြားကတစ်တုံးတုံးကိုထိလိုက်တဲ့အတန်ဖြစ်နေတော့ကြောင်ပဲသူကိုယ်တိုင်တေချာမြင်မာရက်နဲ့အဖေကြောင့်တစ်တုံးဖြစ်သွားရသည်ကိုစဉ်းစားမရဖြစ်နေတယ်ဒီလိုနဲ့သူတို့မှတားကောင်မရပဲပြန်ခဲ့တယ်နေသူတိုင်းတယောက်ပင်မနဲ့စိတ်ကြောင့်တစ်ပင်အောက်မှာမှီးကနေအိပ်ပျော်သွားတယ်မောင်အေးတို့ရောက်လာသည်ကိုပဲမသိလိုက်ဘူးမောင်အေးလည်းသူတို့ပြန်ရောက်တဲ့အခါသူတို့ဆရာအိပ်ပျော်နေတာကြောင့်မနှိုးဘဲနဲ့သူတို့မှပါလာတဲ့စားစရာတွေကိုသာချက်ပြုတ်စားတောက်ကြလေတယ်ခဏကြာမှသူတိုင်းတယောက်အိယာကလန့်နိုးလာတယ်သူနိုးလာတဲ့အခါသူတပည့်တွေကစားစရာတွေအစင်တင်ပြင်ဆင်ထားတာကိုတွေ့ရတယ်ဒါနဲ့မင်းတို့အမဲသွားရှာတာဘာမှလည်းမရပါလားဟုတ်ကဲ့ဆရာကျွန်တော်တို့လည်းတောချောက်တာလားကျွန်တော်တို့ပဲအမြင်မှားတာလားတော့မသိဘူးပြန်လာခဲ့ရတယ်မောင်အေးကသူတို့ဖြစ်ပျက်ခဲ့တာတွေကိုအစအဆုံးပြောပြလိုက်တယ်ဒါဆိုမင်းတို့ကအမဲမပြစ်စီခြင်းလို့ဒီလိုပြတာလားမှမသိတာကောင်းပါလေတို့မှလည်းစားစရာတွေပါလာတာပဲမင်းတို့ပဲအမဲစားခြင်းနဲ့ဆိုလို့သွားကြတာမဟုတ်လားဟုတ်ပါတယ်ဆရာစားစရာရှိတာစားကြအချိန်မရှိတော့ညနေဆောင်တော့မယ်သူတွေကတပည့်တွေကိုမှားစရာရှိတာတွေကိုမှားကြပြီးအလုတ်သိရင်ပြင်ဆင်ခိုင်းလိုက်တယ်အဲ့ဒီလိုနဲ့သူတွေတို့အားလုံးညနေဆောင်ရင်အိမ်ပြန်ခဲ့ကြတယ်ဘိုးတဲကိုပြန်ရောက်ပြီးသူတွေနားနေတယ်နားနေရင်နေကင်းကတစ်ပင်အောင်မှာမိကနေအိပ်ပျော်သွားစဉ်သူ့နာတွေကိုအတန်တခုကြားလိုက်ရတယ်အဲ့ဒီအတန်ကိုလည်းရင်းရင်းနှီးနှီးကြားဘူးတယ်သို့တော်ဘာသာလေးဆိုသည်ကိုတော့စဉ်းစားမရခဲ့ဘူးစက်မစင်းစားတော့ပဲရေချိုးထမင်းစားဖို့ပြင်ဆင်နေတော့တယ်ညရောက်တော့လေအိပ်ရထဲမှာတော်တော်နဲ့အိပ်မပြောပဲအတန်ကြာဟုလူတီလဲနေတာမကြမီအိပ်ပျော်သွားလိတော့တယ်နေသူတိုင်းတယောက်အိမ်မောကျသွားစဉ်သူ့အခမ်းအနားသို့အမျိုးသမီးတယောက်ရောက်လာပြီးတော့အကူကြီးနေသူတိုင်းမှာခေါ်တန်ကြားလိုက်ရလို့အိပ်ရမှာထားကဘသူကများခေါ်နေတယ်လေလို့ထားလာခဲ့တယ်အဲ့ဒီအခါအံ့ဩစွာပင်အမျိုးသမီးတအူးဖြစ်နေတယ်သူ့အနေနဲ့တခါမှမတွေ့ဘူးမမြင်ဘူးတော့ကြောင့်အံ့ဩနေမိတယ်သူတွင်းနေစင်မှာသတိပြန်ဝင်လာပြီးတော့ပြောလေညီမကိုဘာများအကူညီပေးရမလဲဘာမှအကူအညီမလိုပါဘူးအကူကိုပြစရာတခုရှိလို့ပါမနော်ဟာရီနဲ့ခဏလိုက်ခဲ့ဖို့လာခေါ်တာပါသူတွေကဘယ်ရမှမသိတဲ့အမျိုးသမီးကပြစရာရှိပြီးလာခေါ်နေတဲ့အခါနည်းနည်းတော့ကြောင်နေမိတယ်ပြီးတော့တီတော်တီတောင်ထဲမှာဥစ္စာဆောင်တွေဖြစ်နေရင်ဘလို့လုံးမလဲလို့လည်းတွေးမိတယ်သူတခုခုဖြစ်သွားရင်ဘလို့လုံးမလဲအနားမှာလည်းဘယ်သူမှမရှိတော့လိုက်သွားဖို့အတွက်စိုးရိမ်နေမိတယ်သူတိုင်းစိုးရိမ်နေတယ်ကိုတီးတဲ့အတွက်အမျိုးသမီးကဘာမှမစိုးရိမ်မနဲ့အကိုကိုဘာအနေရမှမပြုတ်ပါဘူးအကိုရဲ့အရှင်ဘဝပိုင်ဆိုင်ခဲ့တဲ့ပစ္စည်းတွေကိုနေရာသိအောင်လိုက်ပြမှာပါညီမကိုယုံမှာမနော်ဟာရီဆိုတဲ့အမျိုးသမီးကိုသူတိုင်းတေးသေးချာချာကြည့်လိုက်မိတယ်နေဒီရဲ့မျက်နှာလေးနဲ့တူနေတာကိုတွေ့ရတယ်ဒီလိုနဲ့နေသူတိုင်းတယောက်သိလို့စိမ့်နဲ့အမျိုးသမီးခေါ်ဆောင်ရနောက်ကိုလိုက်ခဲ့မိလေတယ်မနော်ဟာရီဆိုတဲ့အမျိုးသမီးမှရှေ့ရသွားပြီးသူတိုင်းကနောက်ကလိုက်ခဲ့တယ်အဲ့ဒီလိုနဲ့ရေကန်နာကိုရောက်တဲ့အခါနောက်သို့လှည့်ပြီးသူတိုင်းကိုလှမ်းခေါ်လိုက်တယ်သူတိုင်းမနော်ဟာရီနာကိုရောက်တဲ့အခါမှာဘယ်မှာလဲညီမပြမယ်ဆိုတာရေကန်နာတောင်ရောက်လာပြီဟုတ်ကဲ့ပါအကိုရောက်တော့မှာပါညီမနဲ့အတူသာလိုက်စင်းခဲ့ပါမနော်ဟာရီဆိုတဲ့အမျိုးသမီးမှရှေ့မှနေပြီးရေကန်ထဲကိုဆင်းသွားလေတယ်သူတိုင်းလည်းနောက်ကလိုက်ပြီးဆင်းငယ်လေတယ်ရေအောက်ကိုရောက်တဲ့အခါခန္ဓာထဲဝါလာတဲ့ရေအောင်နန်းတော်ကြီးပမာဝင်းဝါတောက်ပလိုက်ရရှိလေတယ်သူတိုင်းလည်းအံ့ဩတဲ့စိတ်နဲ့နန်းတော်ကြီးတစ်ခုလုံးကိုလှည့်ပတ်ကြည့်နေမိတယ်မနော်ဟာရီဆိုတဲ့အမျိုးသမီးကအခန်းလေးတစ်ခန်းသားကိုရောက်တဲ့အခါမှာတကားကိုဖွင့်လိုက်တယ်အခန်းထဲမှာရွှေအောင်တောက်ပလိုက်ရရှိတဲ့တစ်တာသုံးလုံးကိုတွေ့လိုက်ရတယ်အနားကိုရောက်တဲ့အခါတစ်တာတွေကိုဖွင့်ကြည့်လိုက်တဲ့အခါအထဲမှာရွှေငွေကြောက်တံဗရမများအစုံလင်းကိုတွေ့လိုက်ရတယ်အဲ့ဒီနောက်အယိုးစုနှစ်စုမျက်နှာချင်းဆိုင်ထိုင်လျက်ရှိနေတာကိုတွေ့လိုက်ရတယ်အဲ့ဒီအယိုးစုတွေကိုနေသူတိုင်းတွေ့လိုက်ရလို့ကြောက်စိတ်မဝင်မဲ့အလိုလိုဝမ်းနေသလိုပင်ခံစားလိုက်ရတယ်ဒါကိုသိနေတဲ့မနော်ဟရီကအကူဒီအယိုးစုတွေကဘသူတွေလို့ထင်တယ်လဲအကူပဲသိပါမလဲဒါဆိုမနော်ဟရီပြောပြမယ်ဒီအယိုးစုနှစ်ခုကအကူနဲ့ညီမတို့ရဲ့အယိုးစုတွေပဲဟင်းနေသူတိုင်းတယောက်အံ့ဩသောစိတ်နဲ့
အယိုးစုနဲ့အမျိုးသမီးကိုမယုံနိုင်သောအကြည့်တွေနဲ့တလဲ့စီကြည့်လိုက်မိတယ်ကျင်းနေရင်မနေပြီးမနောဟရီဆိုတဲ့အမျိုးသမီးလေးမှတဖြည်းဖြည်းမင်းသမီးလေးအသွင်ပြောင်းသွားကနေသူတိုင်းကိုစိုက်ကြည့်နေတယ်နေသူတိုင်းကမင်းသမီးလေးကိုကြည့်ရင်တဖြည်းဖြည်းနဲ့မျက်နှာမှာကြောက်စရာတွင်သို့ပြောင်းလဲသွားသောကြောင့်ကြောင်ရွံ့ထိတ်လန့်စိတ်တွေဖြစ်ပေါ်လာကနေသူတိုင်းတယောက်ထိတ်လန့်ပြီးအော်လိုက်သောအတန်းကြောင့်အိပ်ပျော်နေသောမောင်အေးမှအိပ်ရမှကြပြကြရထလာတယ်နေသူတိုင်းကိုကတိမောင်မှာထိုင်လျက်သာတွေးလိုက်ရတယ်ဆရာဘာဖြစ်တာလဲမောင်အေးကမေးလဲမေးရေတစ်ခွက်လဲခက်လာပြီးသူ့လက်ထဲကိုပေးလိုက်တယ်နေသူတိုင်းရေတစ်ခွက်တောင်းလိုက်ပြီးတော့မောင်အေးငါအိမ်မက်နေတာပါအိမ်မက်ထဲမှာငါ့ကိုအမျိုးသမီးတစ်ယောက်ကလာခေါ်ပြီးရေကန်နဲ့ဆင်သွားတယ်ရေကန်အောက်ကနန်းတော်ကြီးရဲ့အခန်းထဲမှာရွှေတက်တာ၃လုံးနဲ့အယိုးစုနှစ်ခုကိုတွေ့ရတယ်ငါလည်းအဲ့ဒါတွေကိုကြည့်ပြီးငါ့ကိုခေါ်လာတဲ့အမျိုးသမီးကိုကြည့်လိုက်တော့နန်းဝန်နန်းစားနဲ့အမျိုးသမီးအသွင်ပြောင်းပြီးကြောက်စရာကောင်းတဲ့မျက်နှာကိုမြင်ရတော့ငါလည်းလန့်ပြီးထအော်လိုက်တာပါဒါကိုဆရာကိုရေကန်နဲ့ဆင်းလာဖို့လာခေါ်တာနဲ့တူတယ်ငါတို့လည်းဆင်းမယ်လို့စီစဉ်နေကြတာပဲဒီနေ့မှပဲတိုက်တဲ့ဆိုင်ဒီအိမ်ဘက်ကလည်းလာမှတ်နေတယ်ဒါဆိုရင်တော့ဆရာထင်တယ်လို့ဖြစ်နိုင်တယ်ကျွန်တော်တို့ဆင်းပြအောင်ဆင်းမယ်တကယ်လို့အိမ်မက်ထေရယတနာတွေရရင်ဆရာကျွန်တော်ကိုမမိနဲ့နော်ဆရာလည်းယတနာတွေသာရရင်ဒီယတနာတွေကိုထုခွဲပြီးအယိုးစုနှစ်စုအတွက်ဇီဒီလေးနှစ်စုတီးမယ်လို့ဆုံးဖြတ်လိုက်တယ်ကျန်တာကိုဖျားလို့မယ်ဒါဆိုရင်တော့မနှက်ဖြန်ကြရင်ဆရာမှထားတာတွေကိုကျွန်တော်အမြန်ဆုံးစီစဉ်လိုက်တော့မယ်ဒီနေ့ဆရာမလေးနေရီနဲ့ချိန်ထားတယ်သူ့စီကိုသွားရအောင်မယ်လာမယ်လို့ပြောထားလို့သူ့မျောနေတော့မယ်နေသူရင်တယောက်အိယာမှာထကရင်မို့ချိုအဝတ်အစားလေးကဆီယာမာလေးရှိရာရွာထဲကိုထွက်လာခဲ့တယ်လမ်းတနေရအရောက်မှာမမျောလိမ့်မယ်တစ်ပင်ရဲ့တစ်ကိုင်းညားမှာမွေးတကောင်မှာတစ်ကိုင်းနဲ့ညှက်မိနေပြီးရုံထွက်မရဖြစ်နေတာကိုတွေးလိုက်ရတယ်မွေးရသူ့ကိုကြည်နေတယ်မွေးရဲ့အကြည့်ရသူ့ကိုကိုကြီးပေးစီလို့တော့အကြည့်မျိုးဖြစ်မိရံမှုလိုတဲ့လက္ခဏာမျိုးတော့မတွေ့ရအောင်နေသူရင်လည်းမွေးလေးကိုကြည့်လိုက်ရလုံးပတ်မှာကြက်လုံးငံရှိပြီးအရှိရ9ပေလောက်ရှိလိမ့်မယ်ထင်တယ်အဲ့ဒါကြောင့်တစ်ကိုင်းညားမှာညှက်နေတဲ့မွေလေးကိုကူညီပေးလိုက်တယ်မွေလေးလည်းဒုက္ခကြမှာလွတ်မြောက်သွားလို့လားမသိအမြန်လျှော့စင်းကနေသူရင်ကိုပြန်လေလှည့်ကြည့်လိုက်ပြီးဆက်မသွားသေးပဲရှိနေတယ်ခဏကြာမှပင်ရေကန်ဘက်ကိုဆက်သွားလိတော့တယ်နေသူရင်ကရွာလန်းအတိုင်းဆင်းလာတဲ့အခါအော်တန်တတန်ကိုကြားလိုက်ရပြန်တယ်ဘေးနာကကြည့်လိုက်တဲ့အခါကျင်းတစ်ခုတည်းသို့ယုံလေးတကောင်ကျနေပြီးပြန်မတက်နိုင်လို့လွတ်မြောက်အောင်ကူညီပေးရတယ်ရွာထဲကိုရောက်တဲ့အခါဆီယာမလေးနေကြီးကအိမ်ရှိမှထွက်၍သူ့ကိုမျှော်နေတာကိုတွေ့ရတယ်သူရောက်လာတာကိုလှမ်းမြင်လိုက်တယ်လာအကိုညမမျောနေတာအကိုလာမမလားလို့လာမပေါ့ကျွန်တော်လာမေးလို့ပြောလိုက်တာပဲဗျာကျွန်တော်လည်းဆီယာမာလေးနဲ့တွေ့ပြီးထူးဆန်းတဲ့အိမ်မက်တွေမှတ်နေလို့ဘာအိမ်မက်တွေများမှတ်နေလို့လဲညတော့ကကျမလည်းအိမ်မက်မှတ်တယ်ကျမကိုမင်းသားလေးနဲ့တူတယ်လူတစ်ယောက်လာခေါ်တယ်ကျမလည်းရင်းနှီးဖို့တွေ့ဖို့တဲ့သူဆိုတော့မငင်းလိုက်ပါဘူးဘာများထူးခြားလို့လဲဆိုပြီးလိုက်သွားမိတယ်ကျမကိုရေကန်တစ်ခုနာကိုခေါ်သွားတယ်ပြီးတော့ရေအောက်ကိုလိုက်ခဲဖို့ခေါ်တယ်ကျမလည်းမငင်းတော့ပဲဆင်းလိုက်သွားတာပေါ့ရေအောက်ရောက်တော့နန်းတော်လိုအဆောက်အဦကြီးတစ်ခုတွေကအခန်းတစ်ခုနာရောက်တော့တကားဖွင့်လိုက်တယ်အခန်းထဲမှာတစ်တာ၃လုံးထဲမှာရတနာတွေအပြည့်နဲ့တစ်တာဘေးနားမှာတော့အယိုးစုနှစ်စုမျက်နှာချင်းဆိုင်နေတာတွေ့ရတယ်ပြီးတော့မင်းသားလေးကိုတလှည့်အယိုးစုတွေကိုတလှည့်ကြည့်လိုက်တဲ့အခါမင်းသားလေးမျက်နှာဟာတဖြည်းဖြည်းနဲ့ကြောက်စရာပုံဖြစ်လာတော့ကျမလည်းလန့်ပြီးអော်လိုက်မိတယ်ဒါနဲ့ပဲအိယာကလန့်နိုးသွားတယ်ဟင်းဒါဆိုရင်ဆီယာမနဲ့ကျွန်တော်မှတ်တာအိမ်မက်တစ်ခုတည်းဖြစ်နေတယ်အရန်ထူးဆန်းတာပဲနောက်ပြီးတော့ဆီယာမကိုလည်းကျွန်တော်ရင်းနီးသိနေတယ်လို့ပဲအတိတ်ဘဝရေးဆက်ကြောင်များလားဒါနဲ့ဆီယာမကိုပြောရအောင်မယ်ကျွန်တော်လည်းဆီယာမနဲ့ထပ်တူအိမ်မက်မျိုးမှတ်ခဲ့တယ်အရန်ကိုတိုက်ဆိုင်မှုဖြစ်နေတယ်ဆီယာမရဲ့စိတ်ထဲမှာဘလို့ရှိမယ်တော့မသိဘူးကျွန်တော်ကတော့ရေကန်ထဲကိုအရန်စင်းကြည့်ကျင်နေတယ်အိမ်မက်ထဲရလို့ရတနာတွေရရင်တော့ကောင်းမှာပဲဒီရတနာတွေသာရခဲ့ရင်တော့ကျွန်တော်ဖျားနှံဆိုတဲကျင်နေတာနဲ့အတော်ပဲဆီယာမလေးရောဘလို့သဘောရလဲကျမလည်းဒီရေကန်သားကိုအရန်သွားခြင်းမိတယ်အဲ့ဒါအကိုအားရင်လိုက်ပို့နိုင်မလားယင်ဆီယာမလေးကကျွန်တော်ကိုယုံလို့လားယင်ဘာဖြစ်လို့မယုံရမှာလဲကျမစိတ်ထဲမှာအကိုကိုယဉ်နေပြီးသားလို့ထင်နေတယ်ဒါကလည်းရှိဘဝကန်းကြောက်မယ်လို့ဆိုရမလားပဲညီမလေးအကိုကိုစတွေ့တဲ့နေရာအကိုကိုမြင်လိုက်ရတော့စိတ်ထဲမှာတမျိုးဖြစ်သွားတယ်အကိုတယောက်လိုမျိုးခင်မင်မိတယ်အဲ့ဒါဘာကြောင့်မှတော့မသိဘူးအခုလိုအကိုနဲ့အတူတူရမြင်ရစကားတွေပြောလိုက်ရတော့ပို့ပြီးတော့တောင်ခင်မင်မိတယ်ဒီနေ့အကိုရောက်လာမယ်ဆိုတာသိလိုက်ရတော့ပို့ပြီးတော့လည်းမျှော်နေမိတယ်ဒါနဲ့အကိုရေကန်ကြီးကိုဘယ်တော့သွားမှလဲဆီယာမလေးကခိုးသွားကြည့်ခြင်းလို့လားအကိုကျမဟုတ်ဆီယာမလေးလို့မခေါ်ပါနဲ့ကျမမှနာမည်ရှိတယ်ညီမနာမည်ကိုပဲခေါ်ပါဒါဆိုနေကြီးလို့ပဲခေါ်မယ်နော်အကိုကြိုက်တယ်လို့ခေါ်ပါဆီယာမလေးမဟုတ်ရင်ပြီးတာပါပဲကောင်းပါပြီဗျဆီယာမလေးဟောလုတ်ပြန်ပြီအလကားစတာပါနေရဲ့အခုနေကြီးသွားခြင်းအကိုလိုက်ပို့ပေးပါမယ်
ဒီနေ့အကိုအလုတ်အားပါလေဒါဆိုရင်နေကြီးအဝတ်စားလေးလိုက်အောင်မယ်နေကြီးရပြောပြီးအခန်းထဲကိုဝင်သွားလေတယ်နေကြီးအခန်းထဲကိုဝင်သွားပြီးနေသူရင်တယောက်ထဲကြံခဲ့တယ်သူကအခန်းထဲကိုမျက်လုံးကစားကြည့်လိုက်တာနဲ့နိုင်ရမော်မှာမမျော်လင့်မဲ့ပကြီးကားတစ်ချက်ကိုတွေ့လိုက်ရတယ်အဲ့ဒီပကြီးကားကြောက်နိုင်ရမှာချင်းသည့်ကောင်းပုံနဲ့နှာခေါင်းဝါမှာဂွင်းတကွင်းတက်ထားလေတယ်အဲ့ဒီပုံကိုနေကြီးဘာကြောင့်များဝယ်ပြီးကတ်ထားပါလေထူးဆန်းနေတယ်ဒီလိုပုံမျိုးကိုငါပဲမှမြင်ဘူးပါလေဒီပုံကငါရင်းရင်းနှီးနှီးမြင်ဘူးပါလေစိတ်ထဲမှာလည်းတမျိုးပဲခဏကြောင်မှနေကြီးအဝတ်စားလေးကထွက်လာလေတယ်အကိုလာလေသွားကြမယ်အော်သူတွေမှပြန်သာပြောလိုက်ရတယ်မျက်နှာကတော့ပကြီးကားပေါ်ကမခွာသေးဘူးအကိုဘာဖြစ်နေရလဲဘာမှမဖြစ်ပါဘူးဒါပေမဲ့နေကြီးကိုတခုမေးစရာရှိတယ်မေးလီတခြားတော့မဟုတ်ပါဘူးနိုင်ရမှာချိတ်ထားတဲ့ပကြီးကားပုံကထူးခြားနေလို့ပါဒီပုံကိုဘယ်ရရတယ်လဲဒီပုံရတာလေထူးဆန်းနေဒီပကြီးကားကိုနေကြီးရောက်ပြီးတပတ်အကြာမှာလူတယောက်လာပေးထားတာလေနေကြီးလည်းဘာကြောင့်ဒီပုံကိုလာပေးတာလဲလို့မေးတော့အဲ့ဒီလူကတနေ့ဒီပုံကသမီးကိုကူညီပါလိမ့်မယ်ယုံယုံကြည်ကြည်နဲ့အိမ်ရှိမှထားပါထူးခြားတာတွေတွေ့လာလိမ့်မယ်လို့ပြောသွားတယ်ဟောအခုတော့ပထမထူးခြားတာကတော့အကိုပဲဒီပုံကိုအကိုမြင်တော့နေကြီးကိုစာမေးတော့တာပဲဘာကြောင့်ဒီပုံကိုမေးရတာလဲနေကြီးမေးမတော့ကိုပြောပြရတာပေါ့ဒီပုံကိုအကိုမြင်ဘူးတယ်ဒါပေမဲ့ဘယ်မှာမြင်ဘူးသလဲဆိုတာတော့မစင်စားတတ်အောင်ဖြစ်နေတယ်ဒါပေမဲ့တနေ့တော့အဖြေပေါ်လာမှာပါအခုတော့ရေကန်နာသွားကြရအောင်လာအဲ့ဒီလိုနဲ့နှစ်ယောက်သားရွာထိပ်ကိုထွက်လာခဲ့တယ်ရွာထိပ်ကိုရောက်တဲ့အခါတောထဲသွားတဲ့လမ်းဘက်ကိုဝင်သွားပြီးနာယီဝက်ခန့်ရှောင်းမိတာနဲ့တောင်ကုန်းတွေကြားမှာရေကန်ကြီးတစ်ခန့်ကိုတွေ့လိုက်ရတယ်နှစ်ဦးသားရေကန်နာကိုရှောက်လာကြတယ်ရေကန်မှာဘေးမှာတောင်ထွက်တွေတက်တော်တွေနဲ့ပတ်ဝန်းကျင်မှာစိမ့်လန်းဆူပြေလျက်ရှိတယ်ကျင်းငတ်များရဲ့အုံမီတန်တွေကတာယာနာပြောပဲကောင်းလာတယ်အကုတ်ကိုတခုမင်းရအောင်မယ်ဒီနောက်မှာတက်တန်းရက်နေတဲ့တက်ပင်အိုကြီးတပင်ရှိလိမ့်မယ်သူရဲ့ပင်စီမှာတဝက်လောက်ချိုင်ဝင်နေတဲ့အပင်ကြီးတပင်ရှိသလားအကုတ်ဒါကိုနေဘလို့သိတာလဲနေကြီးလည်းမပြောတတ်ဘူးအိမ်မက်ထဲမှာမြင်မိတယ်ဘာဖြစ်လို့လဲဆိုတော့ဒီရေကန်နဲ့ဒီအပင်ဟာတွဲပြီးမြင်မိလို့ပါနေကြီးပြောတာလည်းမှန်ပါတယ်ရေကန်ရဲ့တောင်ဘက်နားမှာရှိပါတယ်နေကြီးကြည့်ခြင်းလို့ပါလိုက်ပြပေးပါနော်လာလေအကိုနဲ့လိုက်ခဲ့ပါနေသူတွေကရှေ့မှဥဆောင်ပြီးခေါ်သွားတယ်10မိနစ်ခန့်ရှောက်သွားတဲ့အခါမှာတော့အလွန်ကြီးမားတဲ့တစ်ပင်ကြီးတစ်ပင်ကိုတွေ့လိုက်ရတယ်နေကြီးတယောက်အဲ့ဒီပင်ကြီးကိုမြင်လိုက်ရတဲ့အခါမှာမျက်ရည်တွေရှေ့ဝဲလာလေတယ်အလိုလိုနေရင်တတိယတန်းတာပြီးဝမ်းနေလာမိတယ်အမတ်မထေမြင်လိုက်ရတဲ့နေသူတွေမှာစိုးရင်စိမ်ဝင်သွားပြီးနေကြီးဘာဖြစ်လို့လဲနေသူတွေကမေးလာတာကြောင့်နေကြီးသူ့ကိုယ်သူပြန်ဆန်းစစ်မိတယ်သူမျက်ရည်ကျတာကိုနေသူတွေမြင်သွားတဲ့ဖြင့်မေးလိုက်ခြင်းဖြစ်တာကိုသိလိုက်တယ်ဘာမှမဖြစ်ပါဘူးအကိုဒီတပည့်ကြီးကိုမြင်တော့ဝမ်းနေမိလို့ပါရှင်ထဲမှာအလိုလိုနေရင်ဝမ်းနေတယ်လို့ဖြစ်လာလို့ပါအေးနေကြီးလည်းခံစားချက်ရှိနေပြီထင်တယ်အင်းပေါ်လေဒီအရွယ်ရောက်နေပြီပဲခံစားချက်တော့ရှိမှာပေါ့ဘယ်မှာကြံခဲ့တာလဲအကိုမသိရဘူးလားခံစားချက်ရှိတာပေါ့ဒါပေမဲ့သူကတရားမဟုတ်ဘူးအရင်ဘဝကပါဟင်းနေသူရင်တယောက်နေကြီးစကားကြောင့်အံ့ဩသွားရလေတယ်နေကြီးပြောတာတကယ်လားအကိုဝမ်းသာလိုက်တာနေကြီးမနေသူရင်ရဲ့စကားကြောင့်ကြောက်သွားလေတယ်အကိုကဘာကြောင့်ဝမ်းသာရတာလဲအော်နေကြီးခုနကပြောတယ်လေဒီဘဝမှာခံစားချက်မရှိသေးဘူးလို့ဝန်ခံလိုက်တယ်လေအဲ့ဒါနဲ့ဘာဆိုင်လို့လဲအကိုအတွက်တော့တိတ်ဆိတ်တာပေါ့အကိုနော်ဘာတွေပြောနေမှန်းလည်းမသိဘူးနေကြီးနားမလဲတော့အခုတော့နားမလဲသေးဘူးပေါ့နောက်တော့နားလည်လာပါလိမ့်မယ်နှစ်ဦးသားလာလန်းအတိုင်းပြန်လာခဲ့ကြတယ်လာခဲ့စဉ်ကတတိမထားမိပဲကြော်သွားခဲ့တော့တစ်ပင်တပင်မှာမထင်မှတ်ပဲအမှတ်သားတစ်ခုကိုထင်းကနေသူရင်တွေ့လိုက်ရတယ်သူရင်ကဲ့သို့ပဲနေကြီးလည်းမြင်လိုက်ရတယ်တစ်ပင်မှာမိမိတို့သွားရမယ့်လမ်းကိုလက်ညှိုးညွှန်ပြနေသလားအောင်းမိရတယ်မိမိတို့မှာတောင်ဘက်မှဆင်းလာတဲ့ဖြင့်ယခုအရှိဘက်ကိုညွှန်ပြနေတယ်လို့ဖြစ်နေတယ်အဲ့ဒါကြောင့်နှစ်ယောက်သားအရှိဘက်ကိုရှောက်လာခဲ့ကြတယ်မိနစ်20ခန့်ရှောက်လိုက်တဲ့အခါကြောက်တုံးကြီးတုံးကိုတွေ့လိုက်ရတယ်ပိုးရထူးဆန်းဒီမှာနေကြီးရဲ့အိမ်နိုင်ရမှာချိတ်ဆွဲထားသောပကြီးကားထဲမှာချင်းနေကောင်းနဲ့နှာကွဲမုံဖြစ်နေသောကြောင့်မင်းတအူးကိုတအူးကြည့်ရင်အံ့ဩစွာဖြင့်နောက်ကျောင်းကိုပြန်လှည့်လာခဲ့လေတယ်နေသူရိန်နဲ့မောင်အေးတို့နှစ်ဦးရေကန်သားရောက်နေတယ်သူတို့ရောက်နေတဲ့အချိန်မှာ9နာရီခွဲလောက်တော့ရှိပြီသို့တော့တောင်ကြားထဲမှာဖြစ်နေတဲ့ဖြင့်နေအောင်ကမရရှိသေးဘူးအဲ့ဒါကြောင့်သူတို့နေအောင်ရတဲ့အထိစောင့်နေတယ်နေရလိုက်မယ်လို့ပြောတော့လေသူရိန်လက်မခံခဲ့ဘူးသူတို့နှစ်ဦးရေအောက်ရောက်နေချိန်မှာနေကြီးတယောက်ထဲကြမ်းရိခဲ့မှာကိုစိတ်မချတဲ့အတွက်မလိုက်ဖို့လေတားမြစ်ခဲ့ရတယ်နေရတိတ်မကြည့်ချင်တော့လေအခုဖြစ်သူကညီမကိုစိတ်မချပြီးပြောတဲ့သဘောမျိုးဖြစ်လို့ကြမ်းရိခဲ့တယ်ရှေးပြမောကိုနေအောင်ရောက်လာတဲ့အခါရေအောက်ကိုဆင်းရင်ပြင်းလေတဲ့မောင်အေးအစင်တင်လို့တော့တို့ရေအောက်ဆင်းရမယ်ဟုတ်ကဲ့အစင်တင်ပါပဲဆရာမောင်အေးလည်းအားလုံးအစင်တင်ဖြစ်နေပြီးပစ္စည်းတွေပုံရက်သာတွေ့ရလေတယ်နေသူတွေကအဝတ်အစားတွေလည်းကရေအောက်ကိုဆင်းလာခဲ့တယ်ကံရည်ဖြစ်တာကြောင့်အေးလာတယ်
ရေကတဖြည်းဖြည်းနှက်လာတဲ့အခါမှောင်လာတယ်။ရေရောက်တဲ့အခါလက်နှိပ်ဓာမီကိုအသုံးပြုရတယ်။မီးအောင်ကြောင့်ပထမဆုံးတွေးလိုက်ရတာကကြောက်တိုင်လိုကြောက်တုံးလိုတိုင်တစ်ခုကိုတွေ့ရတယ်။တိုင်တစ်ခုလုံးစိမ့်လျက်ရင်ညှိရင်မော်ပင်တွေပတ်နေသည်ကိုတွေးလိုက်ရတယ်။ကြောက်တုံးတစ်ပင်မှာရှင်းမျိုးမျိုးအကောင်လေးတစ်ကောင်ထွက်လာတယ်။သူတိုင်းလည်းဘီးနားကိုကတ်လိုက်ပြီးအဲ့ဒီကောင်လေးရဲ့နောက်ကနေလိုက်သွားလိမ့်တယ်။ကြောက်တုံးတစ်ခုကြောင့်အကောင်လေးဝင်သွားတာနဲ့သူတိုင်းလည်းလိုက်ဝင်သွားလိမ့်တယ်။ပထမဆုံးတွေးလိုက်ရတာတံပြားချက်လိုကြောက်တကားကြီးချက်လိုတွေးလိုက်ရတယ်။အဲ့ဒီတကားနဲ့တူတဲ့တကားချက်ကြီးကတစ်ဖက်ကိုစောင်းလျက်ဖွင့်ထားတဲ့ကဲ့သို့ဖြစ်နေတယ်။သူတိုင်းကအဲ့ဒီတကားကြီးနားကိုကတ်သွားပြီးအထဲကိုတမီးနဲ့ထိုးကြည့်လိုက်တဲ့အခါပို့ပြီးအံ့ဩသွားရတယ်။မိမိအိမ်မက်ထဲမှာမြင်ရတဲ့အတိုင်းအယိုးစုနှစ်ခုကိုတွေးလိုက်ရတယ်။ငါ့အိမ်မက်ထဲကမြင်ရတာတွေကတကယ်ဖြစ်နေပါလား။ဒါဆိုရင်မောင်အေးပြောခဲ့တဲ့ပုံမြင်လိုဒဏ္ဍာကြီးလိုဟာတကယ်ဖြစ်နေပါလား။ဘာပဲဖြစ်ဖြစ်အထဲဝင်ကြည့်အောင်ပါပဲ။အထဲကိုဝင်ဖို့အတွက်မောင်အေးအားခြေရလက်ဟန်နဲ့ပြလိုက်တယ်။သူတိုင်းကရှေ့ကနေပြီးတော့ဝင်သွားလိမ့်တယ်။အရှိမမြင်နေရတဲ့အရာတွေကိုဓာမီနဲ့ထိုးကြည့်လိုက်တော့အယိုးစုနဲ့စုရဲ့ပြီးမှာတစ်တာသုံးလုံးကိုတွေးလိုက်ရတယ်။တစ်တာသုံးလုံးအနက်နှလုံးမှာပွင့်လျက်သားရှိနေပြီးတစ်လုံးမှာပိတ်ရက်သားဖြစ်နေတယ်။တစ်တာတွေအနီးကိုသွားရောက်ပြီးတော့ပိတ်နေတဲ့တစ်တာကိုကြည့်လိုက်တော့တစ်တာရဲ့လက်ကင်နေရာမှာချင်းသည့်ခေါင်းနဲ့ကွင်းကိုတွေးလိုက်ရတယ်။အဲ့ဒီချင်းသည့်ခေါင်းပါကွင်းအားတအားဆွဲပြီးဖွင့်လိုက်တဲ့အခါမှာအထဲမှာတလက်မခန့်ရှိလုံးလုံးရှိရှိအရာလေးကိုတွေးလိုက်ရတယ်။သူတိုင်းလည်း၎င်းလုံးလုံးရှိရှိအရာလေးကိုယူပြီးပြန်ထွက်လာခဲ့တယ်။အနီးအနားပတ်ဝန်းကျင်ကိုလှည့်ကြည့်လိုက်တဲ့အခါအဆောက်အဦပြက်တွေကိုတွေ့ရလေတယ်။ဆက်ပြီးရှာဖွေခြင်းမပြုတော့ပဲရေပြင်ပေါ်သို့ပြန်တက်ခဲ့ကြတယ်။မောင်အေးရဲ့အဖိုးပြောပြတဲ့ပုံမြင်မှာတကယ်ပင်ဖြစ်နေတယ်။တောင်ကြားတဲ့ရှိရေကန်ရဲ့ရှိမှာစီစဉ်ခြင်းမရှိပဲတင်းငိမ့်နေခြင်းကြောင့်အဆောက်အဦတွေမပြတ်မစီးပဲရှိနေခြင်းဖြစ်နိုင်တယ်။နောက်ပြီးသူတိုင်းတွေးခဲ့တဲ့တစ်တာရဲ့လက်ကင်နေရာမှာရှိနေတဲ့ချင်းသေးကောင်းနဲ့ခွင်းပုံကနေရဲ့အိမ်မှာရှိနေတဲ့ပုံနဲ့အတူတူပင်ဖြစ်နေတယ်။ရေရောက်တစ်တာမှာရှိနေတဲ့ချင်းသေးကောင်းနဲ့ခွင်းပုံကနေရဲ့အိမ်ကပတိကားနဲ့မိကဲသို့ပတ်သက်နေသည်ကိုသူတိုင်းတယောက်မတွေးတတ်အောင်ပင်ဖြစ်နေတယ်။ဂုံးမော်ကိုရောက်တဲ့အခါအဝတ်အစားတွေလည်းကခဏနားလိုက်ကြတယ်။အဲဒီနောက်မိမိတို့ယူဆောင်လာတဲ့ရှေ့အလုံးလေးကိုကြည့်နေမိတယ်။ထူးခြားမှုတစ်ခုခုတော့ရှိမယ်ထင်တယ်။အဲဒီလိုတွင်ရင်ဆရာတစ်ပည့်နှစ်ယောက်ဘိုးတဲကိုပြန်လာခဲ့ကြတယ်။ဘိုးတဲကိုပြန်ရောက်တဲ့အခါရင်မိုးချိုးပြီးမိမိတွေးခဲ့ရတဲ့အကြောင်းအရာအလုံးကိုနေကြီးကိုပြောပြခြင်းစိတ်ဖြစ်နေတယ်။ပြီးတော့နေကြီးရဲ့အိမ်နံရံမော်ကပကြီးကားကိုလည်းစိတ်ဝင်စားနေမိတယ်။နေကြီးကိုလာပေးသွားတဲ့ပကြီးကားပိုင်ရှင်ဘသူဖြစ်တယ်။ဘာကြောင့်လာပေးရတယ်။ဒီလူဟာဘယ်ရလဲစတဲ့မိကုန်းတွေကိုရင်ထဲမှာမီးနေမိတယ်။ငါတွေးခဲ့ရတဲ့ချင်းသေးပုံနဲ့နေကြီးအိမ်ကပကြီးကားတထီရတဲ့တူနေတာဟာအလွန်ထူးဆန်းတာပဲပြီးတော့နေကြီးရဲ့အိမ်မက်နဲ့ငါအိမ်မက်ဟာအတူတူဖြစ်နေတာဘာကြောင့်လဲဒါတွေကတိုက်ဆိုင်မှုလို့ပြောရအောင်လေဒီလောက်ထိမတူညီနိုင်ပါဘူးဒါတွေကတစ်ခုခုကိုရည်ညွှန်းနေတာလားဒီချင်းသေးပုံကိုရေကန်နာကကြောက်တုံးပေါ်မှာလည်းတွေ့ခဲ့ရတယ်ဘာကြောင့်ဒီပုံတွေဖြစ်နေတာလဲအင်းဘာပဲဖြစ်ဖြစ်ဒီအကြောင်းတွေကိုနေကြီးနဲ့တွားပြီးဆွေးနွေးရမယ်နေကြီးဘာပြောမလဲဘာအကြံများပေးမလဲဆိုတာနားထောင်ရတာပေါ့ဒီလိုနဲ့နေသူရင်တယောက်နေကြီးစီကိုထွက်လာခဲ့တယ်အဲ့ဒီအချိန်နေကြီးကလည်းသူရင်စီကပါများထူးခြားလာမလဲဆိုပြီးတိကျတဲ့စိတ်နဲ့သူရိတ်ကိုအိမ်ရှိမှထွက်မြော်နေမိတယ်သူရင်ရောက်လာတာကိုမြင်တော့အာရဝန်သားနဲ့စီးကြိုလိုက်ပြီးလာအကိုနေကြီးမျောနေတာအကိုလည်းအလုပ်ပြီးချင်းနေကြီးစီကိုတန်တမတ်မှန်လာခဲ့တာပဲနေကြီးလည်းတိကျနေမှာပဲလို့ပြောဆူသူရင်ကအနားမှာရှိတဲ့ကော့ပြစ်ပေါ်မှာထိုင်လိုက်တယ်နေကြီးလည်းသူရင်ရဲ့နာမှာကတ်ထိုင်လိုက်ပြီးတော့သူရင်စီမှာထွက်လာမယ့်စကားကိုမျှော်လင့်နေတယ်ဒီလိုနေကြီးအကိုတို့ရေအောက်ကိုဆင်တာရေအောက်မှာမျိုးပြက်တစ်ခုကိုတွေ့ရတယ်မျိုးပြက်လို့ယူဆရတာပဲမျိုးပြက်ဆိုပေမဲ့တိတ်မပြက်စီသေးဘူးဒီလိုနဲ့ကြောက်တုံးနှစ်တုံးကြားကနေနေသူရင်းကသူတွေ့မြင်ခဲ့ရသမျှကိုနေကြီးကိုပြောပြလိုက်တယ်နေကြီးလည်းသူရင်းပြောသမျှကိုစိတ်ဝင်စားနားထောင်ရင်းနဲ့ပို့ပြီးတော့လည်းအံ့ဩလာတယ်သူရင်းကစကားများများပြောလိုက်ရတဲ့အတွက်အားချောက်လာတယ်နေကြီးအကိုကိုရေတစ်ခွက်လောက်တိုက်ပါလားအော်နေကြီးလည်းတိကျင်စောအားကြည့်သွားလို့စားစရာတစ်ခုခုကျွေးဖို့မိသွားတယ်ပြောပြီးတော့နေကြီးထိုင်ရမှထသွားတယ်ခဏကြာတဲ့အခါလိမ္မန်းတစ်ချက်ပေါ်မှာစားစရာအချို့နဲ့ရေနွေးအိုးတစ်လုံးပါလာတယ်အကိုဒီမှာစားစရာနဲ့ရေနွေးတောက်ပါအောင်နေသူတိုင်းကနေချပေးတဲ့ရေနွေးအိုးထဲမှာတစ်ခွက်ငှက်တောက်လိုက်ပြီးတော့ဒါနဲ့နေကြီးကိုအကိုမေးစရာတစ်ခုရှိတယ်နေကြီးတို့အိမ်နိုင်ရမောကပကြီးကားလာပေးတဲ့လူရဲ့ပုံပန်းတံကိုမှတ်မိတဲ့လောက်ပြောပြပါလားလူကတော့လူလက်ပိုင်းပဲတိုက်ပုံအင်ကြီးနဲ့လွှဲအိတ်တစ်လုံးကိုလွှဲထားတယ်ခေါင်းကိုလည်းခေါင်းပေါင်းထားတယ်ပြီးတော့နေကြီးကိုလည်းဘယ်နေရလဲလို့မေးတယ်ဒါနဲ့နေကြီးကရန်ကုန်ကပါလို့ပြောလိုက်တယ်နောက်ပြီးတော့အဲ့ဒီလူကတူမလေးပထန်းဆက်ကြောင့်ဒီနယ်ကိုရောက်လာတာလို့မှတ်ပါတူမလေးဒီနယ်မှာပဲဖျားတင်ရလိမ့်မယ်ဒါပေမဲ့တူမလေးတယောက်ထဲတော့မဟုတ်ဘူးတူမလေးနဲ့ပထန်းဆက်ပါတဲ့လူတယောက်ပါလာလိမ့်မယ်လို့ပြောတယ်ဒါနဲ့ညီမပတ်စံမှမရှိပဲဘလို့လို့ဖျားတင်လို့ရနိုင်မှလဲလို့မေးလိုက်တော့
အဲ့ဒီလူကတော့ဒီအတွက်ဘာမှမပူနဲ့တူမလီတို့ရဲ့ပထန်းဆက်ကဒီမှာပဲလေဒီမှာဖျားတဲကိုတင်ရမယ်အဲ့ဒါလို့ပြောပြီးလွယ်အိတ်ထဲကကင်ဘတ်လိတ်တလိတ်ကိုထုတ်ပြီးညီမကိုပေးတယ်အဲ့ဒီကင်ဘတ်လိတ်ကတော့အခုတွေ့နေရတဲ့ချင်းသေးကောင်းမုံပကြီးကားပဲနေလေဒီချင်းသေးပုံကိုမြင်လိုက်ရတော့တွေ့ခဲ့ဘူးသလိုလိုရှိတာနဲ့ယူထားလိုက်တယ်အဲ့ဒီလူကဒီပုံကဧကန်ထဲမှာအမြင်ထားပါတနေ့ကျရင်ဒီပုံကတူမလေးကိုကူညီပါမလိမ့်မယ်လို့ပြောပြီးတော့ပြန်သွားတာပဲဒါဆိုရင်တော့အတော့ကိုထူးဆန်းတာပဲနေကြီးကိုတခုပြောမယ်ဒီပုံကိုအကုတ်ခဏပြပါလားဟုတ်ကဲ့အခုနေကြီးယူပေးပါမယ်နေကြီးရနိုင်ရမှာချိတ်ထားတဲ့ပုံကိုဖြုတ်ပြီးတော့သူရိန်ထံကိုလှမ်းပေးလိုက်တယ်သူရိန်ကပကြီးကားကိုနီးကပ်ကြည့်လိုက်တော့ချင်းသည့်လေးဆံမွေးတွေယူဆထားပုံမှာထူးခြားနေကြောင်းတွေ့ရတယ်တချို့လေဆံမွေးများသည်လမ်းကြောင်းတစ်ခုကိုရင်ညွှန်းနေတဲ့မြားပုံတံကဲ့သို့ထင်ရတယ်နှာခေါင်းမှာချိတ်ဆွဲထားတဲ့တန်ဝင်းပုံမှာကြောက်ဆောင်ကြောက်တုံးပုံတံဖြစ်နေလေတယ်ဒါကိုသူရိန်တယောက်သာမြင်မိပြီးနေရီကတော့ဘာမှမထူးခြားဘူးလို့ပြန်ပြောနေတယ်သူရိန်ကသူမြင်နေရတော့အခြေအနေကိုပြန်စဉ်းစားမိပြီးအကြံတစ်ခုရသွားလေတယ်အဲ့ဒီအကြံကိုအကောင့်ထဲပေါ်ဖို့ကိုလည်းဆုံးဖြတ်လိုက်လေတယ်နေရီစီမှာပြန်လာပြီးတလန်းလုံးချင်းသေးခေါင်းပုံကိုခေါင်းထဲမှာဆွဲထင်လာတယ်လမ်းညိုတစ်ခုကိုရောက်တဲ့အခါမမျော်လင့်မဲနဲ့မွေကြီးတကောင်ဟာမိမိလာရလမ်းမှာစောင့်ကြည့်နေတယ်လို့လှမ်းမြင်လိုက်ရလေတယ်တတိထားမိလိုက်တဲ့နေသူတွေကမွေကြီးပါများလုံမလဲလို့ရက်ကြည့်နေလိုက်တယ်မွေကြီးကသူရိန်ကိုမြင်တော့ခေါင်းရမ်းတယ်လို့လှုပ်ပြီးတော့အရှိအရက်သူထွက်သွားလေတယ်မွေကြီးထွက်သွားပြီးနောက်သူရိန်ကချက်ချင်းမသွားသေးပဲခဏစောင့်ကြည့်နေလိုက်တယ်မွေကြီးသွားရလမ်းကိုလှမ်းကြည့်လိုက်တယ်အဲ့ဒီအခါမွေကြီးကရက်နာနေပြီးသူရိန်ကိုဆက်ကြည့်နေတယ်သူရိန်လည်းမွေကြီးရဲ့လုံရမှာထူးဆန်းတယ်လို့ဖြစ်နေလို့မွေကြီးရဲ့နောက်ကလိုက်သွားရန်ဆုံးဖြတ်လိုက်တယ်အဲ့ဒီအခါမှပဲမွေကြီးကဆက်ပြီးသွားလိုက်တယ်15မိနစ်ခန့်သွားပြီးနောက်သူရိန်ဟာပတ်ဝန်းကျင်ကိုအကဲခတ်လိုက်တယ်10ပေခန့်အမြင့်ရှိတဲ့ကြောက်တောင်တစ်ခုကိုတွေ့လိုက်ရတယ်အဲ့ဒီကြောက်တောင်ကိုမော့ကြည့်လိုက်တော့စိတ်ထဲမှာတမျိုးဖြစ်သွားတယ်အနားရောက်တာနဲ့မွေကြီးကဆိုပါကြောက်တောင်အောက်ကိုဝင်သွားတာကိုတွေ့ရတယ်သူရိန်လည်းအနားကိုကတ်သွားပြီးကြည့်လိုက်တော့တန်ခွင်းတစ်ခွင်းကိုတွေ့လိုက်ရတယ်မတင်ငါလို့ခြုံတွေတွေကိုဖယ်ရှားကြည့်လိုက်တဲ့အခါဦးကောင်းပုံစံတစ်ခုကိုမြင်လိုက်ရတယ်တေးသေးချာချာဖယ်ရှားကြည့်လိုက်တဲ့အခါချင်းသည့်ကောင်းပုံဖြစ်နေတာကိုတွေ့လိုက်ရတယ်ဟာဒါနေစီမှာရှိတဲ့ပကြီးကားတွေရောက်ပုံပဲဘလို့များဆက်နွယ်နေလဲမသိဘူးဒါကူကြီးများဖြစ်နေမလားကူဆိုရင်ဖွင့်လို့ရချင်ရမယ်ဒါပေမဲ့လေဘလို့ဖွင့်ရမလဲငါတယောက်တည်းဖြစ်ပါမလားအဖော်တယောက်ပါရင်တော့တိုင်မြင်လို့ရတာပေါ့ဘာပဲဖြစ်ဖြစ်လေမောင်အီးကိုခေါ်ပြီးလာတာပဲကောင်းပါလေအဲ့ဒီလိုစဉ်းစားမိပြီးခြုံတွေကိုမူလာအတိုင်းပြန်ပိတ်ခါအင်းကိုပြန်လာခဲ့တယ်ဒီနေ့တနင်္ဂနွေနေ့နေကြီးအလုံနာရဲ့ဖြစ်တယ်နေကြီးသူ့ကိုမျှောနေမဲထင်းနေဒီလိုနဲ့နေသူတိုင်းတယောက်မနက်စာစားတော့ပြီးနေကြီးရှိရရွာတဲ့သူထွက်လာခဲ့တယ်နေကြီးအိမ်ရှိမှာစာထိုင်ဖတ်နေတာကိုတွေးလိုက်ရတယ်အမှန်တကယ်မှနေကြီးစာဖတ်နေတာမဟုတ်ဘူးနေသူတိုင်းအလားကိုမျှောနေခြင်းပင်ဖြစ်တယ်မိမကြိုက်တော့မျှောလိုက်ရတာဆိုသလိုပင်နေသူတိုင်းကိုနေတိုင်းမျှောနေမိတယ်ဒီနေ့လဲလာမယ်ထင်လို့အိမ်ရှိထွက်မျှောနေမိတယ်မိမိကမိန်းကလေးမို့တခြားလူတွေတိသွားရင်လေမသိတော့နေသူတိုင်းကိုတွေးလိုက်ရလို့လဲနေကြီးမျက်နှာပြုံးရည်တန်ကပီတိဖြစ်ရတယ်အခုနေကြီးစီကိုလာတယ်နော်လာရမှာပေါ့နေကြီးကိုပြောစရာစကားတွေအများကြီးရှိတယ်သူတိုင်းရဲ့စကားကိုတမျိုးတွေးမိပြီးမျက်နှာလေးရှက်ကိုရှက်ကန်ဖြစ်သွားကနေသူတိုင်းရဲ့မျက်နှာကိုရင်မဆိုင်ရဲတဲ့အလားကောင်းလေးငုံထားလေးတယ်ဒီလိုနေကြီးမနေ့ကနေကြီးစီပြန်မှထူးဆန်းတဲ့အရာကိုတွေးလိုက်ရတယ်ဒါကိုပြောပြချင်လို့တနင်္ဂနွေနေ့ရအောင်စောင့်လိုက်ရတာရင်မောလိုက်တာနေရီမှာမိမိထင်ထားသလိုစကားမျိုးမဟုတ်တဲ့ဖြင့်ရှက်မိတယ်တကယ်တော့သူရင်တယောက်သူမကိုရီစားစကားပြောမှာပဲလို့တွေးနေမိခြင်းကြောင့်လည်းဖြစ်တယ်ဘာများထူးခြားတာတွေးမိလို့လဲအခုသူရင်နေကြီးစီဟာအပြန်လမ်းမှာတွေ့ကြုံခဲ့တဲ့အဖြစ်အပျက်တွေကိုအဆောင်မအဆုံးထိပြောပြလိုက်တယ်ချင်းသေးကောင်းပုံတွေကူလိုလိုကြောက်တောင်လိုလိုလည်းတွေးခဲ့ရတဲ့အကြောင်းပြောပြလိုက်တယ်အဲ့ဒီချင်းသေးပုံကနေကြီးထံမှာရှိနေတဲ့ပကြီးကားနဲ့ဆင့်တူတယ်နေကြီးစီကိုရောက်ရင်ပကြီးကားကိုပြန်ကြည့်အောင်မယ်လို့လည်းစိတ်ကူးထားတယ်အဲ့ဒါကြောင့်နေကြီးနိုင်ရမောကပကြီးကားကိုခဏဖြုတ်ပေးပါအောင်ရပါတယ်အကိုနေကြီးကပြောဆူဆူနဲ့ပကြီးကားကိုဖြုတ်ပေးလိုက်တယ်နေသူရင်းကပကြီးကားကိုတေချာစွာကြည့်ရှုလိုက်ပြီးနောက်ဖက်သို့ကြည့်လိုက်မိတယ်ပကြီးကားရဲ့နောက်ကျောမှာဂတ်တူပြားနဲ့ကတ်ထားတာကိုတွေ့ရတယ်သူရင်းကမတင်ငါလို့ခွာကြည့်လိုက်တော့သူထင်ထားတဲ့အတိုင်းပဲလျှို့ဝှက်ချက်တစ်ခုကိုတွေ့ရတယ်ပကြီးကားရဲ့နောက်ကျောမှာ4000စတုကန်ပုံတစ်ခုကိုတွေ့ရတယ်စတုကန်ပုံရဲ့အလယ်မှာအဝိုင်းတစ်ခုတောင်းတွေမှာ1နဲ့3လေးတက်ထားပြီးအလယ်မှာ9လို့တက်ထားလိုက်တယ်တက်ကဆလို့မြားဥတွေအစင်းလိုက်ပြထားတယ်လေးအစုံးမှာ9တို့မြားဥတည်ထားလိုက်တယ်စတုကန်ပုံရဲ့အောက်မှာ12နာရီလို့ရေးထားတာကိုတွေ့ရတယ်အကုတ်ပြလို့သာတွေ့ရတယ်နေကြီးလည်းတစ်ခါမှသေးသေးချာချာမလေ့လာခဲ့ဘူးဘာတွေဘယ်လိုတွေလဲဆိုတာနေကြီးလည်းမသိတော့နေကြီးစာကိုကြည့်ပြီးပြောလိုက်တယ်အကုတ်ထင်တာကိုပြောရရင်ဒါရီယာကူကိုဖွင့်တဲ့လမ်းညွန်တစ်ခုဖြစ်လိမ့်မယ်ဒီပုံကိုပေးသွားတဲ့လူကလေဒ
ဒီပုံဟာသမီးတို့ကိုကူညီပေးလိုက်မယ်လို့ပြောသွားတယ်ဒါဆိုအဲ့ဒီလိုပြောသွားတာမှန်နေမလားပဲအကိုဘလို့ထင်တယ်လေပုံထဲမှာပါတဲ့အတိုင်းလုပ်ကြည့်မယ်လေအောင်မြင်ရင်တော့အကိုတို့ရီမန်းထားတာတွေအောင်မြင်ပြီပေါ့ဒါနဲ့အကိုနေလဲလိုက်လို့ရမလားလိုက်ခဲ့လေအကိုတော့တစ်ခေါက်ရောက်ပြီးပါပြီအကိုတယောက်တည်းဖြစ်နေလို့အကိုတပည့်လေးပါခေါ်ရအောင်ဆိုပြီးပြန်လာခဲ့တာပဲနေလဲလိုက်မယ်ဆိုတော့ပိုအားရှိတာပေါ့ပြီးတော့နေရီနဲ့အကိုလည်းပထန်းဆက်ကြောက်တွေ့ကြရပြီထူးကြတဲ့အဖြစ်အပျက်တွေကိုဆက်ဆက်ဖော်ထုတ်ရမယ်လေကန်ဆက်လို့ပဲဆိုရမလားဒါမှမဟုတ်အရင်ဘဝရေးဆက်ကြောင်လာတော့မသိဘူးဒီဘဝမှာနေရာဒေသတစ်ခုတည်းမှာနှစ်ဦးလာစုံနေရတယ်မဟုတ်လားနေရီတော့ဘလို့ထင်မလဲမသိဘူးအကိုလေနေရီကိုစတွေ့ချင်းအရန်ခံမင်းမိတယ်စိတ်ထဲမှာအရင်ကတည်တဲ့ဆွေမျိုးရင်းချလို့ပဲခံစားရတယ်ဒါကြောင့်လဲနေရီစီကိုမလာပဲမနေနိုင်အောင်ဖြစ်မိတယ်အခုလည်းနေရီကလိုက်မယ်ဆိုတော့ပူကောင်းတာပေါ့နှစ်ဦးစလုံးတူညီတဲ့ခံစားချက်ကိုမျှဝေခံစားကြတာပေါ့အကိုမှဒီကအဝိုင်းပြားလေးနှစ်ခုရှိတယ်အကိုစကားမကြုံလို့မပြောဖြစ်ခဲ့ဘူးအဲ့ဒီအဝိုင်းပြားလေးပါလူမဲမဲယူခဲ့မယ်အကိုဘာပြောတယ်ဒင်းကအဝိုင်းပြားလေးနှစ်ခုဟုတ်လားအရန်အောင်အဖို့ကောင်းတာပဲနေစီမှာလည်းဒင်းကဝိုင်းပြားလေးနှစ်ခုရှိတယ်အကိုဒင်းကနဲ့များတူးနေမလားပဲဒါနဲ့ဒီဒင်းကနှစ်ပြားကိုအကိုဘယ်ရခဲ့တာလဲဒီဒင်းကပြားနှစ်ပြားရခဲ့တာတော်တော်ထူးဆန်းတယ်အကိုတရိုရောက်ပြီးတက်လက်လောက်ကြာမှဖြူရောင်ဝတ်စုံနဲ့ဥသူတော်တယောက်လားအလူခံတယ်ဒါနဲ့အကိုကလည်းအမဲပြက်လို့ရထားတဲ့ဆက်သားကြောင့်နေလူလိုက်တယ်ဥသူတော်အကိုကိုလွှဲအိတ်ထဲကဒီဒင်းကပြားလေးနှစ်ပြားကိုထုတ်ပေးတယ်ဒီဒင်းကပြားလေးတွေကတနေ့ကြရင်မောင်ရင်လေးအတွက်သုံးဝင်လာလိမ့်မယ်တိတိချာချာတင်ထားပါလို့ပြောပြီးပြန်သွားတယ်ဒါနဲ့ကိုလည်းဒီဒင်းကပြားလေးနှစ်ပြားကိုတင်ထားလိုက်တယ်အကိုစီကဒင်းကပြားလေးနဲ့နေကြီးစီကဒင်းကတူမတူကြည့်ရအောင်ယူလာခဲ့ပါလားအကိုလည်းနောက်နေ့လာရင်ယူလာခဲ့မယ်လေသူရင်တယောက်နေရင်နဲ့အတူစကားတော်ကြပြောပြီးတော့မိမိနေထိုင်ရာဘိုတဲကိုပြန်လာခဲ့တယ်နေရီတယောက်ဒီနေ့အလုတ်ဆင်းရမှာကိုပြောနေမိတယ်ဘာကြောင့်လဲဆိုတော့မနေ့ကသူရင်နဲ့အတူစကားအများကြီးပြောခဲ့ကြတယ်လို့သူရင်ကသူမအပေါ်မြတ်တာရေးတွေလွှမ်းနေတာကိုသိရလို့ပီတိဖြစ်နေမိတယ်သူမကလည်းသူရင်အပေါ်စိတ်ဝင်စားနေပြီးသူရင်ဖွင့်ရပြောလာမယ့်စကားကိုမျှော်နေမိတယ်တွေးစားအပြင်စိတ်ဝင်စားနေရသူမို့ဒီတစ်ခါသူရင်ကဖွင့်ပြောမယ်ဆိုရင်တခါတည်းအဖြစ်ပေးလိုက်မယ်လို့လည်းဆုံးဖြတ်ထားတယ်ဒါတွေကိုတွေးနေရင်အလုံးနောက်ကျနေအောင်မှမို့အလုတ်ရှိရာကိုထွက်ခွာခဲ့လေတယ်ထိုနည်းတူစွာပင်သူရင်တယောက်တည်းဒီနေ့အလုတ်ခွဲမှာပျော်ရွှင်နေမိတယ်မိမိသိကျင်နေသောအကြောင်းအရာတွေကိုနီးထံကသိခဲ့ရခြင်းကြောင့်ပဲနောက်မှရေအောက်ကရလာတဲ့လုံးလုံးရှိရှိအရာလေးကိုသတိရမိလို့တက်တာထဲမှာထုတ်ယူကြည့်တယ်အဲ့ဒီအလုံးရှိရှိလေးကတိတိချာချာကြည့်လိုက်တဲ့အခါကြီးလုံးလေးဖြစ်နေတယ်အပေါ်မှာကနုတ်ပန်တွေထွန်းထူထားတယ်ရှေးအခါကရှင်ဘရင်တို့ရဲ့အသုံးအဆောင်လေးဖြစ်ဟန်တူပါတယ်အဲ့ဒါကြောင့်ကြီးတွေနဲ့ရင်းကြီးတွေကိုတိုက်ချော်လိုက်ပြီးခေါင်းဘက်ကိုဖွင့်ကြည့်လိုက်တယ်တော်တော်နဲ့လည်းဖွင့်မရအောင်တူလေးနဲ့တစ်ခေါက်ကြည့်လိုက်တော့မှခလုတ်လေးတစ်ခုကိုတွေးလိုက်ရတယ်ခလုတ်လေးကလည်းနှစ်ကာလာကြာပြီးမို့အလွယ်တကူဖွင့်လို့တော့မရအောင်အတန်ကြာမှခလုတ်လေးကိုတုံးဖွင့်ကြည့်လိုက်တဲ့အခါခလုတ်လေးပွင့်သွားတယ်အထက်ကတည်ရည်နဲ့လှုပ်ထားတဲ့ပရပိုက်လေးတစ်ခုထွက်လာတယ်တည်ရည်ပေါ်မှာတွေ့ရတာနေရာတစ်ခုရဲ့အညွှန်းဖြစ်တယ်အဝိုင်းပြားလေးခုပုံကိုတွေ့လိုက်ရတယ်အဝိုင်းများပေါ်မှာချင်းသီးကောင်ပုံကိုတွေ့ရတယ်မိမိထံမှာအဝိုင်းများနှစ်ခုနေရီထံမှာအဝိုင်းများနှစ်ခုပေါင်းလိုက်ရင်အဝိုင်းပြားလေးခုပုံမှာပါလာတာကလည်းအဝိုင်းပြားလေးခုဒီအဝိုင်းပြားလေးခုကဘာကိုညှိုးနာပါလိမ့်လို့သူရင်တွေးလိုက်မိတယ်အောက်မှာရေးထားတာကလည်းပါဠိလိုရေးထားတယ်ရန်ကုန်မှာရှိနေမယ်တငယ်ချင်းတယောက်စီပို့ပြီးဖတ်ခိုင်းမှဖြစ်မယ်ထင်တယ်ဒါတွေကိုဖော်လို့ရရင်တော့အလုတ်စားမှဖြစ်မယ်ထင်ထားတာတွေဖြစ်လာလိမ့်မယ်လို့ယူဆတယ်ဆရာဟေးဘသူလဲကွာကျွန်တော်မောင်အေးပါဆရာအေးလာကြလီကွာဘာများထူးလို့လဲလူတွေစုံပြီဆရာတော်ရဲတော်ဖို့လာပြောတာပါတနေ့ကအလုပ်တွေလက်စတက်ရအောင်အေးခဏဆောင်ကွာအဝတ်အစားလေးလိုက်အောင်မယ်သူတိုင်းလည်းပစ္စည်းတွေတင်ပြီးတော်တိုးတဲ့အဝတ်စားတွေလေးကထွက်လာခဲ့ကြလေတယ်လမ်းကူလက်ကိုရောက်တဲ့အခါမှာသူတိုင်းကမောင်အေးခမည်းဆရာညနေအလုပ်တင်ပြီးညကျရင်အိမ်ကိုလာခဲ့အောင်ဟုတ်ကဲ့ဆရာကျွန်တော်လာခဲ့ပါမယ်သူတိုင်းနဲ့သူ့တပည့်တွေကတော်ထဲမှာမိမိလိုချင်တဲ့တစ်ပင်တွေကိုအမတ်အသားလုပ်ခြင်းလုံးပတ်တိုင်းရင်ခုတ်လဲရင်တတ်မှတ်ခြင်းတတ်မှတ်ထားသောအပင်တွေကိုခုတ်လဲခြင်းတွေစသဖြင့်အလုပ်ရှုံနေတော့တယ်အဲ့ဒီအချိန်မှာဆရာသူနောက်ကခေါ်တန်းကြောင်လှည့်ကြည့်လိုက်တဲ့အခါသူတပည့်လေးမောင်ရွှေကသူ့ကိုခေါ်ပြီးပြေးလာနေတာကိုတွေ့လိုက်ရတယ်ဘာဖြစ်လို့လဲမောင်ရွှေဆရာကိုပြစီရှိလို့ပါကျွန်တော်နဲ့ခဏလိုက်ခဲ့ပါသူတိုင်းလည်းဘာမသိညာမသိနဲ့မောင်ရွှေခေါ်ရနောက်ကိုလိုက်လာခဲ့တယ်မောင်ရွှေကရှေ့မှသွားပြီးခလန်းလန်းကိုရောက်တဲ့အခါမှာတက်တန်100ကျော်လောက်ရှိမယ်လို့ထင်ရတဲ့အပင်ကြီးတစ်ပင်ကိုတွေ့လိုက်ရတယ်ကျွန်တော်ဒီအပင်ကိုတိုင်းတာ2ခါ3ခါရှိပြီပထမတိုင်းတာ10ပေပတ်လည်ရှိတယ်မတင်ငါလို့ပြန်တိုင်းတာ15ပေဖြစ်နေတယ်တတိယပြန်တိုင်းတာတေကောင်းနေရမဟုတ်တကောင်ထွက်လာပြီးကျွန်တော်ကိုတေးသေးချာချာကြည့်နေတယ်ဒါနဲ့ကျွန်တော်လည်းကြောင်ကြည့်နေမိတယ်
ငွေကြီးအကောင့်တစ်ခုလုံးရွှေရောင်ဖြစ်နေတယ်ဒါနဲ့ကျွန်တော်လည်းကြောက်ပြီးဆရာကိုလာခေါ်တာပါမောင်ရွှေပြောပြတာကိုနားထောင်ပြီးတော့သူတွေကအပိန်ကြီးကိုတေးသေးချာချာကြည့်လိုက်မိတယ်ဒီအပိန်ဟာအတော်မြင့်တာပဲအပိန်ကိုကြည့်လိုက်ရင်အလဲမှာအခေါင်းပေါက်ကြီးဖြစ်နေတယ်ဒီအခေါင်းပေါက်ကြီးတွေကနေရွှေရောင်ကောင်းနဲ့မွေးထွက်လာတဲ့ဆိုတော့ထူတော့ထူဆန်းနေအဆောင်လျှောက်ထားတာဖြစ်နိုင်တယ်ဒါကြောင့်မင်းကိုမခုတ်ဖို့တားတာဖြစ်မယ်ဒီအပိန်ကိုကင်းလို့ခွင့်ပေးလိုက်ပါပြီးတော့နောက်လူတွေလည်းမခုတ်မိအောင်တေးသေးချာချာချန်လေးခတ်ထားပေးလိုက်ပါဟုတ်ကဲ့ဆရာနေသူတွေကမောင်ရွှေကိုပြောပြီးတော့အခြားအပင်တွေကိုမှတ်သားခိုင်းလိုက်တယ်ဒီနေ့အဖို့အလုံးလုံးရသည်မှာအချိန်ကုန်မှမသိကုန်ဆုံးသွားတယ်ညနေ3 နာရီပင်ရှိသေးတော့လေတောရိပ်တောင်းရိပ်ကြောင့်နေအောင်ပြောက်ပြီးတော့မောင်ရိပ်တန်းလာတယ်ကျေးငတ်တို့လည်းအိတ်တန်းတက်ရန်ပြင်နေကြတယ်ညနေခင်းအချိန်ရောက်လာတာကြောင့်အိတ်တက်ကလွှမ်းမိုးလာတယ်အဲဒါကြောင့်လုံးလက်စားအလုပ်တွေကိုလက်စားတက်လိုက်ပြီးအလုပ်သိန်းကအင်ပြန်မှုပြင်ဆင်ရလေတော့တယ်ဆရာဘိုးတိတ်ရှိမောင်အေးရဲ့ခေါ်တန်းကိုကြားလိုက်ရလို့မောင်အေးရောက်လာပြီးကိုတီးလိုက်တယ်လာမောင်အေးမျောနေတာနဲ့အတော်ပဲနှစ်ယောက်သားညရဲ့အေးတန်ကြောင့်မီးဖို့ဘေးမှာထိုင်နေကြရင်သူတွေကရင်နွေးချမ်းနဲ့ဆက်သားချောက်ကိုချပေးလိုက်တယ်ဆရာကျွန်တော်ကိုခေါ်တာအကြောင်းရှိလို့လားရှိတာပေါ့ကွာနောက်ဘက်ထဲမှာခရီးတစ်ခုထွက်မယ်ဒီနေ့တဝိုက်ပဲအဲ့တော့မင်းကိုကြိုတင်ပြင်ဆင်စရာရှိတာတွေစူဆောင်ထားရမှာတွေကိုပြောစရာရှိလို့ခေါ်လိုက်တာပဲရွာတွေကဆီယာမတွေနေကြီးလဲပါမယ်ဟုတ်ကဲ့ပါဆရာလိုအပ်တာတွေကိုပြောပါကျွန်တော်စုထားပါမယ်တခုတော့ရှိတယ်ဒီအကြောင်းတွေကိုမင်းဘသူ့ကိုမှမပြောပြရဘူးလျှို့ဝှက်ထားရလိမ့်မယ်ဟုတ်ကဲ့ပါဆရာဒါဆိုရင်ကျွန်တော်ကိုခေါ်တာဒီအကြောင်းကိုပြောဖို့လားကျွန်တော်ပစ္စည်းတွေစူဆောင်ထားပါမယ်ဆရာမနေကြီးကိုလည်းသွားပြီးတော့ပြောထားပေးရမလားရတယ်ပြောဖို့မလို့ငါကိုယ်တိုင်သွားပြောလိုက်မယ်အေးရင်နွေးချမ်းနဲ့ဆက်သားကြောက်စားအောင်ကွာညအောင်ပူပြီးတော့လေအေးလာတယ်လို့ပဲမင်းလည်းနွေးထွေးနေအောင်ကျွန်တော်ကဆရာကိုပြောရမှာပါကျွန်တော်ကလူငယ်လေးဆရာအသက်ပိုကြီးတော့နည်းနည်းဂရုစိုက်ရမှာပါသူတို့စကားပြောရင်းကြီးနဲ့လာပြီးဖြစ်လို့ကျွန်တော်ပြန်အောင်မယ်ဆရာလည်းအိတ်တော့တော်ကြနေမကောင်းဖြစ်နေအောင်မယ်မောင်အေးလည်းသူတို့ကိုနှုတ်ဆက်ခါပြန်ခဲ့လေတယ်အပြန်လမ်းမှာမမျောနေမယ်မွေးတကောင်ကိုတွေးလိုက်ရတယ်မောင်အေးကမွေကိုဘာမှမလုပ်ဖဲနဲ့မင်းလမ်းမင်းသွားငါလည်းငါလန်းကသွားမယ်မင်းကိုနှောက်ရက်တယ်လို့ငါ့ကိုလည်းအန္တရာယ်မပေးပါနဲ့အဲ့ဒီလိုစိတ်ထဲကနေပြောလိုက်တယ်မွေရလည်းမောင်အေးစကားကိုနားလေတဲ့အလားဗပြင်းထောင်းနေရမှာဝတ်သွားပြီးချုံမိုးတစ်ခုတည်းတော့ဝင်ရောက်သွားတော့တယ်မောင်အေးလည်းအခုမှတက်ပြင်းချနိုင်ခဲ့တယ်သို့တော်စိတ်ထဲမှာတော့တမျိုးကြီးဖြစ်နေတယ်ဒီမွေငါသွားမေးလန်ကိုပိတ်ထားတာအကြောင်းတစ်ခုတော့ရှိမယ်အရင်ကတခေါမှဒီလိုမတွေ့ဘူးပါဘူးတစ်ခုခုပဲကောင်းသောနမိတ်ဖြစ်ပါစီလို့ပဲဆုတောင်းရမှာပဲလို့ရေရိုးလိုက်ခါစိတ်လေးစွာနဲ့ဆက်လျှောက်လာခဲ့လေတော့တယ်မနက်6 နာရီသာရှိသေးတယ်နေသူရင်တယောက်အစောကြီးနိုးနေတယ်ဒီအချိန်ဆိုနေကြီးတယောက်နိုးမနိုးပါအောင်မလားညအိတ်မပြောခဲ့ခြင်းကြောင့်သူအစောကြီးနိုးနေတယ်မနက်စာစားပြီးရင်နေကြီးစီကိုသွားရင်ကောင်းမလားလို့လေစဉ်းစားနေမိတယ်ဒီအချိန်ကတော့နည်းနည်းစောနေအောင်မယ်7 နာရီလောက်မှသွားရင်ကောင်းမယ်လို့လေဆုံးဖြတ်လိုက်တယ်မနက်7 နာရီလောက်မှနေသူတွေကနေကြီးရဲ့အိမ်ကိုထွက်လာခဲ့တယ်နေကြီးရဲ့အိမ်အနီးကိုရောက်တဲ့အခါနေကြီးတယောက်ပါတွေအလုံးရှုံနေတယ်မသိအဝေးကကြည့်ရသည်မှာအလုံးရှုံနေတဲ့ပုံကိုမြင်နေရတယ်အနားရောက်တဲ့အခါမှာနေကြီးဘာတွေလုပ်နေရလဲဘာတွေရှာနေတာလဲဟောအကိုလာတာနဲ့အတော်ပဲအကိုကိုပြစရာရှိတယ်ဘာများလဲနေဒီမှာစွတ်ကြောင်းတစ်ခုတွေ့တယ်စွတ်ကြောင်းကနေလို့ပကြီးကားနောက်မှာအဆုံးသက်သွားတယ်ပြီးတော့ပကြီးကားလည်းနည်းနည်းစောင်းနေတယ်အဲ့ဒါမထူးဆန်းဘူးလားဒီစွတ်ကြောင်းကဘာစွတ်ကြောင်းလဲအကိုဒါကတော့မွေးတကောင်ရဲ့စွတ်ကြောင်းမင်းနေမွေးရပကြီးကားကိုဘာလာလောက်တာလဲဒါဆိုရင်တော့ထူးဆန်းတာတစ်ခုဖြစ်တော့မယ်သူတွေကစောင်းနေတော့ပကြီးကားကိုအောက်ကိုချကကြည့်လိုက်တယ်နောက်ကျောကိုလှမ်းကြည့်လိုက်တော့အခါပကြီးကားရဲ့နောက်ကျောမှာကတ်ထားတဲ့စက်ကူလေးကွာနေတာကိုတွေးလိုက်ရတယ်လက်ကောင်ကွာနေသောစက်ကူလေးကိုခွာကြည့်လိုက်တဲ့အခါစက်ဝိုင်းလိုထောင်ညုံပုံလိုတွေကိုတွေးလိုက်ရတယ်စတူကပုံ၄တောင်ကွက်ရဲ့တောင်း၄တောင်မှာအဝိုင်းပြားလေးတစ်ခုစီကိုတွေ့ရတယ်အဝိုင်းပြားလေးရဲ့အထက်မှာတရိကန်ပုံလေးတွေဖြစ်နေတယ်သူနဲ့နေရီထပ်မှာရှိနေတဲ့အဝိုင်းပြားလေးနှစ်ပြားကိုဖော်ညွှန်းတယ်လို့ဖြစ်နေတယ်လက်ကောင်စတူကန်ကြီးအောက်မှာတင်ကေတတွေနဲ့ပြထားလိုက်တယ်နေသူတွေကမိမိထင်ထားတဲ့အတိုင်းမွေးစွတ်ချောင်းကိုတွေးလိုက်ကြတဲ့တခုခုတော့ထူးခြားမှာပဲလို့ထင်ထားခဲ့တယ်အခုတော့အမှန်ပဲထူးခြားနေပြီသူတို့နှစ်ယောက်တယောက်မျက်နှာတယောက်ကြည့်ကဝမ်းသာကျေနပ်နေမိတယ်သူတွေကသူတို့ကိုမှတ်သားလိုက်တယ်နေကြီးကတော့အကိုဒီဟိုလာတာဘာကိစ္စရှိလို့လဲအကိုလည်းပြောမလို့ပဲအကိုတို့နောက်တစ်ပတ်ထဲမှာခရီးထွက်မလို့လာပြောတာနေရီကိုခေါ်မလို့နေကြီးလိုက်နိုင်မလားလိုက်မှာပေါ့အကိုအလုပ်ကိုလည်းခွင့်ယူလိုက်မယ်ခရီးရမဝေးပါဘူးဒီနေ့တဝိုက်ပဲအခုဆိုရင်အကိုတို့မှလိုအပ်ချက်တွေတော်တော်လေးပြည့်စုံနေပြီဒီနေ့နေကြီးစီကိုလာလိုက်တာလည်းကောင်းသွားတယ်ပကြီးကားရဲ့နောက်မှာချက်လက်တွေထပ်တွေးလိုက်ရတော့ပို့ပြီးတော့လည်းပြည့်စုံသွားတယ်နေကြီးလည်းလိုအပ်တာလေးတွေစုဆောင်ထားပါသွားရမယ့်ရက်ကိုထပ်ပြီးတော့ပြောမယ်အနှွေးတွေလည်းယူလာအောင်တော့ချမ်းနေလိမ့်မယ်
နေရသူရိမျက်နှာကိုကြည့်ပြီးတော့သူ့အပေါ်အခုလိုခယူးဆိုင်တာကိုတွေ့ရလို့လေကျေနပ်နေတယ်သူရိလည်းနေရင်လည်းလိုအပ်တာတွေပြောဆိုပြီးတော့မိမိဘိုးတဲရှိရာကိုပြန်လာခဲ့လေတယ်တော်ရေးကြောက်လာတော့မသိနေရီတယောက်ချမ်းစိမ့်စိမ့်ဖြစ်လာတယ်သူတို့သုံးဦးခရီးစားထွက်လာခဲ့သည်မှာ3-4 နာရီခန့်ရှိပြီလေဖြစ်တယ်နေ့လေစာထမင်းစားဖို့အတွက်တစ်ပင်ကြီးကောင်းကောင်းရှာလိုက်တယ်နေဟိုရှိနာတစ်ပင်အောင်မှာနားကြရအောင်သူရိညွန်ပြတဲ့အပင်ကိုကြည့်လိုက်တော့တီဟိုတရက်ပင်ဖြစ်နေတယ်နေရီလည်းတစ်ပင်ကြီးအောက်ရောက်တဲ့အခါတာလပတ်စအခင်းလေးကိုခင်းလိုက်တယ်မောင်အေးကပါလာတဲ့အိတ်ကိုချလိုက်ပြီးစားစရာတွေကိုထုတ်လိုက်တယ်သူတို့သုံးဦးစားတော့ရင်ပြင်ဆင်ပြီးတဲ့အခါမှာနေသူတွေကစားဦးစားပြားတွေကိုနည်းနည်းစီယူပြီးဖက်ကလေးပေါ်တင်ကတစ်ပင်ခွာကြမှတွားထားပြီးတင်မြောက်လိုက်တယ်ပါဇက်ကနေပြီးတော့တောဆောင်နဲ့တောင်ဆောင်နဲ့ရုပ်ကစိုးနဲ့များကျွန်တော်မျိုးတို့ဤစားဦးစားပြားများကိုတင်မြောက်ပါတယ်ကျွန်တော်မျိုးတို့ဤခရီးစဉ်တွင်ဘေးအန္တရာယ်မရှိပဲလိုရာခရီးရောက်အောင်လမ်းပြဆောင်းလျှောက်ပေးတော်မူပါလို့ပြောဆိုတင်မြောက်လေတယ်နေသူတွေကမိမိတက်သမျှမှတ်သမျှနဲ့တင်မြောက်ပြီးမှစားစရာတွေကိုစားတော့ကြလေတယ်စားတော့ပြီးခဏနာကဆက်ထွက်ခဲ့ကြတယ်မောင်အေးရရှေ့မှသွားသူရိန်တို့ကနောက်ကလိုက်လာတယ်ဒီလန်တီခရီးကသူရိန်တို့သွားနေကြမှုတိတ်ပြီးအန္တရာယ်မရှိလောက်နေကြီးပင်မနေပြီလားအကိုနေကြီးကိုခေါ်မလာတဲ့မို့အစားကတော့အကိုတို့ပဲသွားကြမလို့နေကြီးကလိုက်ချင်နေဆိုလို့သာခေါ်လာရတာနေကြီးပင်မမောင်အကိုမကြည့်ရဘူးအကိုစကားကြားရတာနဲ့တင်နေကြီးကျေနပ်လာပါပြီနေကြီးကိုယ်တိုင်ကလည်းဒီခရီးကိုအရန်လိုက်ချင်နေလို့ပါစကားတပြောပြောနဲ့ရှောက်လာခဲ့ကြရတနေရာအရောက်မှာသူရိန်တို့မှတ်သားထားခဲ့တဲ့ကြောက်တုံးလေးနားကိုရောက်လာခဲ့တယ်ပြီးတော့အရှိဘက်ကိုဆက်ပြီးရှောက်ခဲ့ကြတယ်မကြမီသူတို့မှတ်သားထားတဲ့နှစ်တရာတစ်ပင်ကြီးနားကိုရောက်လာတယ်တစ်ပင်ကြီးနားရောက်တော့အပင်ရဲ့တစ်ခေါင်းပေါက်ပြီးနားမှာအမတ်အသားလေးတစ်ခုကိုတွေ့ရတယ်ဒီအမတ်သားကိုသူတို့အရင်ကတည်းကတတိထားမိတယ်အလုတ်သမားတွေကိုမသိစေချင်လို့ဘာမှမမေးခဲ့တယ်လို့ဘာမှလည်းမပြောခဲ့ဘူးအခုအမတ်သားကိုတေးသေးချာချာကြည့်တော့သူမှရှိနေတဲ့အဝိုင်းပြားလေးထဲမှာအမတ်အသားတစ်ခုနဲ့တူနေတယ်သူတွေကမိမိမှာပါလာတဲ့မြေပုံကိုထုတ်ကြည့်လိုက်တယ်မြေပုံမှာပါတော့အပင်ရဲ့အနေအထားမှာအမတ်အသားနဲ့တူးနေတာကိုတွေ့ရတယ်အဲ့ဒီအပင်ကရှေ့ကိုဆက်သွားရင်ညွန့်ပြနေတယ်အဲ့ဒါကြောင့်အပင်ရဲ့အရှိဘက်သို့ဆက်လက်ထွက်ခွာလာခဲ့ကြတယ်အကိုတို့တော့ခရီးတဝက်ကျော်ရောက်နေပြီရှေ့ဆက်သိမ့်မသွားရတော့ဘူးညနေဆောင်တော့ဆိုရင်တော့ရောက်ပြီနေကြီးပင်မနေပြီလားခဏနားကျင်နေလားမနာတော့ဘူးအကိုတိတ်မပင်မပါဘူးဒီလိုနဲ့ဆက်ထွက်ခဲ့ရညနေဆောင်တော့မှဇီဒီလေးတဆူကိုအဝေးကလမ်းမြင်လိုက်ရတယ်ဟိုမှာမြင်နေရတဲ့ဇီဒီလေးပဲမြေပုံထဲမှာလည်းပါတယ်အကိုတို့ခရီးလမ်းဆုံးကိုရောက်တော့မှာပါဘာအန္တရာယ်မှမဖြစ်ပါစေနဲ့လို့ဆုတောင်းနေရတယ်သို့တော်သူတို့ဆုတောင်းမပြည့်ဘူးအရှင်မကြားတဲ့ကောင်သူတို့သွားမဲ့လမ်းမှာအစာရှာနေတာကိုတွေ့လိုက်ရတယ်သူတွေကကြောက်ကိုအရင်မြင်လိုက်ရတာကြောင့်မောင်အေးအရှင်မကြားတဲ့ကောင်ရှိတယ်ငင်းငင်းလေးနေတော့ခြေသားမကြားစီနဲ့သူတွေကမောင်အေးကိုတိုးတိုးလှမ်းပြီးတော့လည်းပြောလိုက်တယ်သူတို့3ယောက်တပည့်ကြီးရဲ့အောက်မှာဝတ်နေလိုက်တယ်ကြားရလေသူ့ကစားကိုချောင်းနေတာကြောင့်သူရိန်တို့လူစုကိုမမြင်ဘူးချောင်းဆက်နာမှာကြီးတကောင်ရှိတောက်နေတာကိုချောင်းနေခြင်းဖြစ်လေတယ်အဲ့ဒီအချိန်မှာဖောင်းဖောင်းဆိုပြီးတနတ်တန်ကိုကြားလိုက်ရတယ်ကြားလေတနတ်တန်ကြားလိုက်ရလို့အဆောင်မငန်းနိုင်တော့ပဲပြေးလေတော့တယ်တနတ်တန်ကြောင့်ကြားချောင်းနေတဲ့ရေစက်ကိုကြည့်လိုက်တဲ့အခါကြီးတကောင်လေးကျနေတာကိုတွေးလိုက်ရတယ်သူရိန်ကဒီတော်ထဲမှာတို့တွေမဟုတ်ဘူးတခြားအမဲလိုက်သမားတွေလည်းရှိနေသေးတယ်ဒီကောင်တွေကိုမတွေ့အောင်ရှောင်သွားမှလည်းဖြစ်မယ်အခုလဲမှောင်လာပြီဒီနားကတစ်ပင်ကြီးတပင်မှာနားကြရအောင်မုတ်ဆိုးရံကြားရံကရှောင်လို့ရပြီမောင်အေးကဒီနားမှာပဲမိဖို့လုပ်ပြီးစားတော့ကြရအောင်ပြင်ဆင်ပြီးတော့ရီရတော့အခုနားကချောင်းဆက်မှာသွားခတ်ပေါ့ဟုတ်ကဲ့ဆရာပြောပြီးမောင်အေးကရေခက်ရံထွက်သွားလေတယ်သူရိန်နဲ့နေကြီး2ယောက်သာကြမ်းခဲ့တယ်ကြောက်နေပြီလားနေကြီးမကြောက်ပါဘူးအကုန်ရှိနေတာပဲဟာသူရိန်ကနေကြီးစကားကြောင့်သဘောကျပြီးပြောင်းလိုက်တယ်ဘာပြုံးတာလဲအကုန်နေကြီးရဲ့အမေကြောင့်သူရိန်ကမလုံတော့အကြည့်နဲ့ကြည့်လိုက်ပြီးတော့နေကြီးပြောတာကိုသဘောကျလို့ပါဘာပြောလို့လဲအကုန်ရှိနေတာပဲလို့ပြောလိုက်လို့ပါဟုတ်တယ်လေအကူကရှိနေတာပဲမရှိလို့လားဟုတ်ပါတယ်ရှိပါတယ်ဒါပေမဲ့အကူကတစ်သက်လုံးရှိနေခြင်းလားသူရိန်ရဲ့စကားကြောင့်နေကြီးတယောက်ရှက်သွေးဖြာကတစ်ဖက်ကိုလှည့်သွားလိမ့်တယ်အိတ်ထဲမှာစားစရာတွေယူသလိုလိုနဲ့စကားလမ်းလွှဲလိုက်တယ်ဒါကိုသူရိန်သိတယ်နေဂယုနာတန်လေးနဲ့သူရိန်ကခေါ်လိုက်တယ်ခေါ်တန်ကြောင့်နေကြီးကအလုံးလုံးနေမျက်စလေးပြစ်ခါသူရိန်ကိုလှမ်းကြည့်လိုက်တယ်နေအကူမေးတာဖြီအောင်နေဟောမောင်အေးပြန်လာပြီလို့နေရရှိကိုလက်ညှိုးထိုးကပြောလိုက်တယ်တကယ်လဲမောင်အေးသူတို့ရှိမလန်းမကမ်းမှရောက်နေပြီဖြစ်တယ်သူရိန်နဲ့မောင်အေးလာတာကိုလှမ်းမြင်လိုက်ရလို့ဘာမှဆက်မပြောတော့ပဲနေကိုလက်ညှိုးထောင်ပြကတတိထားဆိုတဲ့သဘောနဲ့ပြုံးပြလိုက်တယ်မောင်အေးအနားရောက်တော့လက်ထဲမှာရီဘူးအပြင်ရုံကလေးတစ်ကောင်မှပါလာတယ်ရုံလေးကအရှင်ဖြစ်တယ်မောင်အေးမင်းတော်လာကြီးလားရုံကိုတောင်အရှင်ရအောင်ဖမ်းနိုင်တယ်မဟုတ်ပါဘူးဆရာရုံလေးကຫນွေနဲ့ညှိပြီးမပြေးနိုင်လို့ကျွန်တော်ကຫນွေကိုဖြီးပေးလိုက်တာ
ယုံကလေးကထွက်မပြေးပဲကျွန်တော်နားမှာပဲနေနေတယ်ဒါနဲ့ကျွန်တော်ခေါ်လာတာဟာထူးဆန်းလိုက်လားဒီနားမှာပဲယုံလေးကိုချထားလိုက်ပါသူသွားခြင်းနဲ့သွားပါစီကွာမောင်အေးကယုံလေးကိုချထားလိုက်တယ်သို့တော့ယုံလေးကထွက်မပြေးပဲသူတို့နားမှာပဲနေလေတယ်သူရိန်တို့လည်းယုံလေးကိုနေသားသလိုနေပါစီဆိုပြီးတော့လွတ်ထားလိုက်တယ်နေရီနဲ့မောင်အေးတို့ကစားစရာတွေကိုချက်ပြုတ်ပြီးညနေစာစားတောက်ကြတယ်ယုံကလေးကိုထမင်းတွေချကျွေးလိုက်တယ်နေရီကယုံကလေးရဲ့နှာခေါင်းကိုတေးသေးချာချာကြည့်လိုက်တဲ့အခါယုံကလေးရဲ့နှာခေါင်းနားမှာအဝါရောင်အမှုန့်ကလေးတွေကပ်နေတာကိုတွေ့ရတယ်အဲ့ဒါကြောင့်ယုံကလေးနားကိုကပ်သွားပြီးအဝါရောင်အမှုန့်တွေကိုလက်နဲ့ပုတ်ကြည့်လိုက်တဲ့အခါဟင်းအံ့ဩတဲ့စိတ်နဲ့သူရိန်ကိုနှမ်းခေါ်လိုက်တယ်အကိုလာပါဦးဒီမှာယုံကလေးကိုကြည့်ပါဦးသူရိန်ကနေကြီးစီတို့ထလာပြီးတော့ဘာဖြစ်တာလဲနေအကိုလန့်လိုက်တာဒီမှာလေယုံကလေးရဲ့နှာခေါင်းနားမှာအဝါရောင်အမှုန့်တွေဘာတွေလဲမသိဘူးတေချာကြည့်ပါဦးနေကြီးပြောသဖြင့်သူရိန်တေချာကြည့်လိုက်တယ်ဒါရီယာရွှေမှုန့်တွေပဲဒီယုံလေးဘယ်ရလာတာလဲမသိဘူးဒီအတိုင်းဆိုရင်တော့ဒီယုံကလေးလာတဲ့လမ်းဒါမှမဟုတ်တွင်းတစ်ခုတည်းကတိုးထွက်ရင်ပေးလာတာလားမသိဘူးဒါနဲ့မောင်အေးကိုမေးကြည့်ရအောင်မေသူရိန်ကမောင်အေးကိုလှမ်းခေါ်လိုက်တယ်မောင်အေးပြားเสียမောင်အေးကထမင်းစားပြီးတစ်ပင်ကိုမှီကအနားယူနေတယ်သူရိန်ကခေါ်လိုက်လို့သူရိန်နာကိုရှောက်လာတယ်ဒီလိုကမောင်အေးဒီယုံကလေးကိုမင်းဘယ်နားမှာတွေ့ခဲ့တာလဲစမ်းကြောင်းနားကခြုံတစ်ခုမှာနွယ်နေညှိနေလို့ခေါ်ခဲ့တာဒါဆိုရင်အဲ့ဒီခြုံကိုတွားကြည့်ကြရအောင်ဟုတ်ကဲ့ဆရာမနဲ့လိုက်မလားအေးလိုက်မယ်ဆရာမနဲ့တယောက်တည်းမနေရဘူးဒါဆိုဒီလိုလို့အခုမောင်တော့မယ်မနဲ့ကြမှာပဲတွားရအောင်နေရပြောလိုက်တယ်ဒါလည်းဟုတ်တာပဲသူရိန်ကထောက်ခံလိုက်တယ်မောင်အေးကမိဖို့အတွက်ထင်းကြောက်တွေကောက်ရင်ထွက်သွားလိမ့်တယ်တစ်ပင်အောက်မှာတော့သူရိန်နဲ့နေနှစ်ယောက်ထဲသာရုံကလေးကတော့သူတို့နာဘဲမှမသွားပဲနဲ့ထမင်းကြောက်တွေကိုလိုက်၍စားနေတယ်နေသူရိန်ခေါ်နေတာကိုနေရမကြားချင်ဟန်ပြူနေတယ်သူရိန်ကအားမလို့အားမရဖြစ်ကအနားကိုကတ်လာပြီးတော့နေအခုနအကိုမေးတာမဖြေသေးဘူးနော်ဘယ်တော့မှမေးလိုက်တာလဲနေရမျက်စလေးပြက်ခါပြောလိုက်တယ်ခုနကပြောလိုက်တာလေအကိုကနေကြီးနာမှာတသက်လုံးရှိနေချင်တာလို့လေအကိုပြောတာတွေကအများကြီးပဲနေရီမှတ်မိတော့နေရီတယောက်ယူချင်အောင်စောင့်နေတာကိုသူရင်သိလိုက်တယ်ဒါဆိုအကိုမေးမယ်နေရီနာမှာတသက်လုံးရှိနေခြင်းနဲ့ဆိုတာကိုနေရီလက်ခံမလားသူရင်စကားကြောင့်နေရီဘာပြန်ပြောရမှန်းမသိဖြစ်သွားတယ်ရီစာစကားပြောနေတာလားချစ်တယ်လို့လည်းမပြောဘဲနဲ့ဘာရီလာပြောနေရလဲမသိဘူးနေရီသူရင်မျက်နှာကိုရှုံးနေတော့ကြည့်နေကြည့်လိုက်ပြီးတော့အကိုကနေရီကိုရီစာစကားပြောနေတာလားနေရီဘလို့ထင်နေလို့လဲမသိဘူးလေသူရင်ကနေရီရဲ့တီဘူးလေလို့ပြောလိုက်တဲ့မျက်နှာလေးကိုကြည့်ပြီးတော့လေပြောင်းလိုက်တယ်အရှိတို့တူကမျက်နှာချင်းဆိုင်ထိုင်လိုက်တယ်နေရီကိုရှုံးလေတော့အကျဉ်းတော်မြုံဝန်းတွေနဲ့ကြည့်လိုက်ပြီးလက်ကလေးကိုလှမ်းပြီးစုပ်ကိုင်းလိုက်တယ်နေရီမှာသူရင်ရဲ့အပြုတ်အမူကိုညှင်းဆန်ရန်အင်အားမရှိဘူးမျက်နှာလေးငုံထားလိုက်ပြီးငိမ့်နေလိုက်တယ်နေရီကိုအကိုအယမ်းချစ်တယ်ဒီလိုနေရာမျိုးမှာမပြောတင်မှန်းနဲ့တီးပါလေဒါပေမဲ့လည်းအကိုမအောင်နိုင်တော့အချိန်အခါကလည်းပြီးတော့ရင်းနှင်းမျိုးသိမ့်မထားနိုင်လို့ပါအကိုကိုနားလည်ပေးပါနော်အခွေအေးယူတယ်လို့တော့မထင်စေချင်ဘူးအကိုတို့ရီမန်းချက်တွေအောင်မြင်ပြီးရင်လက်ထက်ကြမယ်နော်အကိုကိုဘသူကချက်တယ်လို့အဖြစ်ပေးသေးလို့လေဟင်းဟုတ်သားပဲကိုယ့်အကိုမေးပြီးကိုယ့်အကိုဖြီးနေတယ်အကိုလောကြီးသွားတယ်ကဲအခုအကိုမေးမယ်အကိုကိုချစ်လားလို့အကိုကလေလဲမလုံးနဲ့တိတ်ကိုအားတာပဲဘာလို့ပြောတာလဲဒီမှာကြည့်ပါဦးနေရမျက်စလေးနဲ့သူရင်ကင်ထားတော့သူမရဲ့လက်ကလေးကိုပြလိုက်တယ်ဟာဟုတ်သားပဲနေပြောမှသဘောပေါက်သွားတယ်မိန်းကလေးတယောက်ကိုလက်ကိုကင်ထားပြီးမှချစ်လားလို့မင်းနေတာလွန်းနေပြီထင်တယ် sorry နေဒီအကိုတတိမထားမိလိုက်လို့ပါသူကင်ထားတဲ့လက်ကိုနေရမရုပ်သိမ်းမဲ့ငင်းနေမှတော့သူသဘောပေါက်တဲ့နေအဲ့ဒီအခိုက်ခြေတံကြားလိုက်ရလို့နှစ်ယောက်စလုံးတယောက်နဲ့တယောက်ခွာလိုက်ကြတယ်မောင်အေးတယောက်ထင်းချောက်တွေပိုက်ခါပြန်လာတာကိုတွေ့လိုက်ရတယ်နေလဲဝင်သွားပြီထင်းချောက်တွေကိုထင်းတုံကြီးနှစ်တုံးပေါ်တင်ကမီးဖိုလိုက်တယ်ညရဲ့အမောင်တော်ရဲ့အရေးနဲ့အေးတက်ကလွှမ်းခြုံလာတာမို့ချမ်းတယ်လို့ဖြစ်လာကြတယ်မီးဖိုလိုက်တော့အနှင်းငယ်တက်တာသွားတယ်သူရင်ကတော့မောင်အေးမင်းအိတ်တော့ငါကင်းဆောင်ပေးမယ်နေလဲအိတ်တော့လေဟာဆရာလေဆရာနဲ့ဆရာမတို့အိတ်ကြပါကျွန်တော်စောင့်ပေးပါမယ်ဒါဆိုတို့တလိမ့်စီစောင့်ရအောင်အေးပြက်ရင်ခေါင်းမူးနေအောင်မယ်မနေ့ကျတော့လေခေကြီးဆက်ရအောင်မှာမဟုတ်လားဟုတ်ကဲ့ဆရာသူရင်ကပြောပြီးအိတ်ဖို့ပြင်းနေမောင်အေးကသူဆရာနဲ့ဆရာမအတွက်မိဖို့ဘေးမှာထိုင်ရင်းနဲ့ကင်းဆောင်နေတော့တယ်ညကတဖြည်းဖြည်းနှက်လာတယ်တောကောင်တွေရဲ့အတန်းတွေညငက်တွေရဲ့အဆရှာသံတွေကိုကြားနေရတယ်တခါတရံတောတိုးတန်လို့စကားပြောတန်လို့ကြားနေရတယ်မောင်အေးကတော့ဓာတွေကိုယိုးနေပြီဖြစ်တယ်တောထဲမှာသွားလာနေကြမို့တောရဲ့တဘာဝကိုနားနေနေတယ်အဲ့ဒီအချိန်မှာမောင်အေးကသူ့ကိုခေါ်တန်းကြားလိုက်တယ်သို့တော်သူပြန်မထူးတောထဲမှာနာမည်ခေါ်တိုင်းမထူးဖို့သူ့အဖေမှာထားတဲ့စကားသူ့စီကသူရင်ပြောထားတဲ့စကားတွေကိုကြားရောက်မိလို့ဖြစ်တယ်
သူ့ဆရာနဲ့ဆရာမကတော့အိပ်ပျော်နေတယ်သို့တော့သူတွေကတော့အိပ်လို့မပြောသေးဘူးမောင်အေးခေါ်တဲ့ကိုသူလဲကြားလိုက်ရတယ်သူအိပ်ရာထပြီးမောင်အေးကိုလက်ရမ်းပြလိုက်တယ်မောင်အေးကသူ့ဆရာဘာပြောတာကိုသိလိုက်တယ်ခဏကြာတော့အတန်တွေတိတ်သွားတယ်ညီးနဲ့လာလေလေတောချောက်တန်တွေတစ်ခုပြီးတစ်ခုကြားရတယ်မောင်အေးကတညလုံးမအိပ်ဖဲမိုးလင်းကနီးမှသာမိကနေအိပ်ပျော်သွားလေတယ်မောင်အေးအိပ်ရာမှာထလာတော့သူတိုင်းကိုမတွေ့ရပဲဆီယာမနေရီကိုသာတွေ့လိုက်ရလို့ဆီယာဘဲကိုသွားလဲအကိုရေသွားခတ်တယ်ဟာဆီယာကလေကျွန်တော်ကိုနှိုးလိုက်တာမဟုတ်ဘူးကျွန်တော်ခတ်ပြီးမှပေါ့မောင်အေးကမိုးလင်းမအိပ်တော့အိပ်ပါစီဆိုပြီးသူသွားခတ်တာပဲနေရီကမနှက်စာအတွက်ပြင်ဆင်ရင်ပြောလိုက်တယ်သူနဲ့မနီးမဝေးမှယုံကလေးကဘဲမှမသွားပဲတိတ်ရွက်တွေစားနေတယ်အဲ့ဒီအချိန်မှာနေသူရင်တယောက်ရေခက်ရမှာပြန်လာတယ်ဝစစ်ပူနဲ့ရေတွေခတ်လာပြီးနေရီကလှမ်းယူကဘေးနားမှာထောင်ထားလိုက်တယ်ပြီးတော့စစ်သုံးဟန်းကော့ကြိုင်ကိုယူပြီးရေထဲကရင်းနှွေးကြိုလိုက်တယ်အိတ်ထဲမှာစက်သားကြောက်တွေထုတ်ပြီးမိဖုတ်လိုက်တယ်မနှက်စာအတွက်စက်သားကြောက်နဲ့ရင်းနှွေးသာရှိလေတယ်မနှက်စာစားကြပြီးပစ္စည်းတွေတင်ကခက်ကြီးဆက်ထွက်ခဲ့ကြတယ်ပစ္စည်းတွေပေးနေအကိုတဲ့ပေးမယ်ရပါတယ်အကိုရင်နေပစ္စည်းနေတဲ့ပါမယ်သူတို့နှစ်ဦးရဲ့ကျင်နာမှုတွေကိုမောင်အေးကမသိတယ်လို့နဲ့အကဲခံနေတယ်တကယ်တော့မောင်အေးကသူ့ဆရာနဲ့ဆရာမတို့ရဲ့ကျင်နာယူရမှုတွေကိုမနေ့ကတည်းကမြင်ထားပြီးဖြစ်တယ်ရှက်သွားမှဆိုရင်မသိတယ်လို့နေလိုက်တယ်မောင်အေးကယုံကလေးကိုလက်မပိုက်ပြီးရှေ့ရသွားနေတယ်သူရိန်နဲ့နေကြီးကနောက်မှလိုက်လာကြတယ်သူတို့တုံကိုခရီးနှင်းလာကြတယ်မှမွန်တေးချိန်တို့ပင်ရောက်ရှိလာတယ်မောင်အေးဒီနားမှာရေတန်းကြားတယ်ကွဟုတ်တယ်ဆရာဒီနားလေးတင်ပဲဖြစ်လိမ့်မယ်အဲ့ဒီအခိုင်မောင်အေးလက်ထဲကရုံကလေးမှအမှတ်တမဲ့လက်ထဲမှာခုန်ချကရှေ့မှထွက်သွားလေတယ်ရုံကလေးရရေတွေကျဆင်းနေတဲ့ကြောက်တောင်တစ်ခုရဲ့ရှေ့မှာရက်ခသူတို့ကိုလှည့်ကြည့်နေတယ်ရုံကလေးရဲ့အကြည့်ကသူ့နောက်ကိုလိုက်ခဲ့ရန်ခေါ်နေတဲ့အကြည့်မျိုးဖြစ်နေတာကိုနေသူတဲ့အကဲခံမိတယ်ရုံကလေးကကြောက်တောင်တစ်ခုရဲ့ကြားမှာကျလာတဲ့ရေရီရှိရာနှစ်ပေပတ်လေကန်ရှိကြောက်ကန်ကလေးတွေမှရေတွေကိုတောက်နေလေတယ်သူရိန်တို့လည်းရုံကလေးနားရောက်တဲ့အခါအံ့ဩဖွယ်ရာထူးခြားမှုတစ်ခုကိုတွေ့ရတယ်ရုံကလေးတောက်နေတော့ကန်လေးထဲမှရေမျက်နှာပြင်ပေါ်မှာအဝါရောင်အမောက်တွေကိုတွေ့လိုက်ရလို့တယောက်မျက်နှာတယောက်ကြည့်မိတယ်အကူရေပေါ်မှာအဝါရောင်အမောက်တွေအများကြီးပဲအဲ့ဒါတွေကဘာတွေလဲကြည့်ပါအောင်အကူသူရိန်ဟာ၎င်းအဝါရောင်အမောက်တွေကိုအကဲခက်ကြည့်လိုက်တဲ့အခါရွှေမုံတွေဖြစ်နေတာကိုတွေ့ရတယ်ဒါကြောက်တော်မော်ကူတစ်ခုတည်းကနေရေနဲ့မျောပါလာတာဖြစ်နိုင်တယ်ရွှေကြောတစ်ခုခုရဲ့ဂျားကနေစံကြောင်လေးစီးစင်းရာကနေပါလာတာလေးဖြစ်နိုင်တယ်အဲ့ဒီအတွေးမှန်ရင်တော့မမျောနိုင်မယ်ရွှေကြောပါတွေ့နိုင်တယ်တို့ရှာနေတဲ့ရတနာပစ္စည်းတွေလေဒီနာတဝိုက်မှာပဲရှိနိုင်တယ်သူတွေကအိတ်ထဲမှာမြေပုံလိုတရေပြားလေးကိုထုတ်ကြည့်လိုက်တယ်မြေပုံအရာတို့ရှာနေတာဒီနာတဝိုက်ပဲဖြစ်နိုင်တယ်လောလောဆယ်တော့ဒီကြောက်တော်မော်တက်ရအောင်နေသူတွေကပြောပြီးမြေပုံကိုအိတ်ထဲကအရှိမနေပြီးကြောက်တော်မော်ကိုတက်သွားလိမ့်တယ်ပြီးနောက်အပေါ်မှာနေကြီးကိုလက်လန်းပေးပြီးခေါ်လိုက်တယ်နေကြီးလည်းသူရင်းရဲ့လက်ကိုကင်ပြီးအပေါ်ကိုခုတ်ပြီးတက်လိုက်တယ်ပြီးတော့မောင်အေးကိုဆွဲတင်လိုက်တယ်သုံးဦးစလုံးကြောက်တော်မော်ရောက်ပြီးရှေ့ကိုကြည့်လိုက်တဲ့အခါသူတို့ထင်ထားတဲ့အတိုင်းရှေ့မှာချောင်းကလေးတစ်ခုဂူတကူထဲမှာထွက်လာပြီးစီးဆင်းနေတာကိုတွေ့ရတယ်စမ်းကြောင်းလေးမှာဂူအမိုးနဲ့ခါတဝက်ခတ်မှရှိနေတယ်နေသူတိုင်းကစမ်းကြောင်းလေးထဲသို့ဆင်းပြီးဂူထဲကိုခေါင်းငုံပြီးဝင်သွားတယ်ဂူဝါဖြစ်လို့အလင်းရောင်ရှိနေပြီးဂူထဲမှာဘာမှမရှိကြောင်းလည်းတွေ့ရတယ်သို့တော်ရှေ့မှာအနှင်းငင်မှောင်နေတယ်သူတိုင်းကမောင်အေးထံမှလက်နေထမီတောင်းယူပြီးတော့ထိုးကြည့်လိုက်တယ်ဂူကတိတ်ပြီးနှက်ပုံမရအောင်ရှေးစည်းကြောင်းထဲမှာအဝါရောင်အမှုန့်တွေပါလာတာကိုတွေ့လိုက်ရတယ်သူသဘောပေါက်သွားတယ်ဒီကူကရွှေကြောတစ်ခုဖြစ်နိုင်တယ်လို့သူတွေကနေရီနဲ့မောင်အေးတို့ဒီကူကိုတခြားလူတွေမတွေ့အောင်ဒီစမ်းချောင်းလေးရဲ့အောက်ပိုင်းကိုရှေးစစ်လို့လှုပ်ထားရအောင်ဒါမှရွှေမုံတွေအောက်ကိုမျောပါမသွားအောင်တို့လိုပဲတခြားလူတစုလေဒီနားကိုရောက်မလာဘူးလို့မပြောနိုင်ဘူးတို့ကတော့တို့ရဲ့လုပ်ငန်းအောင်မြင်ဒီရွှေကြောကိုနိုင်ငံတော်ကိုအပ်ရမယ်တို့ကတော့တို့ရှာနေတဲ့ယတနာတွေရရင်စေရီတဲပြီးကျန်နာတွေကိုခွဲဝေယူကြတာပေါ့မဟုတ်ဘူးလားအကုတ်ပြောတာကိုလက်ခံကြသလားဆရာသဘောပါဆရာပြောတဲ့အတိုင်းလိုက်နာပါမယ်နေရီကရောသဘောတူရဲ့လားနေရီကိုမင်းနေစရာလိုသေးလို့လားနေရီဒါတွေမမတ်ပါဘူးသုံးယောက်သာကြောက်တောင်ပေါ်မှာပြန်ဆင်းကမြေပုံမှာအတိုင်းဆက်ပြီးခရီးဆက်ခဲ့ကြလေတယ်အဲ့ဒီအချိန်မှာမောင်အေးကဆရာဘာလဲကွာမောင်အေးအခုမှတတိရတယ်ဆရာရုံလေးပြောင်းနေတယ်အေးဟုတ်သားပဲဒီနောက်တစ်ဝိုက်ကိုရှာကြည့်ပါဦးသူတို့သုံးဦးလိုက်ရှာကြတော့လေရုံကလေးကိုမတွေ့ရတော့ထူးဆန်းလိုက်တာတစ်ချိန်လုံးဘဲမှမသွားပဲတိုးနာမှနေခဲ့တဲ့ရုံကလေးအခုတော့လုံးဝပျောက်သွားပါလားသူတွေကပါဇက်ကလည်းပြောရုံကလေးကိုလည်းမျက်စိနဲ့ရှာကြည့်နေမိတယ်သို့တော့အစအနပဲမတွေ့တော့သူတွေတို့လည်းလက်လျှော့ကခရီးဆက်ခဲ့ကြတယ်တဖြည်းဖြည်းလျှောက်လာခဲ့ကြရာဇေဒီလေးကိုတွေ့လိုက်ရတယ်ဇေဒီလို့ဆိုတော့လေဇေဒီနဲ့မတူကြောက်တောင်ပေါ်မှာအုပ်ပုံလေးပုံထားသလိုသာဖြစ်နေတယ်နှစ်ပေါင်းများစွာကြာမြင့်ပြီဖြစ်တော့ကြောင့်အကောင်းပကတိအတိုင်းရှိမနေသည်မှာမဆန်းတော့အကိုတို့ရှားနေတဲ့တောင်ကိုတွေ့ရပြီမြေပုံထဲမှာပါတဲ့အတိုင်းပဲ
တောင်ထိပ်မှာဈေးဒီလေးတဆူနဲ့ဒီတောင်မဲဖြစ်နိုင်တယ်လာတောင်နာကိုသွားရအောင်သူရိန်ကပါဇက်ကပြောပြီးအရှိရသွားတယ်သူ့နောက်ကနေလိုက်လာပြီးမောင်အေးရနောက်မှာရှိနေတယ်အဲ့ဒီအချိန်မှာမောင်အေးရဆရာနောက်မှမောင်အေးခေါ်တဲ့ကြောင့်သူရိန်နောက်ကိုလှည့်ကြည့်လိုက်တယ်မောင်အေးရခေါ်ပြီးတနေရာကိုလက်ညှိုးထိုးပြနေတယ်သူရိန်နဲ့နေရီတော့မောင်အေးလက်ညှိုးထိုးပြတဲ့နေရာကိုကြည့်လိုက်တယ်လင်းကားပေကအမြင့်ရှိတဲ့ကြောက်တုံးတုံးပေါ်မှာချင်းသေးကောင်းပုံစံတစ်ခုကိုတွေ့လိုက်ရတယ်တေးသေးချာချာအနာတိုးကပ်ကြည့်လိုက်တဲ့အခါချင်းသေးခေါင်းရဲ့နှာခေါင်းမှာခွင်းတစ်ခုလိုပုံစံကိုတွေ့ရတယ်သူရိန်ဟာမြေပုံကိုထုတ်ကြည့်လိုက်တဲ့အခါမြေပုံဟာတောင်နာမရောက်ခင်ကြောက်တုံးလိုတောင်လိုပါနေတာကိုတွေ့ရတယ်မောင်အေးဒိုးရှာနေတဲ့နေရာကတော့ကျင်းတည်သွားပြီမြေပုံထဲမှာဒီနေရာနဲ့လေးဖာလုံးလောက်သွားရင်ဒိုးရှာနေတဲ့ခုကိုတွေ့ရပြီကဲလာဆက်သွားကြရအောင်အဲ့ဒီအချိန်မှာသူတို့နောက်နှစ်ဖာလုံးကမ်းမှာတောတိုးတန်လိုတိတ်ရွက်နင်းတန်လိုကြားလိုက်ရတယ်သူတို့နားလိုက်တဲ့အခါမှာခြေတံတွေကပိုပြီးတိတာလာတယ်သူတို့နောက်ကလူတစုလိုက်နေတာတေချာသွားပြီသူတို့သွားရလမ်းကိုခြေအားခံပြီးလိုက်နေမှတိတာသွားတယ်သူရိန်တို့သုံးဦးလည်းကြောက်တုံးကြီးနောက်ကိုဝင်ရောက်ပုံနေလိုက်ကြပြီးနောက်ကလိုက်လာသူတွေကိုစောင့်ကြည့်နေလိုက်တယ်သူရိန်တို့ထင်ထားတဲ့အတိုင်းပဲလူ9ဦးခန့်ရှိမယ်ထင်ရတယ်သူတို့နဲ့နီးသက်ထက်နီးလာတယ်သူတို့နဲ့တိတ်မကွာတော့နေရာကိုရောက်လာတဲ့အခါမောင်အေးကသူရိန်ကိုလှမ်းပြောလိုက်တယ်ရွာတွေကလူတွေပဲဆရာသူတို့ကိုကျွန်တော်သိတယ်ရှေ့ဆုံးကအမဲလိုက်သမားကိုရွှေတို့ပဲသူ့နောက်ကသူ့တပည့်တွေသူတို့ဘယ်ကိုသွားကြလဲတော့မသိဘူးမနေ့ကစမ်းချောင်းသားမှာအမဲပြက်လိုက်တာသူတို့တွေပဲဖြစ်မယ်ဒါဆိုသူတို့တွေကိုစောင့်ကြည့်ရအောင်အမဲလိုက်သမားတွေသူတို့နဲ့နီးလာတယ်သူရိန်တို့လည်းအတန်မကြားရအောင်ညင်သက်စွာစောင့်ကြည့်နေကြတယ်ရွှေတို့ကရှေ့ဆုံးမှနေပြီးသူ့တပည့်တွေကိုလှမ်းអော်လိုက်တယ်ဟေ့အောင်ကြားကြီးတို့မြန်လာကြကွာတို့အရင်ရောက်မှဖြစ်မယ်မဟုတ်ရင်သူတို့ဥသွားလိမ့်မယ်သူရိန်ကစဉ်းစားလိုက်တယ်အခြေအနေကြည့်ရတာသူတို့လည်းတစ်ခုခုကိုရှာနေကြတာဖြစ်လိမ့်မယ်ထိုလူစုသူတို့နဲ့မလန်းမကန်းကိုရောက်လာတယ်နီးကပ်ကြည့်လိုက်တော့တောပြစ်သမားတွေဖြစ်ကြတော့လေသူတို့ပြောတဲ့စကားအရာတစ်ခုခုကိုရှာနေသည်မှသိကြသွားတယ်သူတို့နဲ့များလမ်းကြောင်းတူနေမလားလို့သူတွေစိုးရိမ်နေမိတယ်တောပြစ်သမားတွေသူတို့နဲ့ခက်လန်းရောက်သွားမှထွက်လာခဲ့ကြတယ်ဆရာသူတို့နဲ့နီးလို့မဖြစ်ဘူးနော်မောင်အေးရသတိပေးရင်လှမ်းပြောလိုက်တယ်အေးဟုတ်တယ်တို့လည်းသတိထားရမယ်သူတို့ဟာတို့ရန်သူဖြစ်တယ်လို့တို့ဟာလည်းသူတို့ရဲ့ရန်သူဖြစ်တယ်သတိတော့ထားရမယ်ဒါနဲ့တို့ရဲ့လမ်းကြောင်းကိုပြန်ကြည့်ပါဦးသူရိန်ကသတိပေးစကားပြောသလိုနဲ့နေရီနဲ့မောင်အေးကိုလှမ်းပြောလိုက်တယ်မောင်အေးကပတ်ဝန်းကျင်ကိုအကဲခတ်သလိုနဲ့သူတို့သွားရမယ့်လမ်းကြောင်းကိုရှားနေမိတယ်လမ်းကြောင်းကရှေ့မှသွားနေတဲ့လူတွေနဲ့တလန်းနဲ့ဖြစ်နေတာကိုတွေ့ရတယ်အဲဒါကြောင့်သူတို့လည်းထိုလူစုနောက်ကနေလိုက်လာခဲ့ကြတယ်ဥရွှေတို့အုပ်စုရှေ့မှသွားနေအောင်3နာရီလောက်ကြာတဲ့အခါစီးရီနှစ်စုတီထားသောကြောက်တောင်သားကိုရောက်လာတယ်ဥရွှေတို့ကကြောက်တောင်ကိုအကဲခတ်ကြည့်လိုက်တဲ့အခါနှစ်ပေါင်းများစွာကြာမြင့်လာပြီဖြစ်လို့ကြောက်တောင်မှာနွယ်ပင်များနဲ့ဖုံးလွှမ်းနေပြီဖြစ်ပြီးတော့နွယ်တော်ကြီးတစ်ခုလိုဖြစ်နေတယ်ကဲတပည့်တို့တောင်ပေါ်တက်ဖို့လမ်းကြောင်းရှာကြရအောင်တောင်ပေါ်မှာရှိတဲ့ဇီဒီကိုတိုးလေးလာရမယ်ဥရွှေတိုးရဲ့စကားကြောင့်တပည့်2ဦးကတောင်ကိုပတ်ပြီးရှာနေတယ်အနောက်ဘက်ကိုဆက်လျှောက်လာတဲ့အခါအထက်ကလေးတွေသူ့အလိုလိုဖြစ်ပေါ်နေတဲ့လမ်းကလေးကိုတွေ့လိုက်ရတယ်တပည့်တွေကဓာတ်တယောက်တစ်လက်နဲ့ရှင်းမောက်သိပ်စီးနေသောနွယ်တွေကိုခုတ်ထွင်ရှင်းလင်းကြလေတယ်ဓာတ်နဲ့ခုတ်လိုက်တာကြောင့်နွယ်တွေကနောက်ကိုဆုတ်သွားသလိုမျိုးမြင်လိုက်ရသလိုတွန့်လင်ကောက်ကွေးသွားတာကိုလည်းအံ့ဩစွာနဲ့တွေ့လိုက်ရတယ်ဥရွှေတိုးရဲ့တပည့်2ယောက်ကဆက်ပြီးမခုတ်ဝင်တော့ပဲကြောင်ပြီးကြည့်နေမိတယ်တပည့်1ယောက်ကတော့ဟေးကောင်ကျွန်းနီစမခုံနဲ့တော့အနေရရှိတဲ့နှွေးရှင်တွေဖြစ်နိုင်တယ်တောင်ပေါ်တက်ဖို့လွယ်ပါမလားဆရာကြီးကိုသွားပြောရအောင်ဒီလိုနဲ့ကျွန်းနီနဲ့မောင်ပြူတို့ဥရွှေတိုးစီရောက်လာခဲ့ကြတယ်ဆရာကြီးတောင်ရဲ့နောက်ဖက်မှာလေကတိလိုလမ်းကလေးတွေ့တယ်ဒါနဲ့ကျွန်တော်တို့လည်းလမ်းကြောင်းရှင်းရင်ຫນွေတွေကိုခုတ်လိုက်တာຫນွေတွေကຫນွေရှင်တွေဖြစ်နေတယ်အဲ့ဒါတောင်ပေါ်ဘလို့တက်ရမလဲလွယ်ပါတယ်ကွာလာငါပြမယ်ဥရွှေတိုးကသူ့တပည့်တွေထမ်းလာခဲ့တဲ့တစ်တာနှလုံးမှတစ်လုံးကိုတော့နဲ့ဖွင့်ခိုင်းလိုက်တယ်အဲ့ဒီနောက်တစ်တာထဲမှာအက်ဆစ်လိုရေးထားတဲ့တမ်းမှုအရှိနှလုံး3လုံးကိုယူလာခဲ့ဖို့ပြောလိုက်တယ်တပည့်တွေနဲ့ဥရွှေတိုးကနှွေရှင်တွေရှိရာကိုရောက်လာခဲ့ကြတယ်ထိုနေရာရောက်တဲ့အခါဥရွှေတိုးကကျွန်းနီထံတမ်းမှုတစ်ခုပေးလိုက်ပြီးတော့လမ်းကြောင်းမှာရှုပ်နေတဲ့တရဝမှန်သမျှဒါနဲ့ဖြည့်ရှင်းလိုက်ကြကျွန်းနီနဲ့မောင်ပြူတို့ကရှင်းမသွားကအက်ဆစ်ထည့်ထားသောတမ်းမှုနဲ့နှွေရှင်တွေကိုပြန်လိုက်တယ်အရှိမနှွေရှင်တွေကအက်ဆစ်နဲ့ထိတဲ့အခါတောင့်နေပြီး၆တွေ့တယ်လို့ဖြစ်သွားတယ်နှွေရှင်တွေအတော်ရှင်းသွားတဲ့အခါဇေဒီရှိရာကြောက်တောင်ပေါ်ကိုတက်ခဲ့တယ်တောင်အောက်မှာတပည့်အချို့ကျန်ခဲ့တယ်ဥရွှေတို့ကဇေဒီနှစ်စုနားရောက်တဲ့အခါလှည့်ပတ်ကြည့်ရှုနေတယ်အမှန်တကယ်မှသူရဲ့တပည့်တအူးကောင်းမှုကြောင့်ဒီအကြောင်းတွေကိုသိခဲ့ရခြင်းဖြစ်တယ်သူသိရှိခဲ့တဲ့ဇေဒီလေးနှစ်စုကတော့မှန်နေလေပြီသို့တော်ယတနာပစ္စည်းတွေကတော့ဘယ်မှာရှိတယ်ဘလို့ယူရမလဲဆိုသည်ကိုမသိပဲအကြက်ရိုက်နေတယ်ဥရွှေတို့လည်းသူ့တပည့်ပြောလိုက်တဲ့အတိုင်းသူတို့လာတဲ့အထိစောင့်ပြီးယတနာတွေရပြီးမှလှုပ်ရှားရှိတာတွေဆက်လုပ်ရမှာပဲလို့စဉ်းစားမိလိုက်တယ်အဲ့ဒါကြောင့်တစ်ချက်ပြုံးလိုက်ခါတောင်အောက်ကိုပြန်ဆင်းလာခဲ့တယ်သူတပည့်တွေကိုလည်းကြောက်တောင်နဲ့မနီမဝေးမှာဇ
စကန်းချစီပြီးတော့အနားယူခိုင်းလိုက်တယ်တိတ်ကြကြမဆောင်လိုက်ရအောင်သူရိန်တို့လူဆိုရောက်လာတယ်သူရိန်တို့ကလည်းသူတို့ရှေ့မှသွားတဲ့ဥရွှေတိုးတို့ကိုတွေးလိုက်ရလို့တမျိုးထင်မိတယ်သူတို့လမ်းနဲ့မတူလို့ယူဆပြီးပတ်ဝန်းကျင်ကိုလှည့်ပတ်ကြည့်လိုက်တော့လေလူရိတ်လူရောက်တော့မတွေ့ရလို့စိတ်ချသွားလေတယ်အခန်းမှာဥရွှေတိုးတို့လူစုကသူတို့ကိုအဝေးတနေရာမှာမှန်မြောင်းနဲ့စောင့်ကြည့်နေတယ်သူရိန်ကမောင်အေးကိုလှမ်းခေါ်လိုက်တယ်မောင်အေးဗျာဆရာဒီနားကိုအိတ်ယူလာခဲ့ပါဟုတ်ကဲ့ဆရာမောင်အေးဆရာအိတ်ကိုယူလိုက်ပြီးအဝိုင်းပြားလေး၄ခုကိုထုတ်ယူလိုက်တယ်သူရိန်ရဲ့စိတ်ထဲမှာအဝိုင်းပြားလေးကိုဘလို့အသုံးပြုရမည်ကိုအလိုလိုသိနေတယ်လို့ခံစားနေရတယ်အဝိုင်းပြားလေးကိုယူလာပြီးကြောက်တောင်နာကိုကတ်လာတယ်မောင်အေးဒီကိုခဏလာပါဦးမောင်အေးအနားရောက်လာတဲ့အခါသူရိန်ကသူညွန်ပြသောနေရာကိုဓာတ်တစ်ချောင်းနဲ့ရှင်းခိုင်းလိုက်တယ်သူညွန်ပြသောနေရာမှာကြောက်တောင်ရဲ့နိုင်ရံပေါ်မှာလူဝင်ပေါက်လိုပုံစံမျိုးပေါ်လာတယ်လူဝင်ပေါက်ရဲ့အပေါ်ဘက်မှာ၄တောင်းတရံနေရာလေးတစ်ခုကိုတွေ့ရတယ်အဲ့ဒီနေရာလေးကိုစုပ်တန်နဲ့တေးသေးချာချာရှင်းလိုက်တဲ့အခါ၄တောင်းပုံရဲ့တောင်၄တောင်းမှာအပေါက်ဝိုင်းတစ်ခုစီတွေ့လိုက်ရတယ်သူရိန်နဲ့သူ့လက်ထဲမှာပါလာတဲ့အဝိုင်းပြားလေးတွေကိုအပေါက်ဝိုင်းတစ်ခုစီထဲသို့ထည့်လိုက်တယ်လေးပြားစလုံးထည့်ပြီးသွားတော့အထဲမှာတန်တန်ကိုကြားလိုက်ရတယ်အတန်ကဆက်သီးကျိုးတွေလှည့်ပတ်သွားနေတဲ့အတန်ဖြစ်ပြီးတော့ခဏကြာမှရက်သွားတယ်အဲ့ဒီနောက်ကြောက်ဆိုတဲ့တန်ကိုကြားလိုက်ရပြီးလူဝင်ပေါက်လိုဖြစ်နေတော့ကြောက်တကားချက်ကြီးမှတဖြည်းဖြည်းပွင့်လာတယ်ပွင့်သွားပြီဆရာဟိုမှာဇေဒီလေးနှစ်စုရွှေဇေဒီလေးပေနာမှာရွှေနဲ့လှုပ်ထားတဲ့မွေးနှကောင်လေးရှိနေတယ်သူရှိမှလည်းတစ်တာ၃လုံးကိုတွေ့တယ်ဒါဆိုကျွန်တော်တို့ရှာနေတဲ့ရတနာတွေတွေ့ပြီပေါ့နော်အေးဟုတ်တယ်မောင်ကြီးတို့ရဲ့အရင်ဘဝကအမွေတွေပြန်ရပြီဆိုတော့လှုပ်တင်လှုပ်ထိုက်တာတွေလုပ်ရမယ်သူတိမ်ပြောနေစဉ်တဏှာမှညာတန်ပေးပြီးထွက်လာတဲ့အတန်တွေကိုကြားလိုက်ရတယ်မင်းတို့တောင်ရောင်ငင်းငင်းလေးရက်နေလိုက်ကြပါသူတိမ်တိလိုက်ပြီးအရှိရသွားတဲ့လူတွေဖြစ်နေတယ်သူတို့ကညံများပြီးသူတို့ရဲ့လှုပ်ရက်ကိုစောင့်ကြည့်နေတယ်ပိုင်မထွက်လာကြတယ်ကဲတပည့်တို့သူတို့၃ယောက်ကိုတစ်ပင်မှာကျိုးနဲ့တုတ်ထားလိုက်ဥရွှေတိုးကအမိတ်ပေးတယ်ခုမှပဲတို့တွေလူချင်တာကိုရတော့တယ်ရွှေတစ်တာတွေလက်တကမ်းမှာရောက်နေပြီးတို့တွေတတိဖြစ်ပြီးကွဥရွှေတိုးရဲ့ဝမ်းသာအားရပြောလိုက်တဲ့စကားကြောင့်သူတပည့်တွေပျော်ရွှင်သွားကြတယ်သူတို့ဆရာရဲ့အောင်မြင်စွာကျုံးဝါလိုက်တဲ့ကြောင့်လေတယောက်မျက်နှာတယောက်ကြည့်ကပီတိတွေဖြာနေတော့တယ်ကဲတပည့်တို့ဟိုမှာတွေ့နေရတဲ့ရွှေတစ်တာတွေကိုသွားသေးကြစမ်းဥရွှေတိုးရဲ့တစ်ချက်လို့အမိန့်ကြောင့်တပည့်များမှကြောက်ကိုအတွင်းပိုင်းမှာရှိနေတဲ့ရွှေတစ်တာတွေစီကိုအပြေးတစ်ပိုင်းနဲ့သွားကြလေတယ်ကြောက်တော်ရဲ့အဝမှာတစ်တာတွေရှိရာနေရာသို့ပေ80ခန်းရှိလိမ့်မည်ထင်တယ်ဥရွှေတိုးကသူ့တပည့်တွေဝင်သွားတဲ့လမ်းကြောင်းကိုမျက်တောင်မခတ်ဖဲကြည့်နေတယ်တစ်တာနာကိုရောက်သွားတဲ့အခါဇေဒီနှစ်ဆိုးရဲ့ဘေးနာမှာပပင်းထောင်နေတဲ့ရွှေရောင်အစင်းရှိမွေရုံးနှစ်ယောက်ကိုကြည့်လိုက်မိတယ်ဥရွှေတိုးရဲ့တပည့်နှစ်ဦးကမွေရုံးတို့ကိုမကြည့်ပဲမနေနိုင်အောင်ဖြစ်နေတယ်အဲ့ဒီအခါမွေရဲ့မျက်လုံးတွေကတပည့်နှစ်ယောက်ရဲ့မျက်လုံးတွေကိုညှို့ယူဖမ်းစားထားသလားထင်ရတယ်ကြည့်နေရင်မှပင်ရှူးကနေအတန်တန်ကြားရပြီးအငွေ့တွေထွက်လာပြီးတော့ဥရွှေတိုးရဲ့တပည့်နှစ်ဦးမှထိုအငွေ့တွေကိုရှူဆိုင်မိလေတယ်တပည့်နှစ်ဦးမှဘာမှမလုပ်နိုင်မိခွေကနေလဲကျသွားလေတယ်အဲ့ဒီချင်းရောင်ကိုပြင်မမဥရွှေတိုးရဲ့တပည့်တဦးကမြင်လိုက်တယ်ဟိုနှကောင်ဘာဖြစ်သွားလဲမသိဘူးတို့သွားကြည့်ကြရအောင်ဥရွှေတိုးဦးဆောင်ကခိုးတဲကိုဝင်သွားလေတယ်ခိုးပြင်မှာ၃ယောက်သာကျန်တော့တယ်ဥရွှေတိုးနဲ့သူ့တပည့်တွေတက်တာတွေရှေ့ကိုရောက်တဲ့အခါမှာဇေဒီနောက်ကမွေတွေထွက်လာကြတယ်ကြောက်တောင်အကျိုးအကျမ်းများမှလည်းမွေတွေထွက်လာကြတယ်နေရာအားလုံးကမွေတွေထွက်လာကြတာကြောင့်ကူအတွင်းပိုင်းမှာရောက်နေကြတဲ့ဥရွှေတိုးတို့လူစုကထိတ်လန့်တုန်လှုပ်ခါအပြင်ကိုထွက်ပြေးရင်စိတ်ကူးနေတယ်ရွှေတက်တာများကိုတဲ့ရမင်တတိယဟန်မတူတော့ဥရွှေတိုးကသူ့တပည့်တွေကိုလက်ထဲမှာပါလာတဲ့ဓာတ်တွေနဲ့မွေတွေကိုခုတ်တက်ဖို့အမိန့်ပေးလိုက်တော့လေမွေတွေကပုံပုံများပြားလာလေတယ်တချို့မှမွေကိုက်ရွေလဲကြကုန်နေဥရွှေတိုးနဲ့တပည့်နှစ်ဦးသာကြံတော့တယ်နောက်ဆုံးမှာတော့ဥရွှေတိုးလေကြံတပည့်နှစ်ယောက်နဲ့အတူမွေတွေရဲ့ဝိုင်းဝန်းကိုက်မှုကြောင့်တေဆုံးကုန်ကြလေတယ်အပြင်မှာကြံရစ်ခဲ့တဲ့တပည့်၃ဦးကလည်းသူတို့လူအားလုံးတေးကုန်ကြတာကိုမြင်လိုက်ရလို့ကြောက်လန့်ကထွက်ပြေးကြလေတယ်နေသူရိန်တို့လည်းအဖြစ်အပျက်တွေကိုမြင်လိုက်ရတဲ့အခါမင်တက်မိပြီးကြောင်ကြည့်နေကြတယ်သို့တော်သူတို့ကိုကျိုးနဲ့ခြိထားတာကြောင့်မလုပ်တာဖြစ်နေတယ်ကျိုးကိုဘလို့ဖြီးရမလဲလို့စဉ်းစားနေစင်မှာပင်ချုံမုတ်တစ်ခုထဲမှာယုံကလေးထွက်လာတာကိုတွေ့လိုက်ရတယ်ဆရာဟိုမှယုံကလေးဘလို့ကနေဘလို့ပေါ်လာလဲတော့မသိဘူးကျွန်တော်တို့စီကိုလာနေတယ်ယုံကလေးကသူတို့နာကိုရောက်လာပြီးခြိထားတဲ့ကျိုးတွေကိုသွားနဲ့ကိုက်ဖြတ်ပေးနေတယ်မကြခင်မှာကျိုးကပြက်လူပြက်ခင်ဖြစ်သွားတယ်မောင်အင်းနဲ့နေသူရိန်ကအတင်းယုံလိုက်လို့ကျိုးပြက်သွားတယ်အဲ့ဒီနောက်နေကြီးကိုခြိထားတဲ့ကျိုးတွေကိုဖြီးပေးလိုက်တယ်ကျိုးတွေအားလုံးပြည်သွားတဲ့အခါကြောက်တောင်နာကိုကတ်လာတယ်အထဲကိုကြည့်လိုက်တဲ့အခါစောစောကမွေများမှမရှိကြတော့ပဲဘဲရောက်သွားတယ်မသိဘူးတေးရွက်၆တွေသာပြန့်ကျဲနေတာကိုတွေ့လိုက်ရတယ်သို့တော်အထဲကိုမဝင်ရသေးပဲခဏကြာတဲ့အထိကြည့်နေလိုက်တယ်အဲ့ဒီအခါယုံကလေးရှိမှနေပြီးကြောက်ကုတ်တဲကိုဝင်သွားတယ်ယုံကလေးရွှေတစ်တာနာကိုရောက်မှပဲနေသူတို့ရင်တို့တော်တွေအတွေ့လိုက်ဝင်ခဲ့ကြတယ်လာနေကြီးအကိုတို့ဇေဒီလေးနာကိုသွားရအောင်နေသူရိန်ကပြောရင်းရှိရသွားလေတယ်သူတို့တောင်ရုံဇေဒီလေးနာကိုရောက်တဲ့အခါမှာနေသူရိန်နဲ့နေကြီးမှာဇေဒီလေးကိုကြည့်ရင်းနဲ့စိတ်ထဲမှာအလိုလိုဝမ်းနည်းလာတယ်လို့ခံစားရတယ်ဇေဒီလေးကိုတေးသေးချာချာကြည့်ရင်းနဲ့
နေသူတွေကလက်နက်ဖက်နဲ့မာလိုက်တယ်အဲ့ဒီအခါဇီဒီလေးအောက်ခြေမှာအေးလဲနေတဲ့ကြက်ဥကပမာဏရှိတဲ့ဗရမများကြီးတစ်လုံးထွက်လာတယ်နေကလည်းဒုတိယဇီဒီလေးကိုမာလိုက်တဲ့အခါစိတ်နှုံတုံထွက်လာလေတယ်အမှန်တကယ်မှာသူရိန်နဲ့နေရီတို့ကအရင်ဘဝအကြောင်းအရာတွေကိုစိတ်ထဲမှာခံစားသိရှိနေကြပြီးဇီဒီအောက်မှာတခုခုရှိနေလိမ့်မည်ကိုစိတ်ထဲမှာကြိုတင်သိနေကြခြင်းဖြစ်တယ်တကယ်တမ်းမှာနေသူရိန်နဲ့နေရီတို့ကအရင်ဘဝကတော့ဆက်ခဲ့တဲ့မင်းသားလေးနန္ဒသူနဲ့နေစားမလေးမနောဟရီတို့ပင်ဖြစ်လေတယ်ရွှေဇီဒီနှစ်စုမှ၎င်းတို့နှစ်ဦးရဲ့အဋ္ဌံနဲ့ထားခဲ့ကြခြင်းဖြစ်တယ်ကြောက်တော်မော်ရှိဇီဒီလေးနှစ်စုကိုလည်းချစ်သူနှစ်ဦးတီထားခဲ့တဲ့လွမ်းဇီဒီလေးဖြစ်တယ်အခုဒီဇီဒီလေးနှစ်စုကိုကြည့်ရင်လည်းငိုချင်လာသလိုခံစားရတယ်ဘာကြောင့်လဲတော့မသိဘူးဒီဇီဒီလေးနှစ်စုကိုလည်းတွေ့ဘူးသလိုခံစားရတယ်အကိုလည်းဒီအတိုင်းမှာပဲနေရဲ့လာနေအကိုတတိရလာပြီကြောက်တော်မော်ကိုတက်ကြရအောင်နေသူတွေကပါဇက်ကပြောပြီးနေရီလက်ကိုဆွဲကခုအပြင်ကိုထွက်လာခဲ့ကြတယ်ကြောက်တောင်ရဲ့ဘေးရှိလေကတဲ့များမှကြောက်တောင်မော်ကိုတက်လာကြတယ်ကြောက်တောင်မော်မှာလွမ်းစီဒီလေးနှစ်စုကိုတွေ့ရတယ်စီဒီလေးနှစ်စုမှာထီတော်ပြက်စီးနေပြီးအုံမြောက်ကွာကရေညှိတွေတက်နေတယ်နေပြောလေအကုန်ဒီစီဒီလေးကိုမှတ်မိရဲ့လားမှတ်မိတာပေါ့ဒါဆိုရင်ဒီစီဒီရဲ့ထူးခြားချက်တစ်ခုကိုလည်းမှတ်မိမှာပေါ့အင်းနေစဉ်းစားအောင်မယ်ပြောရင်းနေစဉ်းစားနေတယ်ဟာမှတ်မိပြီအတိတ်ဘဝရဲ့စီဒီရဲ့အုတ်တစ်ချက်မှာနေနာမည်ထိုးထားတယ်ရှာကြည့်ရအောင်နေရပြောပြီးစီဒီလေးကိုလှည့်ပတ်ပြီးတော့ရှာတယ်တွေ့ပြီအကိုဒီမှာမနောဟရီတဲ့နေသူတွေကနေပြလိုက်တဲ့အုတ်ချက်လေးကိုကြည့်လိုက်တဲ့အခါမနောဟရီဆိုတဲ့နာမည်လေးကိုတွေ့လိုက်တယ်ဒါဆိုရင်နေရအရင်ဘဝမနောဟရီမင်းသမီးလေးပေါ့ဟုတ်တယ်မဟုတ်လားဘဝဟောင်းကအမှတ်သားတွေဒီဘဝမှာလာပြီးမှတ်မိနေတာကရှေးဘဝရေးဆက်ကြောင်လားမိမိအုပ်စရင်မှန်လို့ပြန်ရတယ်လို့ပဲဆိုရမလားဒါနဲ့အကိုလည်းဘာမှမိတယ်လေရှာကြည့်ပါဦးနေရသူတွေရဲ့စကားကိုဖျက်ပြောလိုက်တယ်အကိုစောစောကလေးကဒီစီဒီလေးကိုတွေ့ချင်းမှတ်မိလာတယ်ဒါကြောင့်လဲနေကြီးကိုဒီကိုခေါ်လာတာပေါ့ဒီစီဒီလေးနှစ်စုကအရင်ဘဝတုန်းကအကိုတို့အတိတ်ထံပြီးတည်ထားတာဆိုတော့တိလိုက်ရတယ်နောက်ပြီးအကိုမှတ်သားထားတာလည်းရှိတယ်ဆိုတာတိလိုက်တယ်နေသူတွေကပြောရင်မနောဟာရီတို့နာမည်ထိုးထားတဲ့စီဒီလေးနဲ့မျက်နှာချင်းဆိုင်နေရာမှာရှိသောစီဒီလေးရဲ့တနေရာမှာနန္ဒသူတို့ရေးသားထားတာကိုပြလိုက်တယ်နေကြီးကတော့အော်စိတ်နဲ့နေသူတွေကိုကြည့်မိတယ်ပြီးတော့မှဒါဆိုအကိုကနန္ဒသူပေါ့အင်းဒါကြောင့်လေနေကြီးကိုစတွေ့ချင်းအယံခင်မင်နဲ့စိတ်ဖြစ်မိတာ哦အရင်ဘဝအကိုနဲ့နေကြီးတို့ဇနီးမောင်နှံတော်ဆက်ခဲ့ဖို့တော့ဒီဘဝမှာလည်းနေရာတစ်ခုတည်းမှာအတူလာပြီးနေရတယ်နော်ဒီနေရာလေးကိုလည်းအကိုနဲ့နေကြီးတို့အတူတူလာခြင်းနဲ့စိတ်ဖြစ်မိတာလေမစမ်းတော့ပါဘူးကဲနေကြီးအောက်ပြန်ဆင်းရအောင်အောက်မှာမောင်ကြီးတယောက်တည်းကျန်ခဲ့တယ်နေသူတွေနဲ့နေကြီးတို့အောက်ကိုပြန်ဆင်းလာကြတယ်ကိုယ်တွေပြန်ဝင်လိုက်တဲ့အခါမောင်ကြီးတယောက်မရှိတော့နေသူတွေဆိုရင်သွားပြီးပတ်ဝန်းကျင်ကိုလိုက်ရှာကြည့်တယ်ကိုယ်အပြင်တစ်ပင်တပင်အောက်မှာမောင်ကြီးကသူ့ဆီဟာနဲ့ဆီယာမအလာကိုစောင့်နေတာကိုတွေ့လိုက်တယ်။ဟာမောင်အေးငါ့မောင်စိုးရင်လည်းရတာကွာ။ဒါနဲ့ဒီမှာဘာလုပ်နေရလဲ။ဆီယာတို့ကိုစောင့်နေတာလေ။ဆီယာလည်းအပေါ်မှာရှိတဲ့စီဒီလေးကိုတွားကြည့်တာပါ။ပြင်ဆင်ဖို့လေ။လာတို့အထဲမှာရှိတဲ့ရွှေတက်တာတွေကရွှေတွေကိုနိုင်တဲ့လောက်တည်ပြီးကျန်တာတွေကိုတနေရာမှာမြုပ်ထားကြမယ်။နေသူတွေနဲ့မောင်အေးတို့နိုင်သမျှရွှေတွေကိုတည်ဆောင်ပြီးမိမိတို့နေထိုင်ရာရွာလေးစီတို့ပြန်လာခဲ့ကြတယ်။နောက်မကြာမီကြောက်တောင်လေးပေါ်မှာဇီဒီတက်လေးနှစ်စုကိုတင့်တဲ့တပ်ပေစွာနဲ့တိရှိနေလေတော့တယ်။အစိုးရထံသို့လည်းရွှေကျော်ရှိရာနေရာကိုသတင်းပေးခဲ့လို့လေထိုက်တန်တဲ့စုတွေရခဲ့တယ်။ချစ်သူနှစ်ဦးမှာအရင်ဘဝပစ္စည်းဥစ္စာတွေယခုဘဝမှာရရှိခံစားရလို့ဝမ်းသာပီတိတွေဖြစ်နေတော့တယ်။နေသူတွေနဲ့နေရီတို့ဘဝရေးဆက်လို့ပဲပြောရမယ်။ဒီဘဝမှာလည်းပေါင်းဖက်ကနှစ်ဘဝစလုံးကတော့ချစ်သူတွေအဖြစ်ဆူတောင်းပြည့်ခဲ့လို့ပျော်မဆုံးဖြစ်ခါချစ်သူနှစ်ဦးစလုံးရဲ့ဘဝလမ်းခရီးတာယာဖြောင်ပြူလေးရဲ့ရှိနေမည်မဟုတ်ပါလား။ဟုတ်ကဲ့ပါရှင်။ဒီကနေ့ကျမတို့ channel ရဲ့တင်ဆက်မှုကတော့ဒီမှာရင်ပြီးဆုံးခဲ့ပြီဖြစ်ပါတယ်။ဇလန်းစားမဆုံးတိုင်းနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ဇလန်းကောင်းတွေနဲ့ပြန်ဆုံပါမယ်ရှင်။